မင်္ဂလာညချမ်းလေးပါရှင်ကျမတို့ရဲ့ History Entertainment Channel ကနေပရိသတ်တွေကြိုင်ဘုသူဒ္ဓရဆရာစေဝန်စားဖွဲ့ရာအကြောင်းအရာတွေနဲ့ဇာတ်လမ်းလေးတွေကိုအမြဲတမ်းထုတ်လွှင့်ပေးနေပါတယ်ဒီကနေ့မှာလေ YouTube Channel ပရိသတ်တွေအတွက်စေဝန်စားဖွဲ့ရာဇာတ်လမ်းကောင်းနေတဲ့ကမ္ဘာစာရေးဆရာဒရေးဆက်ကရဲ့အတူရာတာရဲတွင်ဆိုတဲ့ဇာတ်လမ်းလေးကိုကျမယူမုံကတင်ဆက်ပေးတော့မှာဖြစ်ပါတယ်အဲ့ဒါကြောင့်လေချစ်ပရိသတ်တွေကဘုသူဒ္ဓရဆရာစေဝန်စားဖွဲ့ဇာတ်လမ်းလေးတွေကိုအမြဲတမ်းဆင်ကျင်နေဆိုရင်တော့History Entertainment Channel လေးကို Subscribe လေးလုပ်ထားပြီးတလက်စာရဲ့ဘေးနားကခေါင်းလောင်းလေးကိုလည်းနှိပ်ပေးခဲ့ကြပါဦးနော်။ကျေးဇူးပါရှင်။မြန်မာနိုင်ငံရဲ့မြောက်ဖျားဒေသနောက်ဆုံးတွေ့ရတဲ့ရွာဖြစ်1950ခုနှစ်ဝန်းကျင်မှာတွေ့ရတဲ့တဟောင်တန်းရွာတစ်ဝိုက်မှာတော့အင်ဂျင်20ကျော်ခန့်ရှိပြီးအကျော်တန်းကြီးရဲ့ရွာလို့ပြောလို့ရပါရဲ့။အဲ့ဒီရွာကိုတိဘက်တကြီးကစီမံအုပ်ချုပ်တယ်။နာမည်ကဆန်ဒရုဖြစ်တယ်။သူကအဲ့ဒီရွာကိုစတင်တည်ထောင်တဲ့မျိုးနွယ်စုရဲ့မှာတဦးပါဝင်ဖြစ်ပြီးအလုံးကလေးစားရတဲ့ရွာလူကြီးတဦးဖြစ်ပေတယ်။အဲ့ဒီရွာမှာနေထိုင်သူလူဦးရေများသလိုလူမျိုးကွဲတွေလည်းရှိပြီးအများစုကတော့ထရုံလူမျိုးတွေဖြစ်ပြီးရဝံတိဘက်ကချင်ခန်းဒီရှမ်းထလုံစားတဲ့လူမျိုးတွေလည်းရောနှောနေထိုင်ကြတယ်။တဟောင်တန်းရွာတည်ခဲ့တာကနှစ်တော်ကြာပြီဖြစ်ပေမဲ့ဘလို့အနေရမျိုးမှထူးထူးခြားခြားမတွေ့ခဲ့ကြရပါ့။တောင်မော်တက်သူအမဲလိုက်သူတဲ့တောကောင်နေနဲ့တွေ့ရပြီးအသက်သေးဆုံးမှုမျိုးတော့ရှိရဲ့ဒါပေမဲ့ဒါကထူးဆန်းလာတော့မဟုတ်ပဲဒါပေမဲ့အခုရပိုင်းလပိုင်းအတွက်မှာတော့အထူးခြားမှုတွေဖြစ်ပေါ်လာခဲ့တယ်။လာပြေလကွယ်ရက်တွေရောက်လာရင်တောင်နေပေါ်နဲ့တစ်တော်တွေအတွက်မှာကြောင်အော်တန်းတွေပေါ်ထွက်လာတယ်။တောထဲမှာတစ်တစ်နဲ့တူတဲ့တောကြောင်တွေရှိရာကြောင့်ကြောင်အော်တန်းတွေကြားရတာကအဆန်မဟုတ်ပဲထူးခြားတဲ့ချက်ကကြောင်အော်တန်းတွေကတနေရာထဲမှာကြားရတာမျိုးမဟုတ်ပဲနေရာအနှံ့မှာကြားချင်ရခြင်းဖြစ်တာကြောင့်ထူးဆန်းတယ်လို့တော့ဖြစ်နေတယ်။တချို့လဲမိမိတို့ပိုင်ဆိုင်တဲ့ကျွဲနာတိရစ္ဆာန်တွေကိုတောတိရစ္ဆာန်တွေဝင်ရောက်ဆွဲမယ်ထင်တာကြောင့်စိတ်မချနိုင်ပဲရှိရာထားကြည့်ကြ။အဲဒီခါမျိုးမှာလက်ရောင်ဆန်းထားတဲ့တောင်နှံပေါ်မှာတနေရာမှတနေရာကူးတန်းသွားတဲ့ကြောင်တဲ့ချို့ကိုလှမ်းမြင်ကြရတယ်။အဲဒါကြောင့်ရွာသားချင်းချင်းတွေ့ရခါပြောဆိုကြတယ်။ညဘက်ရောက်ရင်ကြောင်အော်တန်တွေအများကြီးကြတယ်။ဟုတ်တယ်။အော်တန်ကြရုံမကကြောင်ပေါ်မှာတနေရာကနေတနေရာသွားလာနေတဲ့ကြောင်နဲ့တွေကိုပါတွေ့ရတယ်။တောခွေကအုပ်စုလိုက်နေတာတော့ထားပါတော့။ကြောင်နေကတော့အုပ်စုလိုက်နေလည်းမရှိပါဘူး။နည်းနည်းတော့ထူးဆန်းတယ်လို့ပဲ။ငါကြားဖို့ကတော့ကြောင်နဲ့ဆိုတာနှက်ဆိုးတွေရဲ့စေတမန်လို့ပြောကြတယ်။မကောင်းဆိုးမတွေကလည်းကြောင်နဲ့ရောင်ဆောင်ပြီးဒုက္ခပေးတတ်တယ်လို့ပြောတန်ကြတယ်။ဒါဖြစ်မလို့လောက်ကြမလဲ။နှက်တွေကပူဇော်ပတ်တာမကျေနပ်လို့လာပြီးခြောက်လှန့်နေရလား။ငါလည်းမသိဘူး။သူ့ကိုပြောပြပြီးတခုခုလှုပ်ကြရင်တော့ကောင်းမယ်။ပြောဆိုပြီးတိဘက်တကြီးဆန်ခရူကိုသွားရောက်ပြောပြကြရင်ငါလည်းဒီအရက်မှနေလာတာသက်သက်ဆိုပါတော့။ကြောင်နေရောကြားရောအများကြီးတွေ့ဘူးပါရဲ့။ဒါပေမဲ့အခုလိုကြောင်နေအများကြီးအော်တန်မျိုးတော့မကြားဘူးသေးဘူး။ဟိမဝန္နာဘက်ကတော့ကြောင်နေများအုပ်စုလိုက်ဒီဘက်နယ်ကိုရောက်လာတာကြားမသိဘူး။ဒါဆိုဘယ်လိုလုပ်ရင်ကောင်းမလဲ။တခြားအနေရရှိနိုင်တဲ့တိရစ္ဆာန်မျိုးတွေမှမဟုတ်တာ။ကြောင်နေပဲသူ့ဘာသာအော်ရာလဲအော်ပစီပေါ့။အဲ့လိုပြောတာကြောင့်နောက်ထပ်ဘာမှမပြောကြပဲပြန်လာကြ යි ။နေ့ချိန်တွေမှာတောင်ပေါ်တက်တောထဲဝင်သူတွေကအော်တန်ကြတဲ့တောကြောင်တွေကိုတွေ့လို့တွေ့ညာလိုက်ရှာတော့လဲတကောင်တလေတော့မတွေ့ရပါဘူး။တချို့လဲမြောက်ဖျားဘက်မှာရှိတဲ့အဲပိုင်းတက်တော်တွေတိတော့ရောက်ခါအဖော်ပေါင်းနေနဲ့ဝင်ရောက်ကြည့်ရှုတယ်။အစာနာတော့မတွေ့ရပါဘူး။နောက်တစ်ရက်မှာတော့ဂလန်ရာချီတောင်ချီဘက်မှာပြန်လာတဲ့မုတ်ဆိုးတစ်ယောက်ကသူတွေ့ကြုံခဲ့ရတဲ့အဖြစ်ပြက်တစ်ခုကိုရွာလူကြီးကိုလာပြောပြရင်မုတ်ဆိုးနာမည်ကထောလန်ဖြစ်ပြီးမုတ်ဆိုးလို့ပြင်းလမ်းပြဖြစ်လာခေါ်ရင်လည်းလိုက်ပေးသူဖြစ်တယ်။ခါခါပိုရာစီတောင်ထိလမ်းပြလိုက်ပေးဖို့သူမြောက်ပိုင်းနဲ့တကြောမှာတော့သူ့လောက်လမ်းပြကျွမ်းကျင်သူမရှိဘူးလို့လည်းကြွေးကြော်ထားသူဖြစ်တယ်။မုတ်ဆိုးထောလန်ကပြောရင်ငါခါခါပိုရာစီဘက်ကိုသွားချင်တဲ့လူသုံးယောက်ကခေါ်လို့လမ်းပြလိုက်သွားခဲ့တယ်။ဂလန်ရာစီတောင်ကျောတနေရရောက်တော့ထူးဆန်းတာတွေ့ခဲ့ရတယ်။ဘလို့ထူးဆန်းတာလဲ။ညဘက်ကူတကူထဲမှာစခန်းချနေရောကြောင်တွေအော်တယ်အများကြီးကြရတယ်။ဟင်ဒီမှာလဲကြနေရတာပဲ။အဲ့ဒါနဲ့ထွက်ကြည့်ရောကြောင်နဲ့ကြည်လည်းအများကြီးတွေ့ရတယ်။အတော်ထူးဆန်းမှာလား။နောက်တစ်နေ့ရောက်တော့မိမ3-4ယောက်ကိုအဲ့ညာတစ်ဝိုက်မှာတွေ့ရတယ်။လူတွေမဟုတ်ရဲ့လားထောလန်ရဲ့။ငါလည်းမသိဘူး။နောက်တညာရောက်တော့လူလိုလိုတိရစ္ဆာန်လိုလိုတရဝါးရရောက်လာတယ်။မင်းစကားလည်းရှုပ်လိုက်တာကွာ။လူဖြစ်လူတိရစ္ဆာန်ဖြစ်တိရစ္ဆာန်ပေါ့။တိရစ္ဆာန်လည်းမဟုတ်လူလည်းမဟုတ်ဘူးဗျ။ငါလည်းတော်ရဲသွားလာနေရကြပြီဒီလိုတရိတ်ဆန်မျိုးတွေတခါမှမမြင်ဘူးမတွေ့ဘူးဆက်ပြောပါအောင်အဲ့ဒီတရိတ်ဆန်နေတဲ့သူမိန်းကလေးတယောက်လည်းပါလာသေးရဲ့အဲ့ဒီမိန်းမရုတ်ချော်တလောက်ကြားတစ်ခေါက်လို့ကြောက်စရာကောင်းနေရောက်လာပြီးဘာလုပ်ကြရလဲငါ့ကိုထားခဲ့ပြီးတော့ဟိုလူ3ယောက်ကိုဖမ်းတော့ပါလေရော
ဟင်သူတို့ကမြို့ကလာကြတာမဟုတ်လားတနတ်တွေမပါဘူးလားမပြစ်ကြဘူးလားဘယ်နေပါမလဲပြစ်တာပေါ့ဒါပေမဲ့ကြီးစံတစ်ထပ်မှမထွက်ဘူးအဲ့ဟောဆရာပါလားငါတို့ရွာဘက်တွေမှာလဲလာမိုင်းညတွေရောက်ရင်ကြောင်အောင်တန်းတွေကြားရတယ်မင်းပြောတဲ့လူလိုလိုသရိတ်ဆန်လိုလိုသရဝါရီများရောက်လာအောင်လားမသိဘူးကွာအေးတတိတော်ထားပေါ့မုတ်ဆိုးထော်လန်ထံမှာအဲ့ကြောင်ကိုသိရပြီးနောက်မှာဒီဘက်လူကြီးဆန်ဒရူကတဟောင်းတန်းရွာမှနေကြသူတွေကိုခေါ်ပြီးတတိပေးထားတယ်။ညဘက်အကြောင်းမရှိဘဲအပြစ်မသွားဖို့နဲ့ညအချိန်တွေမှာတတိဝေရနဲ့နေကြဖို့မှာကြတယ်။တညမှာတော့တောဘက်မှာကြောင်အော်တန်းနေကြရပြီးနောက်ရွာဆွန်ဘက်မှာရှိရဲတဲတဲမှာစူးစူးဝါဝအော်တန်းတစ်ချက်ကြလိုက်ရတယ်။နောက်တော့အော်တန်းပြောက်သွားတယ်။တခြားတဲတွေမှာနေထိုင်ကြသူတွေကတော့ကြောက်ရွံ့နာကြောင်းအပြစ်မထွက်ပဲနေကြလေတယ်။နောက်တစ်နေ့ရောက်တော့မှအတန်ကြားရတဲ့တဲဘက်ကိုသွားပြီးအကျိုးကြောင်မေးကြည့်ရဲ့။ကျမယောက်ျားလောင်းဖုံမရှိတော့ဘူး။ဘယ်ရောက်သွားလို့လဲ။ညာကြောင်အောင်တန်နေကြတော့တောကြောင်ပြဖို့တူမီတနဲ့ယူပြီးအပြန်ထွက်သွားရဲ့။တိတ်မကြပါဘူး။သူ့အော်တဲ့အတန်ပဲကြားလိုက်ရရဲ့။ပြန်မရလာတော့ဘူး။တဲမိုက်တကူငါတန်တန်မှားထားရတဲ့အဲ့လိုပြောပြီးရွာသားချုံနဲ့အဲ့နေရာတစ်ဝိုက်ကိုလိုက်ကြည့်တော့သူမိတနက်ကိုသားတွေ့ရပြီးလူကိုတော့မတွေ့ရတော့ဘူး။မနက်ပိုင်းချိန်နှင်းကြတာများတာကြောင့်ခြေရလက်ရတွေကိုတော့ဘာမှမတွေ့ရဘူး။ဒါကြောင့်လိုက်မရှာတော့ဘဲမိမိတဲတွေကိုပြန်လာခဲ့ကြ၏။အရင်ကအေးချက်ချက်နေခဲ့ကြတဲ့တဟောင်းနဲ့ရွာလေးမှာအခုတော့ထိုင်လန်ကြောင်ရွံဖွဲ့ရတဲ့နဲ့စတင်ကြုံတွေ့လာရပြီဖြစ်ပေတော့တယ်။တဟောင်းတန်းရွာတစ်ဝိုက်မှာညချိန်ရလာတော့တောကြောင်အော်တန်နေကြရတယ်ဆိုတဲ့သတင်းကတော်မီလောင်တယ်လို့ပဲအနည်းတစ်ဝိုက်မှရှိရရွာတွေကိုပြန်နှံသွားလေတော့ဤတဆင်စကားတဆင်ပွားပြီးအတော်တန်ဝေးတဲ့ဂူပါရွာစင်ကူးဝံစတဲ့ရွာတွေကိုတော့တရင်ကြရရဲ့ဒါပေမဲ့လည်းအမှုမဲ့တာနေကြရုံမကတချို့ကလည်းပြောကြရဲ့တော်ရဲမှနေတာတော့ကြောင့်အော်တန်ကြတာများအဆန်းလို့လို့ကွာအဲ့လိုပြောသူတွေပဲနောက်ထပ်တရင်ကြရတဲ့ခါမျက်လုံးပြူသွားကြရဲ့တော့ကြောင့်နေဝင်တက်လို့တဟောင်းနဲ့ရွာသားတယောက်တေးသွားတယ်လို့ပြောတယ်ကြရဲ့ဟင်တော့ကြောင်ကလူသက်တယ်လို့မကြားမိပါဘူးဘလို့တော့ကြောင်မျိုးလဲအဲ့လိုအမျိုးမျိုးပြောဆိုနေကြရင်မှနောက်ထပ်သတင်းတွေအဆက်မပြတ်ကြားလာရလေတော့တဟောင်းတန်းရွာရီသားမကတော့ပဲအချားရွာရီမှလည်းတော့ကြောင်အော်တန်းတွေကြားရတာထူးထူးဆန်းဆန်းလူသေးပြောက်ဖြစ်တာတွေရှိလာတယ်အဲ့လိုဖြစ်လာတော့မှအချင်းချင်းဆွေးနွေးတိုင်မင်းကအဲ့ဒီအန္တရာယ်တွေကိုတိုက်ခိုက်နိုင်နေမှုပြင်ဆင်ကြရဲ့မြောက်ပြားဒေသမှာနေကြသူတွေကအများအပြားတော့တောနဲ့နေရနေရာတွေတောင်နဲ့နေရနေရာတွေမှာအသေးများကြရဲ့တချို့ရွာတွေမှာနေထိုင်ကြတဲ့လူငယ်လူရွယ်တွေကတော့ရွာနီးပတ်လည်မှာထောင်ကျောက်တွေတုပ်ကိုင်းတွေတန့်ညက်တွေစင်တာ။ရွာသူရွာသားတွေကိုလည်းနေဝင်လာနဲ့အပြစ်မထွက်ဖို့တတိပေးထားကြ၏။တစိုးနဲ့ရွာကနေထိုင်တဲ့လူရေများသလိုတတတကြကြလုံနိုင်တဲ့မုတ်ဆိုးတွေလည်းရှိရဲ။လူငယ်ကောင်းဆောင်ဂုံဘိုကောင်းဆောင်တဲ့အဖွဲတဖွဲလည်းရှိရဲ။အားလုံးတောတောင်နဲ့ပတ်သက်သူတွေဖြစ်ကြ၏။အခုတလောတစိုးနဲ့ရွာနဲ့နေရတော်ရီထဲမှာညင့်ချိန်ရောက်လာတာနဲ့တော့ကြောင့်အော်တန်နေမကြခနာကြလာရ යි အဲ့လောက်သားမကပဲနေဝီတရောချိန်ရောက်တော့မှတောင်ရမပြန်လာတဲ့လူတယောက်ပြောက်သွားခဲ့တယ်အချိန်တန်လို့ပြန်ရောက်မလာတော့မှလူစုပြီးလိုက်လံရှာဖွေတော့လည်းမတွေ့ရတော့ဘူးဘယ်ပြောက်သွားတာလဲတော့ကြောင့်နေရတော့လူတယောက်ကိုကိုက်ချီမသွားနိုင်ပါဘူးအဲ့ဒါအရေးမကြီးဘူးဒီပုံတိုင်းဆိုရင်နောက်ထပ်အနေရရောက်လာနိုင်သေးရဲ့ဘယ်လိုလုပ်ရင်ကောင်းမလဲတချို့ရွာတွေမှာတော့အနေရကောင်တွေအနားမကန့်နိုင်အောင်ထောင်ကျောက်တွေတုပ်ကိုင်းတွေတန်ညက်တွေနဲ့ထောင်ထားကြရင်ငါတို့လည်းအဲ့လိုလုပ်ကြရမယ်။နောက်ပြီးညဘက်တွေမှာအလှကြစောင့်ကြည့်ရောမကောင်းလား။ဒါလည်းကောင်းတာပဲ။ငါတို့လုပ်ကြတာပေါ့။ပြောဆိုပြီးဂုံဘိုကောင်းဆောင်တဲ့လူငယ်လူရွယ်တွေကတစွန်းနဲ့ရွာနဲ့မနီမွေနေရာတွေမှာအမဲထောင်ရမှာအသုံးပြုတဲ့ထောင်ကျောက်တွေ၊တုတ်ကိုင်းတွေ၊တန်ညက်တွေအစင်စင်ထောင်ထားကြ၏။အဲ့လိုထောင်ထားကြတာကိုလည်းရွာသူရွာသားအားလုံးကိုအသိပေးထား၏။ထောင်ကျောက်ပြုလုပ်ထားတဲ့နေရာတွေမှာလည်းအမှတ်အသားပြထား၏။ညချိန်ရောက်တော့ဂုံဘိုကောင်းဆောင်တဲ့လူရွယ်၅ယောက်ကသူမိတဲ့နဲ့လေးများလက်နဲ့အတားလန်တွေကိုအသင်ကင်ဆောင်ပြီးတင့်တော်တဲ့နေရာမှာဆောင်ကြည့်ကြ၏အိမ်ညာကလက်ွယ်ညာဖြစ်တာကြောင့်လာရောက်မရှိပေဒါပေမဲ့လည်းကောင်းကင်မှာအလင်းအောင်ထိုးကြောင့်ပတ်ဝန်းကျင်ကိုတော့ဝေရဝါမြင်နိုင်တယ်ဂုံဘိုကောင်းဆောင်တဲ့လူငယ်လူရွယ်၅ယောက်တို့ကတော့တနက်စတဲ့လက်နဲ့တွေကိုအစင်းနဲ့ကင်ထားရမှာစိတ်အားထက်သန်စွာနဲ့စောင့်နေကြ၏ညနေပိုင်းရောက်တော့တောင်နှန်းလေပေါ်မှာတောခွေဦးတန်းနေကြရ၏အနည်းငယ်လောက်ကြတော့အဲ့ဒီဦးတန်းနေပြောက်သွား၏မရှိမနောက်မှာပဲတောချောင်နေအော်တန်းကြားကြရရဲ့ဒါကြောင့်လူငယ်ငါးယောက်မှာအတန်းကြားနေရတဲ့နေရာဘက်ကိုကြည့်နေကြရဲ့ကြောင်အော်တန်းတွေကတဖြည်းဖြည်းနေလာရဲ့နေတော်ထဲမှာလှုပ်ရှားသွားလာနေတဲ့တောချောင်တွေကိုဝေဒဝါလှမ်းမြင်ကြရရဲ့နေရာကမဝေးလာတာကြောင့်နင်းသားပြမမှာပြေးလာနေတဲ့တောချောင်ကြီးတွေကိုအသေးချာလှမ်းမြင်ကြရရဲ့
ကောင်ရဲ့စားကားတော့မကြည့်လားပဲအိမ်မွေးကြောင်နေတဲ့နည်းနည်းပူကြည့်တဲ့ကြောင်နဲ့ကြည့်ရဖြစ်တယ်ကြောင်နဲ့ဒီပါလားငါကြားဘူးတာတော့ကြောင်နဲ့ဆိုတာမိစာနဲ့ဆိုရင်ဆေးလွတ်လိုက်တဲ့တမန်တော်လေးလို့ပြောကြတယ်ဟုတ်နိုင်တယ်တမန်တော်ကြောင်နေတော့ဟုတ်မှမထင်ဘူးကြောင်နဲ့ဆိုတာတခါတလေမှသာတွေ့ရလိမ့်ရှိရတဲ့တရဝါမျိုးပဲနောက်ပြီးကြောင်နဲ့ဒီမှာအမျိုးတွေရှိရလို့ငါကြားဘူးတယ်ကြောင်နဲ့မျိုးတွေကတနက်မီးမကုတ်ဘူးတိတ်ထိရှိရယ်ဒါပေမဲ့ရှားတယ်ရဖို့လည်းမလွယ်ဘူးဒီကြောင်နဲ့တွေထဲမှာအမျိုးတွေအနက်ပါတဲ့ကြောင်ပါခြင်းပါမှာပေါ့ဒီလောက်အများကြီးဘလို့သိမှာလဲသူမိတနက်နဲ့ပြည့်ကြည့်မှာပေါ့ကြည်မထွက်တဲ့ကြောင်မှာအမျိုးတွေပါလောက်မယ်ဟန်ကြပြီအမျိုးတွေရောက်အောင်တကောင်ချင်းလိုက်ပြည့်ကြည့်ရမယ်အဲ့လိုချင်းချင်းပြောနေကြရာဂုံဘိုကဝင်ပြောလိုက်တယ်တိတ်တိတ်နေကြပါဟမင်းတို့တန်နေကြလို့ကြောင်တွေကထွက်ပြေးသွားပါအောင်မယ်ဘဲကြောင်မှာအမျိုးတွေပါလဲသိရအောင်တနက်နဲ့ပြည့်ကြည့်မလို့ပါမင်းတို့တော့စိတ်ကူးနေတာပဲတနက်နဲ့ပြည့်လို့မရတဲ့ကြောင်ကိုဘယ်တနက်နဲ့ပြည့်ဖက်မှာလဲအဲ့လိုပြောတော့မှကြံလေးယောက်မှပါဆက်ပိတ်သွားကြလေတော့ရင်အဲ့လိုပြောဆိုနေစဉ်ကြောင်အော်တန်တွေကတဖြည်းဖြည်းနေလာပြီးကြောင်နဲ့ကြီးတွေကသူတို့နယ်နီးရဲ့နေရာကိုရောက်လာကြ යි ဘလို့လုံးမလဲကွန်ဘိုဒီကြောင်နဲ့တွေကလူတယောက်ကိုတင်အောင်တတ်နိုင်မှမထင်ဘူးဘာဖြစ်ဖြစ်ဖြစ်ငါတို့အပြင်ထွက်ကြရအောင်အေးကြောင်ကြောင်လာရင်လက်မလေးကျစေနဲ့နော်စိတ်ချစမ်းပါပြောဆိုတိုင်းမင်းမီငါရောက်တာပုံအောင်နေရာမှာအပြင်းမထွက်လိုက်ကြ යි သူတို့အပြင်းမရောက်လာတော့ကြောင်အော်တန်တွေပြောက်သွားသလိုကြောင်တွေလည်းနီးစက်ရာဝါတော့တွေအတွင်ကိုဝင်ပြေးသွားကြလေရောဤငါမပြောဘူးလားဒီကြောင်တွေကအနည်းပေးနိုင်တဲ့ကြောင်တွေမဟုတ်ပါဘူးလို့ကွန်ပိုပြောလိုက်တယ်မကြခင်မှာပဲသူထင်တာနဲ့တခြားစီဖြစ်နေကြောင်တွေ့ရလေရောဤသူတို့ကြည့်နေစင်မှာပဲဝေယုံတော်အတွင်မှာအမျိုးသမီးတယောက်ထွက်လာဤတကူလုံးအနဲ့ရောင်ဝတ်စုံနဲ့ဝတ်ဆင်ထားပြီးစပင်ဖားလာချထားတဲ့အမျိုးသမီးဖြစ်တယ်အဲ့ဒီအမျိုးသမီးကိုမြင်တော့ငါရောက်စလုံးအံ့ဩသွားကြ යි ဘယ်ရရောက်လာတဲ့မိန်းမလဲဘယ်သိပါမလဲဝေယုံတိုးတွေကထွက်လာတာမမြင်ဘူးလားငါတို့ရွာတော့မဟုတ်ဘူးနောက်ပြီးသူ့ရုပ်ကဒေသခံရုပ်တွေနဲ့လည်းသိမတူဒီချိန်မျိုးမှာတယောက်တည်းတွေ့ရပုံထောက်တော့လူမဟုတ်နိုင်ဘူးဘလို့လောက်ကြမလဲလူဟုတ်မဟုတ်တနက်နဲ့စမ်းကြည့်ရပေါ့တေအောင်တော့မပြည့်နဲ့နော်အမှုပတ်နေအောင်ပဲပြောဆိုပြီးခွန်ဘိုကသူ့မှာပါလာတဲ့သူ့မိတနက်နဲ့ချိန်ပြီးဖြစ်တယ်တချောင်ချောင်နဲ့ဟင်ကြီးစံမထွက်ဘူးတိတ်အိမ်လိုမိမကူတာများလားစိတ်မကျေနဲ့တာကြောင့်နောက်ထပ်ဖြစ်တယ်တချောင်ချောင်နဲ့ပဲကြီးစံမထွက်ပြောင်းနောက်တစ်ကြိမ်စူးစမ်းကြည့်တော့လည်းမရပြန်ပြီတနက်နဲ့ပြည့်လို့မရရင်တော့ညနဲ့ပြင်မယ်ပြပြဆူဆူနဲ့တယောက်ကဒူးလေးကိုညှားတက်ပြီးတော့ပြစ်တယ်တောင်ကနေမြည်တဲ့နဲ့ညားတန်ကထွက်သွား၏တဏီယာနဲ့တဏီယာမဝေးလာတာကြောင့်ညားတန်ကရွက်နေတဲ့အမျိုးသမီးရှီယာကိုတန်တန်မတ်မတ်ဝင်သွားလေရော၏ညားချက်ထိသွားဟန်နဲ့ဝါတော့တဲ့ကိုလဲကြသွားတာကိုလက်မြင်လိုက်ရဲ့ဟွန်းဘာတက်နိုင်သေးလဲဒူးလေးပြည့်သူကကြုံဝါလိုက်တယ်ငါအစိတ်ပါတယ်ညနဲ့ပြစ်လိုက်တာသိပြီချင်းနေလာတော့ကြည့်ကြအောင်ကျော်ဆူတိုင်းမင်းမီလက်နဲ့တွေကိုအစင်းနဲ့ကိုင်းကအဲ့ဒီနေရာကိုသွားကြည့်ကြရဲ့ဝါတော့ဆက်ရောက်တော့စောစောကလဲကြနေတဲ့အမျိုးသမီးကိုမတွေ့ချရတော့ပြီဟင်ဘယ်ရောက်သွားပြီလဲဒဏ်ရာရလို့ဝါတော့တဲ့ဝင်ပြေးသွားလို့ဖြစ်မှာပေါ့အဲ့လိုပြောပြီးဒူးလေးနဲ့ပြည့်သူကဒူးလေးကိုပခုံးမှလွှဲပြီးဝါတော်ဆက်ကိုဝင်မိမိရောက်နေထိုးကြည့်ရဲ့အထက်သိမ့်မဝင်နဲ့နောက်မှလမ်းတတိပေးလိုက်တယ်ဒါပေမဲ့မိရောက်နေထူးခြားတဲ့အရာကိုမြင်လိုက်တာကြောင့်တိုးဝင်ကြည့်လိုက်ရာသူတွေ့ရတာကဝါတော်အတွက်မှသူ့ကိုစိုက်ကြည့်နေတဲ့မျက်နှာတစ်ခုဖြစ်တယ်လူမျက်နှာတော့မဟုတ်ပဲနတ်မောင်နေတဲ့ကြားနဲ့တကောင်ရဲ့ဥကောင်ဝိုင်းကြီးဖြစ်တယ်မိရောက်နေထိလိုက်တဲ့အခါမျက်လုံးနှလုံးကဟင်းသာပြားလိုနေရနေတယ်အဲ့ဒီအချိန်လေးကိုမြင်တော့မှရွှေဆောင်ရောက်နေသူကမိကိုချက်ချင်းပိတ်ပြီးနောက်ကျောင်းပြန်ထွက်ဖို့ကြိုးစား၏ဒါပေမဲ့သူ့အတွက်အခွင့်အရေးမရတော့ပေဝါတော်အတွက်မှခုံထွက်လာတဲ့ကြာနေကြီးကအဲ့လူရဲ့လက်ကုတ်ကိုကိုက်ချီလျက်နောက်ကျောင်းကိုပြန်ခုံထွက်သွားလေရော၏အာငောက်ခဲ့ကြပါဦးအဲ့ဒီအော်တန်ကြောင့်ကျန်ဖော်လေးယောက်ကဒါလန်တွေကိုကိုင်ပြီးကဲတင်ဖို့ကြိုးစား၏ဒါပေမဲ့အချိန်မမီရောပေသူတို့ဝင်လိုက်သွားတဲ့ချိန်မှာကျားနဲ့ကြီးကဝါရော့တွင်ကိုတို့ဝင်ပြကွယ်သွားပြီးရောဝါရော့ကြီးတော်လုံးအမောင်ရိပ်တွေဖုံးနေရကြောင်းကြံလေးယောက်လဲဆက်မလိုက်ရဲကြတော့ပြီနောက်တနေ့မိုးလင်းတော့မှကြွားလူကြီးကိုအချိုးချောင်းပြောပြကြရရင်ခွန်ချာတယောက်တော့ပါသွားပြီဘလို့ပါသွားတာလဲကွန်ဘိုကဖြစ်ကြောင်းကုံစင်ပြောပြလိုက်တယ်ဒါဖြင့်ရွာသားတွေစုပြီးလိုက်ကြရမယ်အဲ့လိုပြောပြီးကြွားလူကြီးကပဲဦးဆောင်ပြီးရွာသူရွာသားတွေဘာတစ်ပါးလဲခေါ်ကလိုက်လံရှာဖွေကြရင်သူတို့မှာဒူးမီတနက်အပောင်းဝင်အချားလက်နက်တွေလည်းပါကြရင်အဲ့ရဒေတာမှာနှင်းကြဆင်းမှုများတာကြောင့်ခြေရလက်ရာတွေကိုဘလို့မှရှာမတွေ့နိုင်မရှိရဲ့
အဲ့လိုနဲ့နေပါတဲ့ချိန်ကိုဆောင်ရင်တဖြည်းဖြည်းသွားကြရန်ဂလန်ယာစီတောင်ကျွေထိရောက်သွားကြလေတော့တယ်။ဂလန်ယာစီတောင်တစ်ဝိုက်မှာတော့လူသူရာပေါင်းနေတဲ့နေရာဖြစ်တယ်။အဲ့ဒီနေရာကိုရောက်တော့ပတ်ဝန်းကျင်တစ်ဝိုက်ကိုလိုက်လံကြည့်ရှုနေစဉ်ဒေါနတ်ထဲမှာထွက်လာတဲ့တရဝရကောင်နဲ့နေ့နေချင်းဆိုင်တိုးကြလေတယ်။လူတယောက်ရဲ့ကိုယ်ခန္ဓာမျိုးရှိပေမဲ့ဥကောင်ကဝဝံတကောင်ရဲ့ဥကောင်မျိုးဖြစ်တယ်။သွားပုံလာပုံကလည်းဝဝံတကောင်လိုပဲခြေရောလက်ပါမြေကြီးနဲ့ထောက်ပြီးသွားလာခြင်းဖြစ်တယ်။ဘလို့တရဝမျိုးလဲဝဝလည်းမဟုတ်လူလည်းမဟုတ်ပါလားရွာလူကြီးတန့်တော်နဲ့ရေရွပြောဆိုလိုက်တယ်အဲ့ဒီတရဝထွက်လာတဲ့နေရာကသူတို့ရောက်နေတဲ့နေရာနဲ့မဝင်လာပြီဒါကြောင့်ရွာသားတယောက်ကသူ့မိတ္တန်နဲ့လှမ်းပြလိုက်တယ်ကြည်စံကအဲ့ဒီတရဝကိုထိသွားဟန်ရှိရဲ့ခန္ဓာကိုယ်တနေရာမှသွေးတွေထွက်လာအဲ့ဒီတရဝကသွေးထနေရတဲ့ရာကိုတစ်ချက်ငုံကြည့်ပြီးဘာမှမဖြစ်သလိုအမူအရာနဲ့တော်ရဲကိုလှည့်ဝင်သွားလျော်ရဲ့ထူးဆန်းလိုက်တာတနက်နဲ့ပြစ်တာတော့ဘာမှမဖြစ်ပါလားတန့်တော်ရေရွလိုက်ကြရဲ့အဲ့လိုပြောပြီးမကြမင်းမှာပဲအချိန်ခါမဟုတ်တောခွေဥတန်းဝင်းပလေရီအော်တန်းတွေကြာလာရဲ့အဲ့ဒီတန်းတွေကတနေရာထဲမှာမဟုတ်ပဲနေရာနှံမှာကြာလာရခြင်းဖြစ်တယ်ဒီနေရာကမိစ္ဆာတွေနေတဲ့နေရာဖြစ်မယ်ကြာကြာနေလို့တော့မကောင်းအမြတ်သွားကြရအောင်သူတို့ဖွဲ့မှာဆယ်ယောက်ခန့်ရှိရဲ့လက်နက်တွေကလည်းပြေစုံပါလာကြရဲ့တာမန်ဆိုရင်တော့စွင့်လောက်ဆရာမရှိမုတ်ဆိုးကိုမျက်နှာနဲ့တယောက်ချင်းနှစ်ယောက်ချင်းဖြစ်ပေမဲ့တောကောင်တွေကအနာမကန်ရဲ့ပဲမုတ်ဆိုးမှန်တရားနဲ့ဝေးဝေးမှပဲရှောင်ပြေးကြရဲ့မုတ်ဆိုးကိုတကူတကာချောင်မြောင်တိုက်ခိုက်ခဲ့တဲ့တရဝမျိုးကအတော်ကိုရှာလိုက်အခုလာသူတွေကမုတ်ဆိုးတွေဖြစ်ကြတယ်။ဒါပေမဲ့လည်းကြားရတဲ့တန်တွေကဝေးကွာသွားခြင်းမျိုးမဟုတ်ပဲတဖြည်းဖြည်းหนีလာခြင်းဖြစ်တယ်။ဒါကြောင့်ရွာလူကြီးကအဲ့ညမှာသွားဖို့ပြောလိုက်ခြင်းဖြစ်ပေတယ်။အားလုံးအဲ့ညမှာပြန်ထွက်လာခြင်းလူတစ်ပိုင်းဝင်းပလွေတစ်ပိုင်းဓမ္မမောတောခွေတစ်ပိုင်းဖြစ်နေတဲ့တရဝတွေကနေရာနဲ့မှထွက်လာပြီးဝိုင်းဝန်းတိုက်ခိုက်ကြလေတော့။တစွန်တန်းရွာမလူတွေကလည်းပါလာတဲ့လက်နက်တွေနဲ့ပြန်လည်တိုက်ခိုက်ကြရာရေခဲတွေဖုံးနေတဲ့တောင်ကျောတနေရာမှာတော့ဆူညံနေရောအခြေအနေကရွာသားတွေဘာမှမရှိပေထူးဆန်းတဲ့တရဝါတွေကတချို့တည်သွားပေမဲ့လည်းနောက်ထပ်ရောက်လာကြပြန်နေဒါကြောင့်ဘလို့မှမတက်နိုင်တော့ပဲအသက်လူတိုက်ခိုက်ကြရာမှာဘေးအန္တရာယ်လွတ်ရာကိုထွက်ပြေးကြရလေတယ်ထွက်လာခြင်းက၁၀ယောက်ဖြစ်ပေမဲ့အသက်ဘေးမှာလွတ်မြောက်သွားသူတွေက၃လယောက်သာကျန်တော့တယ်သူတို့တွေထွက်ပြေးသွားပြီးနောက်မှာတောထဲမှာလူလိုလိုတရဝါလိုလိုဖြစ်နေတဲ့လူတချို့ထွက်လာပြီးတည်ဆုံနေတဲ့လူတွေကိုတည်ယူသွားကြလေတော့တယ်။အချိန်ကာလကနှွေနှောင်းပိုင်းကာလချင်းကိုရောက်နေပြီဖြစ်ပေမဲ့ရာသီဥတုကမမှန်မီတောင်တွေပေါ်မှာနှင်းကျလိုက်နှင်းပြောင်းလိုက်နဲ့မိုးရွာလိုက်ဖြစ်နေတယ်။အဲဒီလိုရာသီဥတုမျိုးကတောင်ပေါ်အတွက်သူတို့ဖို့မမျှော်လင့်မဲ့အနေအိမ်နဲ့တွေ့ရနိုင်တယ်။ခကပိုရာစီဂလန်ယာစီစတဲ့မြင့်မာတဲ့တောင်မြင့်ကြီးတွေပေါ်မှာအချိန်တော်တော်များများနှင်းသာတို့ကဖုံးအုပ်ထိုင်မိုးရွာလိုက်တာနဲ့နင်းသားတို့တွေကအေးပြောကြလာတတ်တယ်။အဲ့လိုရေခဲတွေအေးပြောကြသွားပြီးနောက်မှာရေခဲပြင်အောင်မှာနင်းမြုံနေတဲ့ခန်းတောက်ပင်နဲ့မျက်ခြေဥတွေပေါ်လာတတ်တယ်။ခန်းတောက်မြင့်နဲ့မျက်ခြေဥရှာပွေလူတွေကအဲ့အချိန်ကိုစောင့်ပြီးတောင်ပေါ်တက်လေရှိကြ၏။အဲ့လိုချိန်မျိုးမှာတက်ရောက်ပြီးစေးပင်တွေရှာပွေပါကအလွယ်တကူရနိုင်တဲ့ဆိုပေမဲ့အနေရကလည်းရှိသေးတယ်။တခြားတော့မဟုတ်ပေ။နင်းငယ်ရေခဲတွေပြိုဆင်းလာတဲ့အနေရနဲ့တောင်ကျရေတွေဆင်းလာတတ်တဲ့အနေရဖြစ်တယ်။တောင်ပေါ်ရောက်နေခါတောင်ထိပ်မှာနှင်းခဲရေခဲတွေပြော့ကျလာပါကရှောင်းတင်းစရာနေရာမတွေ့တဲ့ပဲရေခဲပြင်အောင်ရောက်သွားတတ်တယ်။အလားတူတောင်ကျရေစင်းနဲ့လမ်းမှာရောက်နေပါကလည်းပြေမလွတ်တာတော့ပဲ။ဒါကြောင့်ဝိုင်းရင်တောင်တက်သမားတွေနဲ့မုတ်ဆိုးတွေကမမျောလင့်မဲမိုးရွာချမဲ့အနေရကိုအထူးပဲသတိပြုကြရယ်။နေမောင်တယောက်တောင်ပေါ်မတက်ခင်ကလေးကရာသူတို့အခြေအနေကိုခံမှန်းကြည့်ခဲ့တယ်။ဆူဆူဝါးဝါးမဖြစ်လောက်ဘူးလို့ထင်တာကြောင့်အဖော်နှစ်ယောက်နဲ့တူတောင်ပေါ်တက်လာခြင်းဖြစ်တယ်။အဖေါ်နှစ်ယောက်ကလည်းတခြားမဟုတ်သူနဲ့လက်တွဲပေါ်တွေဖြစ်တဲ့ဆော်တီနဲ့ငမဲအောင်တို့ဖြစ်တယ်။သူတို့သုံးယောက်နေကြတဲ့ရွာကဇလက်နေရွာမှာဖြစ်ပေတယ်။မြောက်ပြဒေသမှာဒီဘက်တွေကြီးနေတဲ့ရွာ၊ထလုံနဲ့ထယူတို့ကြီးနေတဲ့နေရာ၊ရဝန်နေနေတဲ့ရွာ၊ကန်နီရှန်နေနေတဲ့ရွာရင်းနဲ့ကချေလူမျိုးတွေနေကြတဲ့ရွာကြီးရွာငယ်တို့နေရာနှံပြားမှာရှိတယ်။နေမောင်တို့နေတဲ့ဇလက်နေရွာကတော့မြမဆန်တဲ့နမဲမျိုးဖြစ်တယ်။အဲ့ဒီနေတဝိုင်းမှာတောင်စလက်ရွာလိုနာမည်ပေးထားတဲ့ရွာနာမည်ရှိရကြအဲ့ဒီရွာကိုစလက်နီဆိုတဲ့မြမဆန်တဲ့နာမည်မျိုးပေးခဲ့ခြင်းဖြစ်ပေတယ်။ရွာနာမည်ကမြမဆန်တယ်လို့အဲ့ဒီရွာမှာနေထိုင်ကြသူတွေထဲမှာလည်းမြမလူမျိုးတွေရှိကြတယ်။ရွာလူကြီးဖြစ်သူဦးထန်ဖုံးချိန်ကပဲမြမစကားကိုကောင်းစွာနားလည်သူဖြစ်ပြီးမြမဒလိစရိုက်တွေကိုသိရှိသူဖြစ်တယ်။အဲ့ဒီရွာကအင်ဂျင်20ကျော်ခန့်ရှိပြီးတောင်ရဆိုင်ခင်းစိုက်ပျောတာအမဲလိုက်တာတောင်ပေါ်တက်ပြီးစေးပင်စေးဦးရှာဖွေရစားတဲ့ဒေသခံလုပ်ငန်းတွေထဲသာအသက်မွေးဝမ်းကြောင်းပြုကြတယ်။မိမတို့မိသားစုကလူမများပြီဖခင်ဖြစ်သူဥပရှင်မိခင်ဖြစ်သူဒေါ်ကျဲမေပြင်ညီမဖြစ်သူနှိမေတို့ပါဝင်၄ယောက်သားရှိရယ်နှိမေက18နှစ်သားရှိသေးပြီးမိမောင်က25နှစ်ဝန်းကျင်ရွယ်ရောက်နေပြီဇလက်နေရွာမှာနေထိုင်စရာအိမ်တစ်လုံးနဲ့တောင်ရဆိုင်ခင်းတစ်ခွက်ရှိပေတယ်ခြံဝင်းထဲမှာအသီးနှံထွက်တဲ့အပင်တွေစိုက်ပျိုးထားရယ်
Tang ya mi ma trade, zong biang alu pe sashi ya sasariga, thru mi ta su da, tan he ba lo la ngare ti ya shi ye. Ni ma ga ro tang mo tet bi alo lo de. Tu lo ga tan mo shi de tang sai ta gen garo sa de da wa le go pit kha phan si bi yo gong de de tan ma yang cha ye. Ni ma no tang ya ga tang mo tet de kha ma le atu du, ta cha ni ya go gong pit si de twa yang cha ya ma le atu du da cha ye. A khu le ya de u du kaung na cha tang mo go tong ya da tat la cha chen phyet pe de. Ni ma မင်း တရင် ကြားရမှာ မဟုတ် လား ဘာ တရင် လဲ ဟို ចောင်း နှက် တွေ တရင် လေ မင်း ဘယ်လို ထင် လဲ ចောင်း နှက် ကတော့ ရှား ပါး တော်ွား မျိုး ပဲ တခါ တလေ မှ တကောင် လောက် သာ တွေ့ ရ တဲ့ ចောင်း နှက် တွေ ကို အများကြီး တွေ့ ရ တော့ ထူး ဆက်နာ ပေါ့ အဲ့ဒီက ငမဲ အောင် က ပါ ဝင် ပြော တယ် ចောင်း နှက် တွေ နဲ့ တွေ့ တာ မဟုတ် ဘူး တဲ့ ចောင်း နှက် ကြီး တကောင် တော့ တွေ့ ရ တဲ့ ဟို ဘက် ရွာ တွေ မှာ တော့ လူ တွေ ပျောက် ကြ တယ် လို့ ပြော တန် ကြ တယ် မင်း ဘယ်လို သဘော ရ လဲ နေမှာ ចောင်း နှက် ក လည်း တွေ့ ရ ခဲ့ တာ ပဲ တတင် နဲ့ ရှိ တယ် ဆို တော့ ကြား ဘူး တယ် ရိုးရိုးသားသားရောက်လာတာရောဟုတ်ပါမလားတောဆောင်နဲ့တောင်ဆောင်နဲ့တွေကဖန်ဆင်းပြီးမြလွတ်လိုက်တာဖြစ်မလားစောတီသူ့သွေးတလို့ပြောလိုက်တယ်အဲ့ဒီကနေမောင်ကမင်းရလဲကွာတောဆောင်နဲ့တောင်ဆောင်နဲ့တွေကသူတို့ဘာသာနေကြတာပါလူတွေကိုလည်းအเจ้าမဲ့ဒုက္ခမပေးပါဘူးအမောင်ရင်ရှိရင်တော့တမျိုးပေါ့ငါထင်တာပြောတာပါကွာစော်ကားတာမဟုတ်ပါဘူးစောတီလက်အုပ်ချီတောင်းမနဲ့အမူယာနဲ့ပြောလိုက်တယ်လူတွေကတခုခုတော
ลูกเดียวแท้กูเลยฉันตาอ่างมันเลิกไปไหนเดี๋ยวอันนี้เนี่ยตัวอย่างเลยมันเลิกจ้าวเอาจ้าจูเต็มยังพอจะมุดเลิกได้บ้างด้วยเลยถ้าเรื่องเราไม่มีสิ่งอะไรบ่ท้องเสียสิ่งเราเลิกได้สิ่งเดียวเจ้าเราเลิกนี่ได้เลยสิ่งจ้าวบ่แต่ถ้าตัวเราบ้ามาเลิกไม่ไปไหนอยู่ละสิบ่เอ๋อาจารย์ได้สั่งอะไรเนาะกูยี่ไปจ้าวเลยสิเอ๋ลูกเดียวยังกันจะมาพอมาจีบีกูยี่ดามกูยี่จ้าวเลยสิเอ๋แต่แกลูกกูมาเก้ามุกุดูกันมาบ้าง
ไอ้ยามอยู่เลยอ่ะนั่นเดียวไปยามเข้าบ้าก็มะก้าวสู้ว่าอย่าไปยามะก้าวสู้ว่าสุดละปลาล็อกกาตาเรียบเรียบบ่เนาะงั้นไม่ยอมสักครั้งจ้ามีมาเอาการค้าปลาอะไรเด้มะก้าวสู้ว่าอย่าปลาล็อกกาตาเรียนเนี่ยมาปาไปไหมปลาล็อกกาตาเงาเราดูเรื่องก็ตกคำไปเด็ดจ้าบ้าจ้าพี่ชาวต่างแหล่งไหนอ่ะมะก้าวนำเข้าบุล่ะมาเข้าบ้าเสียอยู่บ้านเก่าเนี่ยตัวเราอ่ะเปียกๆเราตัวเราก็ตัวใหญ่ชาวแหล่งอ่ะชาวแหล่งนำเข้าบุ
တချို့ကြတော့လေအမြအတန်လိုချင်ကြလို့ပြကြရလို့ပြောတာပဲနောက်လည်းအများကြီးရှိသေးရဲ့ငါလည်းတိတိချာချာတော့မသိဘူးမင်းတို့သိကျင်တာရဲ့ဆရာကြီးနဲ့တွေ့တဲ့အခါတော့မေးကြည့်ကြပေါ့အဲ့ဒီလိုပြောရကျန်နှစ်ယောက်လည်းနောက်ထပ်ဆက်မမေးကြတော့ပဲသုံးယောက်သာစကားတပြက်ပြက်နဲ့တောင်ပေါ်တက်လာကြရရရွာသီဥတုချင်းကတာယာနေတယ်တနေ့ရောက်တော့စောထီကပြောရင်ဒီမောင်ငါတို့သုံးယောက်လူခွဲပြီးရှာမယ်စုရက်တစ်ခုတတ်မှတ်ကြရအောင်ဟိုတောင်ကျောထိပ်မှာပွင့်နေတဲ့ဇလက်ပင်ကြီးရှိတဲ့နေရာမှာပြန်ဆောင်ကြမယ်လေအရေးကြောင့်ရှိရင်လည်းတယောက်နဲ့တယောက်အချက်ပြကြဖို့လည်းမမေ့ကြနဲ့အေးပါကြောဆူတိုင်မင်းမင်းနောက်တနေရာစီခွဲသွားကြရင်အခုလိုချိန်မျိုးကမိုးတစ်ပြိုင်တစ်ပြိုင်ရွာချတာကြောင့်တောင်ထိပ်ပေါ်မှာရေခဲတွေအေးပြောကြနေရရေခဲပင်အောက်မှာတွေ့ရလေရှိရဲ့ခန်းတောင်မြင့်နဲ့မတ်ချစ်ဦးတွေရှာဖွေတွေ့နိုင်တဲ့ချိန်လေးဖြစ်တယ်ဒါအပြင်ရေခဲပင်အောက်မှာဝါဆိုမြင့်နှုတွေထွက်လာရမြင့်နှုတွေထိုးထွက်တာကြောင့်မြင့်နှုကြိုက်တဲ့သောရိစံတွေကိုအလွယ်တကူတွေ့ရပြီးပြက်ခတ်ရနိုင်တယ်။ဒါကြောင့်သုံးယောက်သားခွဲလိုက်ကြခြင်းဖြစ်တယ်။အချိန်ကနေ့လယ်ပိုင်းချိန်ကျော်လာခဲ့ပြီ။အဲ့ဒီချိန်ရောက်တော့မှမမျော်လင့်မဲရာသီဥတုကပြောင်းလဲလာခဲ့တယ်။ကြီးကြီးလေးလေးဖြစ်နေတဲ့ပတ်ဝန်းကျင်မှာချက်ချင်းဆိုသလိုမိုးသားတွေအုံမိုင်းလာတာကြောင့်မှောင်မဲလာတယ်။ဘလို့ဖြစ်တာလဲ။ရာသီဥတုကချက်ချင်းပြောင်းလဲသွားပါလား။နေ့မုံတိုင်းကြတော့မှလား။မိုးရွာချတော့မှလားမသိဘူး။အဲ့လိုစိတ်ကူးပြီးလောလောဆယ်ဝင်ရောက်ခုနာဖို့နေရာကိုအလောတကြီးရှာဖွေရတယ်။အဲ့ဒီချိန်မှာပဲမိုးဘွားတွေကကြာဆင်လာတယ်။တောင်ကျောပေါ်ရောက်နေသူတွေဖို့အချိန်ကမှမိုးရွာလာတာကအကောင်းတဲ့လက္ခဏာမျိုးတော့မဟုတ်ပေ။ဒါကြောင့်တောင်ကျောပေါ်မှာရောက်နေရတဲ့ထက်ဆိုင်ရဲ့တောင်ခြေဘက်မှာကူပေါက်တစ်ခုတည်းကိုရောက်ဖို့ကပိုလို့အရေးကြီးတယ်။ပထမတော့ပြင်းရင်လွှာရင်နဲ့စော်တီငမဲအောင်တို့နှစ်ယောက်ကိုဆက်သွယ်ကြည့်ဖို့စိတ်ကူးမိသေးတယ်။ဒါပေမဲ့အခွင့်အရေးမရတော့ပေ။ချက်ချင်းဆိုသလိုကောင်းကင်ပြင်တစ်ခုလုံးမိုးတန်မုန်တိုင်းတွေကြာတော့မယ်အလားမှောင်မယ်တန်လိုက်။မိုးချိန်တန်လေးလည်းဆူဆူညံ့ညံ့ပေါ်ထွက်လာ යි မိုးချိန်တန်တဲ့သူမျက်စိလက်တဲ့အလင်းရောင်လေးလည်းပေါ်ထွက်လာ යි အခြေအနေကမကြခင်တွင်နောင်းရသည်မှာဖြစ်ပေါ်လေရှိတဲ့မုန်တိုင်းတစ်ခုဖြစ်တော်ပေမယ့်နေမောင်ထွတွေထူးထူးစဉ်းစားမနေတော့ပဲတောင်ခြေဘက်ကိုရောက်အောင်အလင်းမြန်စင်းနေအဲ့လိုစိတ်နေခိုင်းမှာပဲတောင်ခြေပေါ်မှာမိုးကများလာ යි မိုးနဲ့ရောနေတဲ့မြူကိုတွေကတောင်မြင့်ကြီးတစ်ခုလုံးကိုလွှမ်းခြုံလိုက်ပြီးဖြစ်တာကြောင့်ပတ်ဝန်းကျင်ကိုတော့မမြင်ရတော့ပေဒီလောက်မိုးများပြီဆိုရင်တော့တောင်ပေါ်မှာရေခဲတဲ့အရေပြောဆင်းလာကြပေမယ့်တောင်ကြရေတွေဆင်လာကြမယ်။တ
ပြင်းလိုက်နေပဲနောက်မှာတရဟောဆင်းလာတဲ့တောင်သားကြီးတွေကသူ့ကိုပါတဲဆောင်သွားရရေလုံးကြီးနဲ့သူသလင်းခောက်ကွေးပါသွားလေရောဧတောင်ထိပ်မှာဆင်းလာတဲ့ရေလုံးကြီးကနင်းငယ်တွေရေခဲတွေကြောက်တုံကြောက်ခဲတွေရေစီချောင်းသွားတဲ့လမ်းချောင်းမှာရှိတဲ့တိပင်းတွေဒါမကလူနဲ့တိရစ္ဆာန်တွေကိုပါတပါးတဲ့ဆောင်သွားရနှီးမောင်းလဲပါသွားခဲလေရောဧအဲ့လိုကြောက်စရာကောင်းတဲ့အနေအမျိုးနဲ့တွေ့ပါကရှင်ဖို့ထက
ဒါပေမဲ့မရပါဘူးအချိန်ပြည့်လွန်တာကြောင့်ဘယ်အရာမှဆွဲထားလို့မရတော့ဘူးအဲ့လိုပါသွားရင်လည်းပဲနောက်ဆုံးတွင်ကြီးတွင်နဲ့ကိုပြုတ်ချသွားခဲ့လေတော့တယ်ဝုန်းကနေဆိုတွင်ထဲမှာရေတွေရောက်နေတာကြောင့်ထိခိုက်ဒဏ်ရာတော့မရလိုက်ပါဘူးတွင်ထဲမှာရှိတဲ့ရေကလည်းမနှက်သေးပါဘူးကြည့်လိုက်တော့ကြောထဲမှာစိမ့်တက်သွားပြီသူရောက်နေတဲ့တွင်ကတခြားမဟုတ်မုတ်ဆိုးတွေထောင်ချောင်းဆင်ထားခဲ့တဲ့တွင်ဟောင်းကြီးဖြစ်တယ်တွင်ထဲမှာလန်သွားလို့ထွက်နေအောင်ထွန်ထားတဲ့ဝတ်ချုံကြီးတွေကရှိနေသေးပြီတချို့လဲနေပြီဖြစ်ပေမဲ့တချို့မှာထောင်လျက်သားပဲရှိသေးတယ်။သူပြုတ်ကျသွားခြင်းကထောင်လျက်သားဖြစ်နေတဲ့ဝတ်ချုံကြီး၃-၄ချုံတည်းကိုကျသွားတာဖြစ်ပေတယ်။ကံကောင်းလို့သာလွတ်မြောက်သွားတာဖြစ်ပြီးတကယ်လို့အချုံမော်တဲ့တဲ့ကျပါကအခုလောက်ဆိုရင်အသက်ပြောင်းနေလာပြီ။ဒီမှာတက်ပြန်တစ်ချက်ချပြီးနေရာမထကတွင်နေရာကိုကတ်လိုက်တယ်။အဲ့လိုကတ်နေခြင်းမှနောက်ထပ်အပေါ်မှာတစ်စုံတစ်ခုကျလာပါကလွတ်ကင်းစေဖို့အတွက်ဖြစ်တယ်။တွင်ကအတော်ကျဲဆယ်ပေခန့်သာနဲ့ပင်တွင်ထဲမှာစိုက်ထားတဲ့ဝတ်ချုံမှလည်းထောင်ထဲဝတ်ချုံကထောင်နေသေးပေမဲ့တချို့လဲနေတယ်။တောင်ကျရင်နဲ့ပါလာတဲ့တစ်တုံးတစ်ပိုင်းအပြတ်ချိုလဲတွင်ထဲရောက်နေတယ်။ဒါပြန်အဲ့တွင်ထဲမှာသူနဲ့သူတရဝါတကောင်လဲရှိနေတယ်။ကြာနေကြီးဖြစ်တယ်။ကြာနေကြီးကဥကောင်းပိုင်းကအတော်ကြီးလာပြီးသူကြည့်တော့ပါးစပ်ဖြဲပြီးမှန်ပြေပြတယ်။ဒီမှာတွင်နေရန်ကိုကြော်နေကထားလိုက်တယ်။သူထံမှာလန်သားရှည်တို့မပါတော့ပဲခါမှာအိမ်နဲ့ထည့်ထားတဲ့ဓာတ်တလက်သားကျန်တော့တယ်။အဲ့ဓာတ်တလက်နဲ့တော့ဒီလောက်ကြီးတဲ့ကြားနဲ့ကြီးကိုဘလို့မှရှင်နိုင်မှာမဟုတ်ပဲ။နောက်မှစိတ်ကူရသွားပြီးဆိုင်လက်သားကျန်နေတဲ့ဝတ်ချုံတစ်ချောင်းကိုဆွဲနှုတ်ယူလိုက်တယ်။ဝတ်ချုံကလန်တစ်ချောင်းလောက်အသုံးဝင်တာကြောင့်အတော်လေးအသုံးဝင်နေ။သူ့လက်ထဲဝတ်ချုံရောက်လာတော့ကြားနဲ့ကြီးကမှန်မဖီရတော့ပဲ။ဒီတော့မှအခြေအနေကိုကြည့်လိုက်တယ်။ကြားနဲ့ကြီးကနေရာမှထားနိုင်ဟန်မရှိပဲ။အပေါ်မှာကျလာတဲ့တစ်တုံကြီးတုံပြိမိနေရကြောင်းနေရာမှာထွက်လာနိုင်ခြင်းမရှိဘဲဖြစ်နေတယ်။တောင်ကျရေတွေကကျဆင်းနေရကြောင်းတွင်းထဲမှာရေကတဖြည်းဖြည်းနဲ့များလာတယ်။တစ်တုံနဲ့ပြိနေတဲ့ကျနဲ့ကြီးကတော့ဥကောင်းသားပေါ်တော့တယ်။ဒီချိန်ကငါ့အတွက်အခွင့်ကောင်းပဲ။ဒီလောက်ကြီးတဲ့ကျနဲ့ကြီးရောတခြားချိန်တွေမှာတက်ဖြတ်ဖို့မလွယ်ဘူး။အခုချိန်မှာတက်လိုက်ရင်ငါ့အတွက်တန်ဖိုးရှိတဲ့ကျနဲ့ကြီးကိုရတော့မှာပဲ။အဲ့လိုတွေ့ပြီးလွန်သားသမားထွန်ထက်လာတဲ့ဝတ်ချုံကိုတင်းတင်းဆုပ်ကိုင်းပြီးကျနဲ့ကြီးအနီကိုတိုးသွားတယ်။ကျားနဲ့ကြီးကသူ့ကိုမော့ကြည့်ပြီးပါးစပ်ဖြဲပြရုံကလွဲလို့တခြားဘာမှတတ်နိုင်ပုံမရပါဘူး။ညီမကကျားနဲ့ကြီးပါးစပ်တွင်ကိုဝတ်ချုံနဲ့ထိုးသက်ဖို့ဟန့်ပြင်လိုက်တယ်။ကျားနဲ့ကြီးရဲ့ဥကောင်ရေပေါ်မှသာပေါ်နေပြီးအသက်ကိုတော့အနိုင်နိုင်ရှူနေရတယ်။ဒီလိုလှုပ်လို့မသင့်သေးပါဘူး။မူဆူကောင်တယောက်ဆိုရင်ဒုက္ခနဲ့တွေ့နေရတဲ့တိရစ္ဆာန်မနှိမ့်ဆက်ဘူး။ဒီလိုနှိမ့်ဆက်မိရင်အန္တရာယ်နဲ့တွေ့ရတတ်တယ်။ငါမသက်ရင်လည်းမကြခင်ရင်နစ်တယ်မှာပဲ။အဲ့လိုတွေ့ပြီးဝတ်ချုံနဲ့မထိုးတော့ပဲဒီတိုင်းကြည့်နေတယ်။အပေါ်မှာမိုးဆဲသွားပြီလားမဆဲသေးပဲရွာနေလုံးပဲလားတော့မသိရပါပဲတွင်းထဲကိုတော့အခြေတွေကစီချနေစေပဲရှိသေးတယ်။ကြာနေကြီးရဲ့ဥကောင်ကတဖြည်းဖြည်းမြုပ်စာပြုတ်လာပြီးနှာခေါင်းကိုအပေါ်မော့ပြီးအတက်ကိုအနိုင်နိုင်ရအောင်ရှူနေဟန်ရှိရဲ့။ငါမကင်တော့ဒီကြာနေကြီးတော့မကြခင်သေးတော့မှာပဲ။ဒီတိုင်းကြည့်နေလို့သိပါမလား။ဒါပေမဲ့ငါကင်လိုက်လို့သူလွတ်သွားရင်ရောငါ့ကိုတက်သွားမှာလား။ဒီမှာတဖြည်းဖြည်းတက်လာတဲ့ရေကိုကြည့်ရင်စဉ်းစားနေတယ်။သူကြည့်နေတဲ့အချိန်မှာပဲရေကတဖြည်းဖြည်းနဲ့တိုးလာရနှာခေါင်းသာပေါ်တော့တဲ့ကြားနဲ့ကြီးမှာဝူဝါဝါဖြစ်နေတော့တယ်။မထူးပါဘူး။အသက်တစ်ချောင်းစွာကဲကောင်းပါရဲ့။ငါသူ့ကိုကဲလို့ तू ငါ့ကိုတတ်ရင်လည်းတတ်ပါစေရော့။အဲ့လိုဆုံးဖြတ်ချက်ချပြီးရေအောက်ကငုတ်ကကြားနဲ့ကြီးရဲ့ခါပိုက်ကိုပြိနေတဲ့တစ်တုံးကိုဖဲထုတ်ဖို့ကြိုးစားရင်။ဒါပေမဲ့ချက်ချင်တော့မရပါဘူး။နှစ်ကြိမ်သုံးကြိမ်ကြိုးစားကြည့်တော့လည်းမရတော့မှစစောကနှုတ်ယူထားတဲ့ဝတ်ချုံကိုပြန်ယူပြီးကုတ်တဘောမျိုးပြုတ်လို့ပြီးတစ်တုံးကိုမတင်တော့မှကြွားတက်သွားလေရော့။တဝုံဝုံနဲ့ရေလိုက်ခက်တန်ကြီးနဲ့ကြားနဲ့ကြီးကတစ်တုံအောင်မှလွတ်မြောက်သွားခဲ့တယ်။ဒီမောင်ရေပေါ်ကိုပြန်ပေါ်လာတော့ကြားနဲ့ကြီးကသူ့ကိုစိုက်ချီနေတယ်။ဒီမောင်ကနေရံမှာကြောမိပြီးရက်နေတယ်။စောစောကကြားနဲ့ကြီးရဲ့ကံကြမ္မာကသူ့လက်ထဲမှာရှိနေတယ်။အခုတော့အချိန်ကြီးကပြောင်းပြန်ဖြစ်သွားပြီးသူ့ကံကြမ္မာကကြားနဲ့ကြီးလက်ကိုပြန်ရောက်သွားလေရော။ကြားနဲ့ကြီးရဲ့ဥကောင်ကတဖြည်းဖြည်းနဲ့သူ့မျက်နှာအနီးကိုတိုးကပ်လိုက်။ဒါကြောင့်ဒီမောင်မျက်စိမိထားလိုက်တယ်။ကြာနေကြီးကမျက်နှာချင်းထီလူမတန်ကြည့်ပြီးမှခုံအုပ်ဖို့နောက်ကိုတလန်ဆုပ်လိုက်တယ်။ဒီမောင်စိတ်ထဲမှာတော့ဒီတခါတော့သွားပြီလို့တွေးလိုက်မိရဲ့။ဒါပေမဲ့သူ့ထင်သလိုတော့မဟုတ်ပဲ
จ้าเนี่ยจีก็ตู้ก็เข้ามาเอาไปตู้ก็อุกังปอมาจอบีอพอก็คงจะตัวเกลียดเลยที่ก็มาหนีมาเลี้ยงเสียพ่อจีบีแต่เปลี่ยนจะใช้ชาลัยเลยแต่บอมาเราบุษย์ตัวบีพิจารณาจ้าด้วยเนี่ยก็ยืนจานในจินวิเล่แต่เพียงเพียงย้อนในตัวเลยแต่เช่นกันยันในบางเช่นก็ยาวในวิไอเช่นยาวตัวมูกาเลเซตัวบีชาติอุรุมาตาตายาพิจารณาจีบีแต่เป็นเมื่อโมนี่ในจานียาจ้าป้องเว้นจินตุกุลมองมาในเลย ไอ้ยาที่ต้มยูกาจำมามาอีเด็กกันยาจ้าอพยพทั้งหมดในเชียงพิเศษไอ้เชียงยาตัวมาต้องเจ้าบัวมาหนีมาเดียวเทเลียนเดียวนี้ตัวกาท้องเจ้าเทมากันเหลือจ้าอพอกูยาลาไปเม่ตะโกนลงยีเดโซช่วยนี่ยาจ้าเอไปนี่ตามมามาเดียวเทตัวนี้ไปเม่เป็นยาอย่างนี้ไปเพื่อทำมันตีเป็นแหลมเดียวนี้ไอ้เชียงกาเลยเต็มชีเอาไปมองตัวนี้ยาที่รู้กาไอ้เทปูโซลานายเม่ไอ้ลูโซลายเนาะเชื่อใจนายเนาะมั่งเข้าไป นี่มองแล้วเทมาร์โรเล่นเนี่ยเป็นสิ่งเลี้ยงชีวิตเนี่ยจะตัวเจ้าตะคุ่นจิตชาจีเพื่อตัวเจ้าให้ชีเอ้ข้ามาเชื่อใจท่าเดินตาเจ้าหน่อยอะคุณรู้เทมิโอมาอันนี้เนี่ยดีบ้างก็เป็นลมมาต้องเปลี่ยนในมามเข้าไปเลี้ยงขยันเราไม่เชื่อเทมิโออย่างนี้เลยนี่มองการอ่ะเต็มเนี่ยคุณมาเริ่มยาวแค่ยาไปไหมแล้วเธอตีไปอันนี้คุณเนี่ยยังใส่ยาไปไหมใส่เจนทาไปมาเลี้ยงมุกเวียนนี่คุณยาเอาชาวพื้นนี้เลย จะเป็นแม่เลี้ยงเจนี่ก็จะเพียงเพียงสูรามีเพียรเจ้าแล้วสมาร์มันจะไหนเนาะเว้ยยี่เก็บเปลี่ยนบอกกูเลยจ้าก้าบางเพื่อกูจะเล่นข่าวกูจ้าตัวแค่ลีร้อยอาเชมเล่าจะเอาตัวนี้ไม่ต้องเลยเราไม่ดีตัวตัวนี้เปลี่ยนยาลาเป็นยาสีพ่นจีไรดอจ้ากูจะกูด้วยยาวนี้กูจะได้เปลี่ยวไม่ยัยตัวเชียร์เนี่ยเนี่ยไม่ได้มวยเนี่ยมาหรอแต่ตรงนี้กูมีเชียร์เนี่ยมีบอลจะโบเลยด้วยยัยไอ้มีบอลมาปุ่งเวจ้าเวชาเลยเวชาเวลเช้า
ตัวเองจ้างเนี่ยจิตกรรมเลยจ้างนี่เลยนี่มองจ้างเนี่ยจิตก็จะคุยยาไปไหมไม่ต้องแคร์ไปแต่ตอนปีนี้อันนี้มาแก่เจ็บไปแก่ดีเลยตัวก็จ้างเนี่ยจิตก็อันนี้มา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 ไปแก
ခင်ဒုက္ခရရမဲ့အချိန်မှာပဲခြေတော့တောင်မတင်နိုင်ဖြစ်လာပြီးလဲကျသွားရသတိမိသွားရင်အဲ့ဒီအချိန်နေဒီမှတ်မိပြီးနောက်ပိုင်းတော့ပါမမသိရောပဲအခုသတိပြန်ရလာတော့မိဘတို့ခုနေနာမှာရောက်နေပြီးမိဘမှာပူချိန်ကြောင်းအတော်လေးချိန်နေကောင်းနေတယ်မိမစိတ်ထဲမှာတော့အဲ့ဒီကူတဲ့ရောက်အောင်တဲယူလာသူကသူ့ဘော်နေရာဖြစ်တဲ့စော်တီနဲ့ငမဲအောင်တို့နှစ်ယောက်သားဖြစ်မယ်လို့ထင်မိရဲ့ငါ့ကိုကယ်ထားခဲ့ပြီသူတို့နှစ်ယောက်ကမရောက်နေကြရလဲတွေ့တော်နေရဲ့နေရာမှာထားကအချိန်လေးကိုကြည့်လိုက်တယ်အပြင်ဘက်မှာတော့အလင်းရောင်မရှိသေးပေ။နေ့နေ့ကထူထပ်စွာကြနေတယ်။မိမောင်အေးသက်သာစေဖို့မိလောင်ရင်နဲ့မိဘနဘဲကိုကြည့်လိုက်တော့မိဘနဲ့မနီမွေမှာအသားပိုင်းတစ်ခုကိုပါမြင်ရတယ်။အဲ့ဒီအသားပိုင်းမြင်ရုံနဲ့တောင်စိတ်တကောင်ရဲ့ပေါင်တစ်ဖက်မှန်းသိရလေတယ်။ဒီနှစ်ယောက်ကတော့ဘာရမြဒီလောက်အလုရှုံနေကြလဲမသိဘူး။အစကတည်းကစားစီခြင်းရဲ့မိဘဘောကင်ပေးထားခဲ့တာမဟုတ်ဘူး။ပြောဆိုရင်ရွက်ပြီးစိတ်ပေါင်ကိုထုတ်တစ်ချောင်းနဲ့ထိုးကမိဘမောင်မကင်ရအနေငယ်လောက်ကြတော့တင်းပြန်တဲ့ရင်နဲ့နေထွက်လာရဲ့။မိဘဘွားမအသားကင်ရင်နဲ့အပြင်ထွက်သွားတဲ့အဖော်နှစ်ယောက်ပြန်ရောက်လာမလားလို့မျှော်နေသေးတယ်။ဒါပေမဲ့အပြင်ဘက်မှာအလင်းရောင်ချိုးရလာတဲ့ချိန်ထိတော့ပြန်မလာကြဘူး။ဒါကြောင့်ကြက်ဆာပြုတ်နေပြီဖြစ်တဲ့အသားတွေကိုတားနဲ့ပိုင်းတစ်ပြီးဝမ်းပြေအောင်စားတော့ရတယ်။အဲ့လိုစားတော့နေစမှာပဲခုပြင်ဘက်မှာအလင်းရောင်တွေရလာရင်မိုးလင်းလာခဲ့လေပြီ။ဒီမောင်ကစော်တီနဲ့ငမဲအောင်တို့ပြန်မလာတာကြောင့်စိတ်ထဲမှာချီတုံချာတုံဖြစ်နေတယ်။နောက်မှအဆုံးဖြတ်ချက်တစ်ခုချလိုက်ပြီးအပြင်ပြန်ထွက်ဖို့ပြင်နေတယ်။စားတော့ပြီးကြံနေသေးတဲ့အစားအသောက်တွေကိုမိဘပေါ်မှာပဲဒီတိုင်းထားခဲ့ပြီးအပြင်ကိုထွက်ခဲ့တယ်။အပြင်ဘက်မှာနေမကွယ်သေးပဲ။ခုအတွင်းမှာမိဘရှင်ကြောင်နှွေးနေပေမဲ့အပြင်ရောက်တော့အတော်ကိုအေးတယ်။ပတ်ဝန်းကျင်အခြေအနေကြီးတော့လဲစော်တီနဲ့ငမဲအောင်တို့နှစ်ယောက်ရဲ့အခြေအနေကိုအရေးရောက်တာမတွေ့ရပဲ။ဒါကြောင့်ဦးတန်ချက်ပေးလိုက်တယ်။တူဦးနဲ့ဦးတန်ကကြောင်ရင်ပြန်တဝိုင်းမှာပဲ့တင်ထားသွားရင်နောက်တစ်ကြိမ်ထပ်ဦးကြီးတော့မမြင်ရသေးပေမဲ့ပတ်ဝန်းကျင်မှာလှုပ်ရှားတဲ့တွေကြားလာရရဲ့။ဒီမောင်ကမုတ်ဆိုးတွေ့ကြုံရှိသူဖြစ်တာကြောင့်ကြားရတဲ့ခြေတန်းကိုနားထောင်ရုံနဲ့တယောက်ချင်းနှစ်ယောက်ချင်းမဟုတ်မှန်းသိလိုက်တယ်။အဲ့ဒီချိန်လေးကြောင့်ခါမအိတ်နဲ့ထည့်ထားတဲ့ဓာတ်ကိုထုတ်လိုက်တယ်။အသွားထက်လာတဲ့ဓာတ်တလက်ဖြစ်ပြီးနှုတ်လိုထိုးလိုရတဲ့အမဲကလေးရမအသွန်ပြူတဲ့တံမြောင်တစ်မျိုးဖြစ်တယ်။နောက်တော့ခြေတန်းတွေကတဖြည်းဖြည်းနဲ့နေလာတယ်။ထူထပ်စွာကြာနေတဲ့နှင်းတွေကမိုးလင်းလာတာနဲ့အတော်လေးပါသွားပြီဖြစ်ရာသူနဲ့မနေမွေနေရာရောက်တဲ့ပုံလိပ်တွေကိုတွေ့လာရတယ်။သူကစော်တီနဲ့ငမဲအောင်တို့နှစ်ယောက်ကိုဥဒန်ချက်ပေးတယ်။ဒါပေမဲ့အဲ့ဒီဥဒန်ကြောင့်စော်တီနဲ့ငမဲအောင်တို့ရောက်မလာပဲဘဲကလာမှန်းမသိတဲ့လူတွေသားရောက်လာတယ်။တကီကီနဲ့
ကျောင်းနှချမမရက်ပြီးရှောက်လာပေမဲ့အတန်ထွက်လာတာကလူတန်းမဟုတ်ပဲ။ကြားနေရတဲ့တကြီးကြီးတန်တွေကဝင်းပလေးမှန်ပြီးရဲ့တန်မျိုးလည်းမဟုတ်ဆူဆူပေါင်း၁၀ခန့်ရှိပြီးဒီမောက်ကိုဆက်ဝန်းချိုင်တန်ပဝိုင်းလာကြတဲ့ဖြစ်တယ်။အနေငယ်လောက်ကြတော့မှသူတို့ရဲ့ပုံမှန်တန်တွေကိုမြင်တွေ့ရရင်ခန္ဓာကိုယ်ကလူတယောက်ခန္ဓာကိုယ်ဖြစ်ပေမဲ့ဥကောင်းပိုင်းကတော့လူတယောက်ဥကောင်းမဟုတ်
ေလူတယောက်ခန္ဓာကိုဖြစ်ပေမဲ့ဥကောင်ပိုင်ကတော့တိရိစ္ဆာန်ဥကောင်ဖြစ်နေတယ်။အဲ့လိုဖြစ်နေရသူတို့ရဲ့အမူအရာတွေမှာလည်းလူတယောက်ရဲ့လှုပ်ရှားမှုနဲ့မတူတော့ပဲသက်ဆိုင်ရာဥကောင်တက်ထားတဲ့တိရိစ္ဆာန်တစ်ကောင်ရဲ့လှုပ်ရှားမှုတိုင်းပဲဖြစ်နေရောတယ်။အဲ့ဒါတော့ဝါရီထဲမှာဥကောင်နဲ့လူတွေပါလာပေမဲ့တာမန်လူတယောက်နဲ့မတူပဲညနေသေးကြီးတွေနဲ့တံပတ်ပေးထားတဲ့ဆက်ရုပ်တွေလိုလှုပ်ရှားနေတယ်။လူလိုလိုတရဝါလိုလိုလူနစ်တရဝါရောနော်နေဒီမှာစုစုပေါင်း၁၀ယောက်ခန့်ရှိရယ်အလုံးလက်ထဲမှာတော့လက်နက်တွေပါလာကြရယ်လူတွေကိုင်းနဲ့တားလက်လက်နက်တွေဖြစ်တယ်ဒီမှာမှာကံကောင်းထောင်းမစွာနဲ့ထောင်ချောက်တွင်းမှာလွတ်မြောက်ခဲ့ရပေမဲ့ရင်ဆိုင်တွေ့နေရတဲ့ရန်သူတွေလက်ကတော့လွတ်မြောက်ဖို့ကမလွယ်တော့ဘူးရန်သူတွေကလည်းသူ့ကိုအလွတ်ပေးလိုဟန်မရှိပေလက်နက်တွေနဲ့အသည်သည်ရှေ့ကိုတိုးလာကြရယ်ဒီမှာမှာရှေ့မတိုးတာရာကြောင့်ဓာတ်ကိုတစ်တစ်ပေါင်းခိုင်ထားရင်လည်းနောက်ကိုတဖြည်းဖြည်းဆုပ်ပေးနေရတယ်။အဲ့လိုဆုပ်ပေးနေရင်လည်းအခုချိန်မှာသူ့ပေါ်နှစ်ယောက်ဖြစ်တဲ့စော်တီနဲ့ငမဲအောင်တို့နှစ်ယောက်ရောက်လာရင်ကောင်းမယ်လို့လဲတောင်းတာနေမိရဲ့။နောက်ကိုတဖြည်းဖြည်းဆုပ်ပေးတော့ရွှေသူတွေကလည်းရွှေကိုလိုက်လာရနီးလိုက်။အဲ့လိုဆုပ်ပေးရင်လည်းနောက်ဘက်မှာကြောက်တုံတုံခံနေရကြောင့်ဆုပ်လို့မရတော့ဘူး။ဒါကြောင့်ရက်ပေးလိုက်ရတယ်။သူ့ရက်တော့ရွှေမှာရှိနေကြတဲ့ရန်သူတွေမှလည်းရွှေဆက်မလိုက်တဲ့အပြင်နောက်ကိုခြေလန်းနေအောင်ပြန်ဆုပ်သွားတာကိုလှမ်းမြင်တာကြောင့်စိတ်ထဲမှာအံ့ဩသွားရဲ့။ရန်သူတွေကသူ့ကိုယ်တော့မကြည့်တော့ပဲသူ့နောက်ဖက်ကိုထိတ်လန့်နဲ့လှမ်းကြည့်နေရကြောင်းဒီမောင်ကပါမရေတရေကြည့်လိုက်တယ်။သူ့နောက်ဖက်ကြောက်တုံပေါ်မှာကြားနဲ့ကြည့်တကောင်ရှောင်းနေခဲ့လေပြီ။သူ့ဖြစ်ကရွှေတိုထဖို့နောက်ဆုပ်လဲတုံးဆိုတဲ့စကားတိုင်းရှေ့မှာကလူတစ်ပိုင်းတရိတ်ဆန်ပိုင်းသွားဝါးရရှိနေတယ်။နောက်မှာတော့ကြားနဲ့ကြည့်ကရောက်နေတယ်။ကြေးစရာမရှိတော့ပဲ။အဲ့ဒီခိုင်မှာပဲကြားနဲ့ကြည့်ကသူ့ရှိရာကိုလွှာကနေနဲ့ခုံဆင်လိုက်ဒီမှာထူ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 မကြိုးစားတော့ပဲဖြစ်သမျှကြောင့်အကောင်လိုသားသဘောထားလိုက်တယ်။ကြာနေကြီးကအကောင်ရဲ့စာအတော်ကိုကြည့်ရင်ဒီကိုယ်လုံးအနဲ့ရောင်မွေသားရှိပြီးနှမောင်းနေ။သူ့ရှိကိုရောက်နေတဲ့ကြာနေကြီးကထောင်ချောက်ထဲမှာတွေ့ခဲ့ရတဲ့ကြာနေကြီးဟုတ်တာမဟုတ်တာကိုတော့သူမမှန်မိရောပဲ။ဒီမှာကြည့်နေစင်မှာပဲကြာနေကြီးကဒီမှာရှိရာကိုတလှန်ကျင်တော်လိုက်။အဲ့ဒီချိန်လေးကိုမင်းမွေးမှာရောက်နေကြတဲ့တရဝါတွေကလည်းစိတ်ဝင်စားစွာနဲ့ကြည့်နေကြတယ်။ဒီမောင်ကိုရံပြုတ်ဖို့ထက်ဒီမောင်နဲ့ကြားနဲ့ဒီရဲ့ခြေနေကိုမျက်တော်မခံကြည့်နေကြခြင်းဖြစ်တယ်။ကြားနဲ့ဒီအနားရောက်လာတော့ကြောက်တော့မှကြောမီရဲ့နေရဲ့ဒီမောင်ကမျက်စိမိတ်ချလိုက်တယ်။ကြားနဲ့ဒီကဒီမောင်တကူလုံးကိုလိုက်လန်းတန်းကြည့်ရယ်ကိုနန့်ကိုခံနေခြင်းဖြစ်ပေတယ်။ဒီမောင်ကလည်းတစ်ချက်ကလေးမှမလှုပ်ပဲငြိမ်သက်နေတယ်။နောက်တော့ကြားနဲ့ဒီကသူ့ရှိကနေပြန်လှည့်ပြီးလူတစ်ပိုင်းတရိတ်ဆန်တစ်ပိုင်းတရဝါရဲ့ရှိရဲ့နေရာကိုလွှာကနေခုံဝင်သွားလေရောယ်။အဲ့ဒီတရဝါတွေကလည်းကြာနေကြီးဝင်လာတာကိုမြင်လာနဲ့ကစင်ကလေးနဲ့ထွက်ပြေးကြလေတော့။ကြာနေကြီးကနောက်ဆုံးတန်နေတဲ့လူတယောက်ကိုခုံအောင်လိုက်ပြီးတော်ရဲကိုပြန်ဝင်သွားလေတော့။စူးစူးညံ့ညံ့အတန်တွေပြောက်သွားတော့မှနီမောင်မျက်စိဖွင့်ကြည့်ရယ်။သူ့ပတ်ဝန်းကျင်မှာဘသူမှမတွေ့ရတော့ဘူး။အဲ့ဒီခါမှပဲတက်ပြန်ချနိုင်တော့။အချိန်ကလည်းတဖြည်းဖြည်းနဲ့မနေ့ပိုင်းချင်းကြော်သွားပြီဖြစ်တာကြောင့်နှင်းကွက်စာပြူလာပြီဖြစ်ရအလင်းရောင်တွေရလာ။နီမောင်ကအဲ့ဒီနေရာကနေတောင်ကျပေါ်တက်လာတဲ့ခါမှတော့ဥတန်းကြရဲ့ကြရတဲ့အတန်းကသူရှိရဲ့နေရာနဲ့မဝေးလာတာကြောင့်စောထီတို့အတန်းဖြတ်မှန်းသေးလိုက်တယ်။ဒါကြောင့်ပြန်ပြီးဥပေးလိုက်တယ်။အနည်းငယ်တော့ကြတော့သူရှိရဲ့နေရာကိုစောထီနဲ့ငမဲအောင်တို့နှစ်ယောက်ရောက်လာကြရဲ့သူတို့နှစ်ယောက်ကလည်းနီမောင်နဲ့ပြန်တွေ့ရကြအောင်ဝမ်းသာနေသလိုနီမောင်မှလည်းဝမ်းသာနေရှာရဲ့နီမောင်မင်းဘလို့ဖြစ်သွားရလဲနီမောင်ဖြစ်ကြောင်းကုံစင်ပြောပြလိုက်တယ်။မင်းတော်ကံကောင်းလို့အသက်ဘေးအနေနဲ့လွတ်ခဲ့တာငါတို့လည်းမင်းကိုလိုက်ရှာရင်းနဲ့လမ်းမှာလူလိုလိုတရိတ်ဆန်လိုလိုသရဝိုင်းနဲ့တွေ့ကြရသေးရဲ့ငါတို့တော့အနေမပေးကြပါဘူးသူတို့နောက်ကအနေတစ်ခုခုလိုက်လာလို့ပြေးသွားကြတဲ့ပုံမျိုးပဲငမဲအောင်ပြောတာကြောင့်ဒီမောင်ကြားနဲ့ကြီးချောင်းကိုပြောပြလိုက်တယ်မင်းကိုကြည့်ခဲ့တဲ့ကြားနဲ့ကြီးကထောင်ချောက်ထဲမှာမင်းကယ်ပေးလိုက်တဲ့ကြားနဲ့ကြီးပဲဖြစ်မှာပေါ့အတော့ထူးဆန်းတာပဲဒါဖြင့်မင်းကယ်လိုက်တဲ့ကြားနဲ့ကြီးကအခုတောင်ပေါ်မှာမုတ်ဆိုးတွေတွေ့ခဲ့တဲ့ကြားနဲ့ကြီးဖြစ်မှာသေးကြရဲ့တရရတဲ့မှာမင်းမကယ်ပဲထားလိုက်ရင်တော့သူသေးမှာပဲ။ဒါဆိုရင်ငါတို့အဲ့ဒီကြားနဲ့ကြီးကိုရမှာ။ငမဲအောင်စကားမဆုံးခင်မှာသူတို့သုံးယောက်နဲ့မဝေးလာတဲ့နေရာမှာကျဲလောင်လာတဲ့ကြားဟင်းတန်ကြီးပေါ်ထွက်လာတာကြောင့်ငမဲအောင်မှစကားမဆက်နိုင်တော့ပဲဇက်ပူကြသွားလေတော့ရယ်။ငါသာသူ့ကိုမကယ်ခင်အခုလောက်ဆိုရင်ငါလဲလူတစ်ပိုင်းတိရစ္ဆာန်တစ်ပိုင်းတော်ရိုင်းတက်လို့တေးလောက်ပြီ။ဒါလည်းဟုတ်တော့ဟုတ်ပါရဲ့။က
ကိုကသူ့တက်ခဲ့ခဲ့လို့သူကကိုတက်ခဲ့တင်ပြရတရားမျှတာပါပြောဆိုပြီး၃ယောက်သားနေရာမှာထွက်ခဲ့ကြလေတော့ရွာဒီဥရူတာရရဲ့တရားမှာမြမတို့၃ယောက်တောင်ပေါ်သွားဖို့ပြင်ဆင်နေစဉ်သူတို့ရှိရာကိုဥပန်ကောင်ရလာရင်ဥပန်ကောင်ကစေကူတပေးရနဲ့ဒေသမှာထွက်တဲ့စေပင်စေရွက်တွေကိုအသုံးပြုပြီးစေပွားဖော်ဆက်အသုံးပြုရမှာဆရာတစုဖြစ်တယ်ဆရာကြီးဥပန်ကောင်ကမြမတို့နေထိုင်ကြတဲ့ဇလန်နီရွာမှာပဲနေထိုင်နေဥပန်ကောင်ကမြမတော်ဦးဖြစ်ပေမဲ့ဒေသခံတွေမှာဖြစ်ပေါ်တဲ့ယောဂဝေဒနာတွေနဲ့ထိခိုက်ဒဏ်ရာတွေကိုကုသပေးတယ်။အမောင်ပြောကနဲ့သက်ဆိုင်တဲ့ယောဂတွေကိုလည်းတန်းကျင်စွာကုသပေးနိုင်လာကြောင်းဒေသခံတွေကသူ့ကိုနတ်ဆရာတဦးလိုပဲအားကိုးသမူပြုကြတယ်။ဥပန်ကောင်ကအသက်50ကျော်ရွယ်လောက်ရှိသေးပြီးမိမောင်းတို့၃ယောက်ကိုတော့အတော်လေးကိုခင်မင်းနေ။မိမောင်းတို့ကလည်းဆရာကြီးတဦးအနေနဲ့သာမကဆွေမျိုးရင်းချတဦးလိုခင်မင်းကြတယ်။သူတို့၃ယောက်တောင်းမော်သွားတဲ့အခါသူတို့ဆန့်ဆန့်ဆေးပင်ဆေးမြစ်တွေဥတွေကျောက်တွေကိုရလာခင်းလဲယူလာပြီးဆရာကြီးဥပန်ကောင်ကိုပေးလေရှိရဲ့အခုလဲနေမတို့တောင်ရတောင်ပေါ်မှာတွေ့မြင်ခင်ရတဲ့လူတစ်ပိုင်းတိရစ္ဆာန်တစ်ပိုင်းဖြစ်နေကြသူရဲ့အကြောင်းကိုပြောပြတာကြောင့်စိတ်ဝင်စားပြီးတောင်ပေါ်လိုက်ဖို့ရောက်လာကြခြင်းဖြစ်တယ်ဒါသာမကိစ္စမျိုးတော့ဟုတ်မှမထင်ဘူးတဘာဝတိုင်းဆိုရင်တော့လူကလူပဲတိရစ္ဆာန်တိရစ္ဆာန်ပဲဖြစ်ရမှာလူတစ်ပိုင်းတိရစ္ဆာန်တစ်ပိုင်းဖြစ်နေရဲဆိုရင်တော့တဘာဝတိုင်းဘယ်နည်းနဲ့မှမဖြစ်နိုင်တော့ဘူးဆရာကြီးကဘလို့ထင်လို့လဲတိရောက်ကစီမံနေလားလို့ထင်ပြီလို့ပါအဲ့လိုလို့လို့ရရလားဆရာကြီးစေပညာနဲ့လုပ်ရင်ရပါရဲ့လူတွေခြေပြက်လက်ပြက်ဖြစ်ရင်ပြန်ဆက်ပေးရတော့ခန္ဓာကိုယ်အစိတ်ပိုင်းတွေချို့ယွင်းသွားရင်အစားပြန်ထိုးတာတော့စေပညာနဲ့ပြုလုပ်လို့ရတယ်ကြောင်းလဲလို့လည်းရတယ်ကြားတော့ကြားဘူးပါရဲ့ဒါမျိုးတွေကခေမီကရိယာတွေဆေးဝါးပစ္စည်းတွေရှိမှလုပ်လို့ရတာမဟုတ်လားဆရာကြီးခေမီကရိယာတွေကအခုနောက်ပိုင်းမကြသေးခင်ကမှပေါ်လာတာပါကွာစေပညာဆိုတာလူတွေပေါ်ပေါက်လာစတွေကပေါ်လာတာဆိုတော့နှစ်ပြည့်စရာတော်ကြခဲ့ပါပြီမြတ်စွာဘုရားပွင့်တဲ့ကာလမှာပေါ်ပေါက်ခဲ့တဲ့ဆရာဇီဝကဆိုရင်လွန်ခဲ့တဲ့နှစ်ပေါင်း2500ကျော်လောက်ခင်ရကရိယာဓာတ်စာမလို့ပဲလူတယောက်ရဲ့တကူလုံးကိုခွဲစိတ်ဖြတ်တော့ပြီးပြုပြင်ပြောင်းလဲမှုတွေပြုလုပ်ပေးနိုင်ခဲ့တယ်။ဒါဖြင့်လူတစ်ပိုင်းတစ်ဆန်တစ်ပိုင်းဖြစ်နေတဲ့တရားဝါရီကသူ့ရဲ့တဘာဝအတိုင်းဖြစ်နေရမှာမဟုတ်ပဲတစုံတယောက်ကလှုပ်ထတာဖြစ်နိုင်တာပေါ့နော်။ဒါတော့အသေးချာမပြောနိုင်ပေဘူး။လောကမှာငါတို့လိုတာမန်လူတွေညံတထွားတမိုင်းနဲ့လိုက်လို့မမီနိုင်တဲ့စံကျတဲ့အကြောင်းအရာတွေအများကြီးရှိရပဲလက်တွေကြုံတွေ့ရမှာပဲသိရပေရောမှာအဲ့လိုပြောပြီးမိမောင်တို့တောင်းရောက်တာမော်တက်တဲ့အခါဥပန်ကောင်ပါလိုက်လိုက်တကယ်တော့ဥကွန်ကောင်လိုက်လာတဲ့အကြောင်းရင်းကတာမော်ရောက်ရင်စေမြေစေဦးတွေကိုရှာဖွေဖို့ကြောင်းလဲအဓိကနေနေပါ့မိမောင်တို့တောင်းရောက်ကတော့ဥပန်ကောင်ပါလိုက်လာတာကြောင့်အတော်လေးအားရှိကြတယ်မိမတို့လည်းရောက်တောင်ပေါ်ရောက်တဲ့အခါလူစုခွဲပြီးမိမိတို့လိုရှိရပစ္စည်းတွေကိုရှာဖွေကြ၏နေ့လယ်ပတ်စားတော့ချိန်မှာပြန်ဆွေးအောင်မယ့်နေရာကိုလည်းအထင်းချင်းပြောဆိုသတ်မှတ်ထားကြ၏ရေခဲတောင်တွေပေါ်မှာညသာတွေ့ရလေရှိတဲ့ခန်းသားမြင်းနဲ့မချူမှာရှာပါသလားတန်ဖိုးရှိတဲ့ဆေးဘက်ဝင်ပစ္စည်းတွေဖြစ်ပေတယ်အဲ့လိုနဲ့နေ့လယ်ပတ်ချိန်လောက်ရောက်တော့သတ်မှတ်ထားတဲ့နေရာမှာလေးယောက်သားပြန်ဆောင်ကြ၏အဲ့လိုပြန်ဆောင်တဲ့ချိန်မှာဥပန်ကောင်ကအိတ်ကြီးတစ်လုံးပါလာတာကိုတွေ့ရ၏အိတ်ထုပ်ကြီးကိုထိုင်ယူလာခြင်းဖြစ်တယ်ဘာရတဲ့တာလဲဆရာကြီးတောင်မမခန်းသားမြင့်နဲ့မချူတွေတွေ့လို့မင်းတို့အတွက်တည်ယူလာခဲ့တာဗျာဥပန်ကဘာမှမထူထားတဲ့အမူအရာနဲ့အေးစစ်စစ်ပြောလိုက်ပေမဲ့ကြံသုံးယောက်မှမျက်လုံးပြူသားကြ၏တခါတည်းတောင်မမအစင်မပြေပါကတနေ့ကုန်လုံးလိုက်ရှာရင်တော့မှခန်းသားမြင့်မချူတလုံးရဖို့ကမလွယ်ပေအဲ့လိုအထုတ်လိုက်ရဖို့ကတော့ဝေပြီမင်းတို့ကသူပြောတာမယုံကြဘူးထင်ပါရဲ့ယူလာတဲ့ထုတ်ကိုဖြည့်ကြည့်ပါလားဒီမောင်ပြောတာကြောင့်စော်တီနဲ့ငမဲအောင်တို့ဖြည့်ကြည့်ရအမှန်တကယ်အထုတ်ထဲမှာခန်းသားမြင့်တဲ့မချီဦးတွေကိုတွေ့ရရင်ဆရာကြီးဒါတွေဘလို့များရအောင်ရှာလာတာလဲစော်တီတန်တော်နဲ့မေးလိုက်တယ်ငါမင်းတို့လိုဒီတိုင်းလက်ရှာနေမှာမဟုတ်တာဒါဆိုဘလို့ရှာလဲငတ်တွေတိရစ္ဆာန်တွေရဲ့အော်ဒန်မီတန်တွေကိုနားထောင်နေသူတို့ရဲ့လှုပ်ရှားမှုတွေကိုကြည့်ပြီးရှာတော့မြတ်မြတ်ရတာပေါ့ဟမ်ဆရာကြီးကမကရအတန်တွေကိုနားလေလားနားလေပါရဲ့ဒါဖြင့်ဘလို့နားထောင်ပြီးဘလို့သိရဲဆိုတာကျွန်တော်တို့ပြောပြပါအောင်ငှက်တွေអော်ရဲဆိုတာတိရစ္ဆာန်တွေអော်ရဲဆိုတာအချင်းချင်းသတင်းပို့တာနှုတ်ဆက်တာအတိပေးတာကိုအတန်နဲ့တင်ဂီတာပြုတ်ကြတာပဲအဲ့လိုအတန်တွေကိုနားလေသိရင်ရတာပေါ့ကွယ်ဒါဖြင့်ဆရာကြီးကသူတို့អော်ရဲအတန်တွေကိုသိတာပေါ့နော်သိတာပေါ့သူတို့អော်တန်းဆိုတာသူတို့ပြောတဲ့စကားတွေပဲဒါတွေကိုဘလို့ရအောင်ရှာလာတယ်ဆိုတာလည်းပြောပြပါအောင်ငါတွေကတော့မွေတင်းမှာရှိရဲ့ဥတွေအမြစ်တွေဘယ်နေရာမှာရှိရဲ့ဆိုတာဘယ်သိပါမလဲဒါတွေသိချင်ရင်ရှင့်ယုံပူကျွမ်းစားတဲ့တရဝါရရဲ့သွာလာလှုပ်ရှားမှုတွေကိုကြည့်ပြီးအကဲခတ်ရတယ်ငါတောင်ပေါ်သွားတဲ့အချိန်မှာပူးတွေတတိတန်းချီသွားနေတာမြင်လိုက်တာနဲ့အခြေအနေကိုလိုက်ကြည့်ရင်က
အခုလိုခန်းတော်မြေမချစ်ဦးရဲ့အများကြီးရှိနေတဲ့နေရာတွေ့လို့မင်းတို့တွေအတွက်တကူတကတွေ့ယူလာခဲ့ရပဲဆရာကြီးရယ်ဆရာကြီးယူလာတဲ့ခန်းတော်မြေနဲ့မချစ်ဦးတွေကကျွန်တော်တို့တောင်ရောက်တစ်နှစ်လုံးရှာလို့တောင်မရနိုင်ပါဘူးအခုလိုတကူတကယူလာပေးရကျေးဇူးတင်ပါတယ်မလိုပါဘူးကွာအချင်းချင်းနေပဲကျေးဇူးဆိုတာတယောက်နဲ့တယောက်ရှိနေကြတာပါပဲငါမင်းတို့အပေါ်ကျေးဇူးပြုတယ်လို့မင်းတို့တောင်ရောက်ရဲ့ကျေးဇူးတွေလည်းငါ့အပေါ်မှာရှိခဲ့တာပဲဥပန်ကောင်ပြန်ပြောရင်အဲ့နောက်မှာတော့အစားတောက်တွေကိုပြီးအောင်စားတော့ပြီးအဲ့နေရာမှာထွက်ခဲကြလေတော့ယ။အချိန်ကညောင်ပိုင်းချိန်ကိုရောက်လာခဲ့ပြီ။တောင်ပေါ်မှာရှောင်းနေတဲ့နေမောင်တို့မှာတောင်ကြားတစ်ခုတွင်မှရှိတဲ့ကူပေါင်းတစ်ခုတွင်ကိုဝင်ရောက်ပြီးစကန်ချနေကြယ်။ကူပေါင်းဝမှာမိဖို့တဖို့ဖို့ထားပြီးပါလာတဲ့စားတောက်တွေကိုကင်းတင်နာကင်းပြုတ်တင်နာပြုတ်ပြီးဝမ်းပြေအောင်စားတောင်းနေကြယ်။နေမောင်တို့တောင်ယောက်ကဥပန်ကောင်ရှာလို့ယူလာပေးတဲ့ခန်းတောင်မြင်တဲ့မချစ်ဦးရဲ့ထည့်ထားတဲ့အိတ်ကိုတီးပြီးတော့ပီတီဖြစ်နေကြယ်။လေယောက်သားစကားတပြေပြေနဲ့စားတောင်းနေစေသူတို့ရောက်နေတဲ့နေရာနဲ့မင်းမွေရောက်ပါမွန်းပလီဥတန်တွေတောက်ခွေဥတန်လိုမျိုးအတန်မျိုးကြာရရင်မိမောင်တို့ကတော့မုတ်ဆိုးတွေ့ကြုံနေရှိသူတွေဖြစ်တာကြောင့်ကူပောက်ဝမှာဖို့ထားတဲ့မိဖို့ကြီးကိုမင်းမပြတ်စေဖို့ဂယူတဆိုင်ပေးရင်နဲ့ပေါလာရဲ့လက်နက်တွေကိုလည်းအရေးကြောင်ရှိပါကအလွယ်တကူအသုံးပြုနိုင်ဖို့အတွက်အစင်းနဲ့စားတိုင်းနောက်တော့ခွေဥတန်နေတာမကတခြားဆူဆူညံ့ညံ့အတန်တွေပါကြာလာရရင်အဲ့ဒီတန်တွေကတော့ဝူဝဝအော်ဟစ်တဲ့အတန်တွေဖြစ်ပြီးဒီမောင်တို့မှာအဲ့တန်တွေကိုနားဆင်ရင်စားတောင်းနေခြင်းကိုရလိုက်တယ်။ဘလို့တန်မျိုးတွေလဲ။ကြားတာတော့တရိတ်ဆန်တွေအော်တန်မျိုးဖြစ်ပေမဲ့ဘလို့တရဝါမျိုးမှန်တော့မသိဘူး။လူတစ်ပိုင်းတရိတ်ဆန်တစ်ပိုင်းတရဝါတွေများဖြစ်နေမလား။ဘာပဲဖြစ်ဖြစ်သတိပရိရတော့ထားကြ။တကယ်လို့ဒီဘက်ရောက်လာရင်တော့လက်မနှေးကြစေနဲ့။အချင်းချင်းတိုင်းပဲထားကြရင်အဲ့လိုပြောဆိုနေကြစေမှာပဲကြားနေရတဲ့အတန်တွေကတဖြည်းဖြည်းနဲ့နေလိုက်။သူတို့ရောက်နေတဲ့နေရာကတောင်ချားထဲမှာဖြစ်တာကြောင့်တောင်ချောပေါ်မှာကြည့်ရင်တော့အရှုပ်တရေမမြင်နိုင်ဘူး။ဂူတင်းမှာရောက်နေကြတဲ့နေမောင်တို့လေးယောက်ကအသက်ကိုယ်တော်ပြင်းပြင်းမရှူဘဲနားဆွနေစဉ်ကြားနေရတဲ့အတန်တွေကတဖြည်းဖြည်းနဲ့ပြန်ဝေးသွားလေတယ်။ဒါပေမဲ့လည်းစိတ်ချလက်ချမရှိကြသေးပဲယူကိုမိကိုတွေနဲ့ဝင်နေတဲ့အပအဝါကိုကြည့်နေတယ်။ဒါပေမဲ့ထူးထူးခြားခြားတော့မတွေ့ရပါဘူး။အနေငယ်တော့ကြတော့အပေါ်ဘက်မှာကြားနေရတဲ့အတန်တွေပြောက်ကွဲသွားခဲ့တယ်။အဲ့ဒီခါမှပဲတက်ပြန်ချနိုင်တော့တယ်။စိတ်ချတဲ့အနေထားရောက်တော့မှစားတောက်ခြင်းလက်စာတွေကိုစိတ်ချတဲ့အနေထားရောက်မှစားတောက်လက်စာတွေကိုပြန်လဲစားတောက်ကြရင်အချိန်နဲ့ငယ်တော့ကြတဲ့အခါဂူပဝတ်နဲ့မနီမွေနေရာမှာဖျက်ပြေးသွားတဲ့ပုံရိပ်တံတစ်ခုကိုအပဝတ်ဝတ်ကိုကြည့်နေတဲ့နေမောင်ကလှက်မြရာကြောင့်တူတူပြောလိုက်တယ်။အပြင်ဘက်မှာဖျက်သွားတာမြင်လိုက်တယ်။လူလားသတိဆန်လား။လူနဲ့တော့တူတာပဲ။အဲ့လိုပြောနေစမှာနောက်တစ်ချိန်တရင်တရိုင်နဲ့ဖျက်ရှောက်သွားတဲ့ပုံရိပ်ကိုမြင်လိုက်ရပြန်တယ်။ဒီတစ်ချိန်တော့ကြံသုံးယောက်ကပါမြင်လိုက်တယ်။လူတော့လူပဲဒါပေမဲ့လူတော့ဟုတ်ပုံမရဘူးငမဲအောင်စကားကြောင့်ကြံသုံးယောက်ကသူ့ကိုကြည့်လိုက်တယ်ငါပြောတာကလူဆိုပေမဲ့လူနဲ့မတူပဲနာနာဘွားနဲ့တူနေတယ်လို့ပြောတာပါသူတို့တွေ့လိုက်ရတဲ့ပုံမှန်တန်ကစပင်းနေဖားလာကြနေပြီးတရေတပတ်နဲ့တူတဲ့မိမတယောက်ရဲ့ပုံမှန်တန်မျိုးဖြစ်တယ်အဲ့လိုပြောနေစဲဂူပဝတ်နဲ့မနီမွေနေရာလောက်မှလူတယောက်ညင်ညူနေတဲ့အတန်မျိုးကြားကြရဲတဟင်းဟင်းနဲ့ညင်ညူတန်ကတေတော့မဲ့လူတယောက်ညင်ညူနေတဲ့အတန်မျိုးဖြစ်တယ်အပြင်ဘက်ကညီးတန်ကြားရဲဟုတ်တယ်လူတယောက်ဒုက္ခရောက်နေတဲ့အတန်မျိုးပဲထွက်ကြည့်ကြရင်ကောင်းမလားငမဲအောင်စိတ်အားထက်သန်စွာပြောရင်လူမဟုတ်ပဲနာနာဘွားတွေလာပြီးဖျားရောက်နေရဲဆိုရင်မင်းထွက်သွားတာနဲ့တက်ပြစ်လိုက်မှာပေါ့စောတီပြောတော့ငမဲအောင်ဘာမှပြန်မပြောပဲဇက်ဖို့ထားသွားရင်အဲ့လိုပြောနေစမှာမိကုန်းမွေနဲ့ဝိဆိုင်နေတဲ့ကုပဝါမှာမျက်နှာတစ်ခုပေါ်လာရင်ကြောက်စရာကောင်းတဲ့မျက်နှာမျိုးဖြစ်တယ်စပင်တွေကမျက်နှာပေါ်ထိဖောင်းနေပြီးရုပ်ပြဆင်းပြဖြစ်နေတဲ့မျက်နှာမျိုးဖြစ်တယ်လက်ဆက်တက်တော့တရဲမှငါတို့လာပြီး၆လက်နေတာ哦တိရော့ပေါ့ကွာစော်တီပြပြဆူဆူနဲ့မီးဆွဲနေတဲ့ထင်းချောင်းချောင်းကိုကင်ပြီး၆လက်နေတဲ့တရဲမှကိုလှမ်းပြဖို့ပြင်နေစော်တီနေအောင်မလို့နဲ့ဥပန်ကောင်ဟန်တန်လိုက်တော့မှစော်တီကင်ထားတဲ့ထင်းချောင်းကိုပြန်ချထားလိုက်တယ်ကြောနေစင်မှာဂူပောင်းမမမျက်နှာကပြန်ပြောင်းသွားရင်ဘာဖြစ်လို့လဲဆရာရင်သူကြည့်ရတာတရဲမျက်နှာဖြစ်နေပေမဲ့ငါတို့လာပြီး၆လက်နေရဟုတ်ပုံမရဘူးဒါဖြစ်ဘာအတွက်လဲဒုက္ခရောက်နေတော့အကူညီလာတောင်းတာဖြစ်မလားလို့စဉ်းစားနေရ။ဥပန်ကောင်စကားကြတော့ကြံလူရဲ၃ယောက်ထွရင်ထူးထူးဘာမှမပြောကြပဲ။ဘာဖြစ်လို့လဲဆိုတော့ပရလောကသားတွေမှာလည်းလူနဲ့တိရစ္ဆာန်တွေလိုဒုက္ခတွေ့ကြုံရတာမျိုးရှိရကြောင်းဖြစ်ပေတယ်။ဒါဖြစ်ဘလို့လို့ရင်ကောင်းမလဲဆရာကြီး။ထွက်ကြည့်ရဖို့ကောင်းမှန်တင်တယ်။ငါထင်တယ်လို့သူ့မှာဒုက္ခတစ်ခုခုရောက်နေရလဲအကူညီပေးတယ်ပေးရတာပေါ့။အဲ့လိုပြောပြီးအပြင်းမထွက်ကြည့်ဖို့နေရာမှာထိုင်လူငယ်လေးကြီးဆိုရင်တော့အခုလိုချိန်မျိုးမှာအပြင်ဘက်ကိုထွက်ချင်မှထွက်မယ်။အခုတော့ဆေးဆရာတဦးလေးဖြစ်ပြန်အတွေ့အကြုံများတဲ့ဆရာကြီးဥပန်ကောင်ရှိနေပြန်တာကြောင့်မကြောက်မရွံ့နဲ့အပြင်ကိုထွက်ကြခြင်းဖြစ်တယ်။သူတို့လေးရောက်မိဘကိုကြော်ပြီးထွက်လာကြစဉ်ဆဆော့ကတွေးလိုက်ရတဲ့ကြောက်ဆရာကောင်နဲ့မျက်နှာကြီးကကူပါဝါမှာထပ်ပေါ်လာပြန်နေ။ဒါကြောင့်လေးယောက်သားခြေလန်းတန်းသွားကြ යි ။
ဆောဆောကတွေ့လိုက်ရခြင်းကဝေဝေမမြေကုန်းဝင်ကြမှာဝေဝေဝါတွေ့ရခြင်းဖြစ်တယ်အခုတစ်ချိန်မှာတော့ဝါတရိုက်ခံကွာဝင်နေရလောက်မှာနိနိကကတွေ့မြင်ရခြင်းဖြစ်ပေတယ်တကိုယ်လုံးစုပ်ပြင်းနေရဖွဲ့စားရဖွဲ့ထားပြီးစပင်းတွေကဖွာလန့်ကြဲကမျက်နှာပေါ်ကျနေတယ်ကိုခန္ဓာကလူနဲ့တူပေမဲ့မျက်နှာကတော့လူတရားပုံမျိုးမဟုတ်ပေအတက်ရွယ်ကနှစ်ဆယ်ကျော်လောက်သာရှိသေးပေမဲ့မျက်နှာသွင်
ောက်ပိုင်းချင်းကြောလာပြီဖြစ်တာကြောင့်အပြင်ဘက်မှာနေနေကအတော်လေးကြာနေရအေးနေပြီ။ဒါကြောင့်အပူငွေရတဲ့မိဖို့ရှိရာကိုကြည့်နေချင်းဖြစ်ဟန်သူတယ်။သူကြည့်ရတာငါတို့မြင်ပေါ်မရဘူး။မိဖို့ကအပူငွေစိတ်ဝင်စားနေတာဖြစ်မယ်။တည်ရတဲ့ဘက်တည်းကမိမြင်ကြောက်ကြပါရဲ့။ဒီတည်ရမကတော့မိဖို့တော့စိတ်ဝင်စားနေသေးရဲ့။အံ့ဩစရာပဲ။ထူးဆန့်လာတယ်။လာတော့ကြည့်ရအောင်။ကြောဆိုပြီးအပြင်ဘက်ကိုထွက်ကြည့်ကြရင်ကြောက်စရာကောင်းတဲ့တရေကသူတို့ကိုပြန်ပြီးကြောက်နေမှတရေခါရွှဲရဲတင်နေမဲ့အပြင်ထွက်ရဲကြတဲ့ဖြစ်တယ်။အပြင်ဘက်မှာတော့နှင်းတွေကျနေပြီးအေးတက်ကပုံများနေတယ်။လှမ်းကြည့်လိုက်တော့ဂူဘောင်းမွန်းနဲ့မင်းနီမွေမှာတရင်တိုင်နဲ့ရှောက်သွားနေတဲ့တရေမာကိုလှမ်းမြင်ရတယ်။အချင်းတွေကဟန်ပုံမရပဲ။ဟိုရိုင်ဒီထိုးနဲ့ရှောက်နေရမှာတနေရာကိုရောက်တော့ရေခဲပြင်ပေါ်ကိုပြစ်ချသွားတာတွေ့လိုက်တာကြောင့်အနာရှောက်သွားကြတယ်။လဲကျနေတဲ့တရေကတော့သူတို့ရောက်နေတာကိုသိဟန်မတူပဲအသက်ကိုတော့အနိုင်နိုင်ရှူနေရတယ်။မောင်လျက်လဲကြနေရကတစားစပင်တွေကမျက်နှာကိုဖုံးကွယ်နေရကြောင်းတေးသေးချာချာမမြင်ရပေ။ဥပန်ကငုံကြည့်ပြီးမှမှတ်ချက်ထား၏။ဒါတရဲမဟုတ်ဘူးလူတယောက်ပဲ။ဟင်?ဒါပေမဲ့သူမျက်နှာတရဲမျက်နှာကြီးဖြစ်နေရမဟုတ်လား။ဘာကြောင့်ဒီလိုဖြစ်နေရဲဆိုတာမေးကြည့်တော့မှသိရမှာပဲ။အပြင်မှာချာချာနေလို့မသိဘူး။သူ့ကိုဘာကူလဲခေါ်သွားမှသိမယ်။ဖြစ်ပါမလားဆရာကြီး။ဖြစ်ပါရဲ့။ဒီတိုင်းထားခဲ့ရင်တွေးခဲ့ပြီးတည်သွားမှာပေါ့။ညီမအခြေအနေကြည့်ပါဦး။အဲ့လိုပြောတာကြောင့်နေရာမှာဒူးထောက်ထိုင်ချလိုက်တယ်။ဒီမှာခေါ်တော့လဲကြာဟန်တီးဟန်မတူပဲ။ဒီမှာချက်ခေါ်တော့လဲမရတာကြောင့်အရဲစုံမီပခုံးကိုကင်ကြည့်လိုက်တယ်။အဲ့လိုကင်ကြည့်တော့မှကျင်းဆက်နယ်တုခန်းရတော့တွန့်ငနေဖြစ်သွားပြီးဆူဆူဝါးဝါးအတန်လေးပေါ်ထွက်လာ။အဲ့ဒီချိန်လေးကြောင့်ဒီမှာလက်ပြန်ရုပ်ပြီးနှောက်ကိုဆုပ်ပေးလိုက်တယ်။စောစောကအမရှိရာကြောင့်တရင်တိုင်ဖြစ်နေတဲ့သူကသူ့ကိုထိလိုက်တာနဲ့ကြောက်ကြောက်လန့်လန့်နဲ့စူးစူးဝါးဝါးအော်ရင်ထားထိုင်လိုက်။နောက်မှကြည်စင်ကလူတယောက်လိုထင်စရာရှိပေမဲ့မျက်နှာကိုမြင်တဲ့အခါမှာတော့တောက်စရာကောင်းလောက်အောင်ဆူဝါလာတဲ့တရေမျက်နှာမျိုးကြီးဖြစ်နေပြီးရော။တကယ်တော့သူမကဘဝပေးကံကြောင်လာတော့မပြောတဲ့တောက်စရာကောင်းတဲ့မျက်နှာမျိုးကြီးဖြစ်နေပေမဲ့တာမန်မိန်းမတယောက်ဖြစ်တယ်။ထားထိုင်လာပြီးနောက်လက်နဲ့ဟိုဆန်းဒီဆန်းဆမ်းပြီးမှနေရာမှထားပြေးတယ်။ဒါပေမဲ့ဝေးဝေးရောက်အောင်တော့မပြေးနိုင်ရှာပြီ။ခြေလန်၃လလန်းလောက်သားရောက်ပြီးပြန်လဲကျသွားပြန်နေဘလို့ဖြစ်တာလဲကြောင်ပြန်ထိမ့်လက်စရာရင်းနဲ့တွေ့ခဲ့ရပုံရတယ်ဒီတိုင်းတော့သူ့ကိုခေါ်လို့တော့ရမှာမဟုတ်ဘူးပြောဆိုပြီးဥပန်ကောင်ကသူ့မလဲနေတဲ့နေရာကိုထိုင်ကမိကျော်ကိုနှိမ့်လိုက်တော့ပျော့ခွေကျသွားခဲလေရောအဲ့ဒီခါမှပဲပွေယူလာပြီးဂူတွင်းကိုတည်ယူလိုက်အပြင်ဘက်မှာတော့ညနေပိုင်းချိန်ရောက်လာပြီဖြစ်ရနေ့နေကထူထပ်စွာနဲ့ကြဆင်းလျက်ရှိနေလေတယ်ညာကတရေမျက်နှာနဲ့မင်းကလေးတယောက်ကိုကူရဲခေါ်ခဲ့ကြပြီးနောက်ကောင်းစွာမအိတ်ကြပဲစောင့်ကြည့်နေကြ၏။နောက်တနေ့မနေ့ပိုင်းချိန်ရောက်တော့မှတတိပြန်ရလာ၏။တတိရလာနဲ့ဝူဝဝအော်ရခါနေရာမှထားပြဖို့စူးစမ်းသေးတယ်။ဒါပေမဲ့မရပြီ။အဲ့ဒီချိန်လေးကိုသိရကြောင်းကျောက်တစ်ဖက်ကိုကျိုးနေချီထားရထပြလိုက်လဲကြလိုက်နေဖြစ်နေတယ်။ပတ်စံမှလည်းကြောက်စရာကောင်းလောက်အောင်ဝူဝဝအတန်လေးအော်ဟင်းနေတယ်။လူတယောက်တော့ဟုတ်မယ်မထင်ဘူး။မင်းကဘယ်လိုထင်နေလို့လဲ။တခြားတနေရာရောက်လာတဲ့ကြိုးသားတယောက်ဖြစ်မလားဒါမှမဟုတ်လူတစ်ပိုင်းတရေတစ်ပိုင်းဖြစ်နေတဲ့တရဝါမျိုးဖြစ်မယ်ထင်တယ်။ငမေအောင်ပြောလေတဲ့အနေငယ်လောက်ကြတဲ့ဒီရုံးကန်ထွက်ပြေးတော့မရမှန်သိတော့မှတပြေပြေငြိမ်ကြသွား၏။ဒီမှာမနီမွေမှထိုင်ပြီးပြောပြရရဲ။ဘာမှမကြောက်ပါနဲ့။ငါတို့ကမင်းကိုဘာမှအနေရမပေးပါဘူး။အဲ့လိုပြောပေမဲ့လည်းကြားဟန်မတူပဲ။ငါပြောတာကိုကြားတယ်မဟုတ်လား။မင်းဘယ်သူလဲ။ဘလို့ဖြစ်တာလဲ။ထမေရောလဲတဲတဲကွဲကွဲကြားရဟမ်တူပဲဟိုကြည့်ဒီကြည့်လိုက်ကြည့်နေတယ်။ဒါပေမဲ့လည်းပတ်ဝန်းကျင်မှာနေမောင်တို့ရှိနေတာကိုမြင်ရဟမ်တူပဲ။အဲ့ဒီချိန်နေမြင်တော့နေမောင်ကဥပန်ကောင်ကိုပြောပြလိုက်တယ်။လူတော့လူပဲဆရာကြီး။ဘလို့ကြောင့်ဒီဘဝမျိုးရောက်နေရဆိုတာမသိရဘူး။သူကျွန်တော်တို့မမြင်ဘူး။ကျွန်တော်တို့ပြောတာကိုလည်းကြားဟမ်တူဘလို့လုပ်မလဲ။တတိဆချာကြည့်မှပဲသိရတော့မှာပဲ။သူ့အနားတော်အကက်မခံတာဘလို့ကြည့်လို့ရမလဲ။ဥပန်ကောင်အနေငယ်စဉ်းစားပြီးဝါကြည့်တော်နဲ့ထည့်ထားတဲ့ရေကိုအနေငယ်ယူပြီးတော့မျက်နှာကိုဖြန့်ကြည့်လိုက်တယ်။ရေနဲ့ထိတွေ့တော့အငမ်းမရဖြစ်လာဟန်နဲ့လက်နဲ့လိုက်ဆန်းနေ။မိမောင်ကရေထည့်ထားတဲ့ခွက်ကိုသူ့မလက်ထဲထည့်ပြီးရက်ကပစက်ထဲကိုလောင်ထည့်တယ်။
ဒါပေမဲ့ပစတ်သေးကိုမရောက်ဘဲရေတွေကအောက်ကိုအားလုံးကျသွားလေရောပဲဖြစ်လို့လဲဆိုတော့ပစတ်ပေါင်းပိန်နေရာကြောင့်ဖြစ်တယ်ပစတ်ပေါင်းနှကောင်းပေါင်းမရှိပေမဲ့အသက်ရှူလို့ရနေတဲ့အကြောင်းညနာတနေရာမှာလေဝင်ပေါင်းရှိနိုင်မယ်လို့ခန့်မှန်းမိကြတယ်ဒီမောင်ကဟိုစန်းတီစန်းနေတဲ့သူမလက်တစ်ဖက်ကိုဆုပ်ကိုင်းပြီးရေမရှိရဲ့ခွက်ကိုထည့်ပေးရောညနာဘက်ကိုလောင်းချနေပြန်တယ်တနားစရာကောင်းလ
ြီအပြားလောက်များသာရှိတဲ့ပတ်စပ်ပေါက်တွင်ကိုအစားတောက်ထည့်လို့မရတဲ့လို့ရှိသားလို့လည်းမရနိုင်ပေအခုသူတို့ရှိကိုရောက်နေတဲ့မင်းကလေးကအဲ့လိုဘွားမျိုးရောက်နေလာလို့တော့မပြောတတ်ပေမိမောင်ကသူမလက်တစ်ဖက်ကိုကင်ထားရင်နဲ့နှစ်သိမ့်ပေးတဲ့အခါဆော့ဆော့ကတော့ကြမ်းကြမ်းတမ်းတမ်းလည်းမရှိပေအဲ့ဒီခါမှာမျက်နှာနာကိုကတ်ကြည့်တဲ့အခါတရေတစ်ဘက်မျက်နှာမျိုးဖြစ်နေတဲ့မျက်နှာရဲ့ဘေးဘက်ပါနေရမှာအပေါက်တစ်ပါးကိုတွေ့ရရင်ကြားစီတစ်စီလောက်ကျဲဝင်းနဲ့အဲ့ဒီပေါင်မလေးထွက်နေတယ်သူမအတွက်တစ်ခုတည်းသောအသက်ရှူပေါက်ဖြစ်ပေတယ်အဲ့ဒီပေါက်ကတရားရထားခြင်းမျိုးမဟုတ်ပဲတစုံတစ်ယောက်ကဖောက်ထားတာမျိုးဖြစ်ပြီးအသားချက်အောင်ပြုလုပ်ထားခြင်းလည်းဖြစ်ဟန်ရှိတယ်သူ့ပါမှာအပေါက်တစ်ပေါက်ရှိရဲ့ညီမပြောတာကြောင့်ဥပ္ပံကအနာလာကြည့်ရဲ့ဒီအပေါက်ကအသက်ရှူဖို့ဖောက်ပေးထားပုံရတယ်ရေတောက်လို့တော့ရနိုင်တယ်အစားတောက်တွေတော့စားတောက်လို့မရနိုင်ပေဘူး။ဒါဖြစ်မကြခင်တည်မှာပေါ့။ဒီလိုဖြစ်ပြီးတည်အောင်စီမံတဲ့လူကစီမံပေးလိုက်ပုံရတယ်။ထားပါလေ။လော့လော့ဆယ်သူ့ကိုရေတိုက်ကြရအောင်။ဘလို့တိုက်မလဲ။ဟိုးပေါက်ထဲကနေဖြည်းဖြည်းချင်းလောင်းထည့်ရင်တော့ရနိုင်ပါလိမ့်မယ်။အဲ့ဒီနောက်မှာတော့ပေါက်ပေါက်နာကိုဖက်လေတလေတည့်ပြီးရေကိုဖြည်းဖြည်းချင်းလောင်းထည့်တဲ့အခါကောင်းစွာဝင်သွားရင်ရေတောက်ရတဲ့အခါအမူရာကချက်ချင်းပြောင်းလဲလာကရေတိုက်နေတဲ့လက်ကိုလိုက်လံဆုပ်ကိုင်းနေတယ်။နေနေချင်းတိုက်ပေးမှရမယ်အများကြီးတိုက်လိုက်ရင်သူ့အတွက်ဒုက္ခရောက်နိုင်တယ်အဲ့လိုပြောတာကြောင့်မြေကိုအချိန်ချပြီးနေနေချင်းတိုက်တဲ့အခါငိတ်သက်စွာပဲတောက်တယ်တရေမျက်နှာမျိုးဖြစ်နေတဲ့မိန်းကလေးကသူ့ပတ်ဝန်းကျင်မှာရှိနေကြသူတွေကသူ့မကိုဒုက္ခပေးမဲ့သူတွေမဟုတ်မှန်းသိသွားဟန်နဲ့ငြိမ့်နေတယ်တခါတလေကြောက်စိတ်ဝင်လာဟန်နဲ့အမူအရာကတစ်ချက်တစ်ချက်ကြမ်းတမ်းလိုက်အဲ့ဒီခါနေမောင်ကသူ့မလက်တစ်ဖက်ကိုဖန်ကင်ပြီးနှစ်သိမ့်ပေးတဲ့အခါမှတ်မိသွားဟန်နဲ့ပြန်ငြိမ့်သွားပြန်တယ်နောက်တော့ညီမောင်ကထမင်းကိုရေဖြောပြီးပပောက်တွေမှာလောင်းချပေးတဲ့အခါမှာအငမ်းမရပဲမျိုးချနေလေတယ်။အတော်ကိုတနာချာကောင်းတဲ့ဘဝမျိုးဖြစ်တယ်။နောက်တော့ရေနဲ့အစားတောက်ထိုးစားတောက်လိုက်တဲ့အခါမှာအိပ်ပြောသွားလေတော့ယ်။ညီမောင်ကသူ့မကိုဘော့ကိုစောင့်ချမ်းတည်းထုံပေးထားလိုက်တယ်။နည်းနည်းချာချာအိပ်ပြောသွားတော့မှကြောက်စရာကောင်းလောက်အောင်ဖြစ်နေတဲ့တရေမျက်နှာကြီးကိုအသေးချာကြည့်တယ်။အဲ့လိုကြည့်တော့မှမျက်နှာကြီးကတဘာဝတိုင်းဖြစ်နေတဲ့မျက်နှာမျိုးမဟုတ်မှန်းသိကြရယ်။လူတယောက်အရေးပြားနဲ့တူတဲ့အရာကိုမျက်နှာပေါ်ကိုဆွတ်ချထားပြီးတရေမျက်နှာနဲ့တူအောင်ပြုလုပ်ထားမှတွေ့ကြရရဲ့မျက်လုံးနေရာနှာခေါင်းပါးစပ်ပေါက်နှရွက်နေရာတွေကိုပိတ်ချုပ်ထားတာကြောင့်ဘာမှမမြင်ရမကြားရခြင်းဖြစ်နေပုံရရဲ့အသက်ရှူဖို့လေအနှဲငယ်ရစေဖို့နဲ့ရေအနှဲငယ်လောင်းထည့်လို့ရလောက်ရုံနဲ့ပါးမှာအပေါက်တစ်ပါးဖောက်ထားရင်အဲ့ဒီပေါက်မှရေထည့်ပင်ရဲ့ပါးစပ်ပေါက်တွင်ကိုရောက်သွားနိုင်ဖို့လဲစီမံထားပုံရရဲ့ငါတသက်မှာတော့ဒီလိုရက်ဆက်ရုပ်မာတဲ့လုပ်ရမျိုးတစ်ခါမှမတွေ့ဘူးသေးဘူးဘာဖြစ်လို့လဲဆရာကြီးဒီမင်းကလေးကိုဘလို့အညှို့ရှိလို့ဒီလောက်ရရဆက်ဆက်လှုပ်လိုက်တာလည်းမသိဘူးသူရမူလမျက်နှာပေါ်မှာနောက်ထပ်အကြီးပြားတစ်ချက်နဲ့ထပ်အုပ်ပြီးတော့ရုပ်ပြဆင်ပြဖြစ်အောင်လှုပ်ထားတာဒါပေမဲ့ကြီးလိုက်ရင်တော့ချုပ်ရဆက်ရရင်မတွေ့ရပဲမူလအသားရည်တိုင်းဖြစ်နေရဲ့ငါလည်းအဲ့ဒါကိုပဲအံ့ဩနေရအသားရည်နှစ်ခုကိုချုပ်ရဆက်ရမပေါ်ပဲဒီလိုဖြစ်အောင်ဘလို့မျက်လှုပ်ထားတယ်လို့စဉ်းစားနေရဒါဖြင့်သူရမူလမျက်နှာပြန်ပေါ်အောင်လှုပ်လို့ရပါအောင်မလားဆရာကြီးပြန်ကောင်းရင်တော့ရမယ်ထင်တယ်အတော့ရက်ဆက်ရောက်มาတဲ့လူတွေပဲမိန်းကလေးတယောက်ကိုတသက်လုံးလူတော်သူတော်မတိုးရဲလောက်အောင်ဘဝမျိုးလုပ်တဲ့အပြင်အစားတောင်မစားရပဲတဖြည်းဖြည်းသေးရတဲ့ဘဝမျိုးရအောင်လုပ်ထားရဲသူ့မှာဝတ်ကြွေးရှိလို့ခံရတာလည်းဖြစ်မှာပေါ့ကွာဓာတ်ထက်သူ့ကိုဘယ်လိုလုပ်မလဲဆရာကြီးဒီတိုင်းထားခဲ့မှာလားဒီတိုင်းထားခဲ့ရင်တော့မကြခင်သေးသွားမှာသူ့မျက်နှာပေါ်ကတရေမျက်နှာကြီးကိုဖဲထုတ်ပေးရမယ်ဆရာကြီးလုပ်ပေးနိုင်မှာမဟုတ်လားဥပန်ကောင်းကောင်းကြီးပြရဲ့ဒါပေမဲ့ဒီမှာတော့လုပ်လို့ရမှာမဟုတ်ဘူးသူ့ကိုရွာကိုခေါ်သွားပြီးမှဈေးဝဆုံဆုံလင်းလင်းနဲ့ပြန်လုပ်ပေးမှရမယ်။ပြောဆိုပြီးတရေမျက်နှာမျိုးဖြစ်နေတဲ့မင်းကလေးကိုရွာကိုခေါ်သွားဖို့ပြင်ကြရင်ပထမတော့မလိုက်လိုတာကြောင့်အတင်းရုံကန်နေသေးတယ်။ညီမောင်ကသူ့မလက်တစ်ဖက်ကိုကင်ပြီးနှစ်သိမ့်မှုပေးတော့မှမှတ်မိသွားဟန်နဲ့တဖြည်းဖြည်းပြန်ငြိမ်သွားရင်သူ့မအနေနဲ့မျက်စိလည်းမမြင်ရနားလည်းမကြားရဖြစ်နေရအဲ့လိုထိတွေ့ပေးမှရန်သူလားမိတ်ဆွေလားခွဲခြားသိဟန်တူတယ်။အဲ့ဒီမင်းကလေးမမိမောင်တို့နဲ့တွေ့ရပြီးနောက်ပိုင်းရေနဲ့အစားတောက်ထိုးစားတာရာကြောင့်အတော်တန်အားရှိနေပြီဖြစ်တာကြောင့်တွဲခေါ်သွားတာနဲ့လိုက်လာနိုင်တယ်။မိမောင်တို့နေတဲ့ဇလက်နေတော်ရောက်တဲ့အခါမိသားစုဖော်ရှိရဲ့မိမောင်တို့အိမ်မှာပဲထိုင်သ
ตัวมาโก้ข้อตาเจงะย้อนเรื่องวันเย็นมาเก้าสิบวันข้อลายเทมาสุราจ้าก้ามัวมาเอาไว้จะเทช่องเบบีมาข้อตาใจตาเราจะโชว์การมีใจได้ไหมนี่มาไม่มาโคลาละไม่เกลียดเสียแต่โลก้ามุจะมีโคลาละนี่มาการอ่ะช่วยดูดูพามาเปลี่ยนเปลี่ยนเลยรอไปเอ็งยาวดอมีตาตุ้งยาวสิลงกาเอออนิจัยตัวเราไม่ตีลายยาเบไม่มาคุยอยู่ลายเทนิจัยเอ็งเนี่ยยาวไปอาจจะมาเปลี่ยนเข็มมาเบอุก้ามัวมาเอาไว้ก็เพียบยาลายยา อารมณ์เนี่ยอารมณ์พิจารณาเลยฮะปลุกเนี่ยน่ามีเลยเจ้าเสียอีบ้าละแต่ยังไม่น่าเนี่ยไม่เกลียวพ่อเจ้าเองขอลาเลยอุบาสิกงานยอดเจมิกาบ้าแต่เดี๋ยวเนี่ยพี่เอาสุดใจไอ้ขามาอุบาลายอุบังกังกาเจ้าเจ้าพิจารณาตัวมาปลุกเอออดใจจ้าจับสิตัวลูกเดียวไปบ่ลูกเดียวไปเดี๋ยวเราก็ตัวคุณลูกบ้านมีอย่างเราทารุอะคุณลูกบ้านมีอย่างเนี่ย เนี่ยน่าบอกว่าแต่ยี่พี่อะไรก็เพี้ยไปไหนตัวยามูลายอยู่ได้เพี้ยเพี้ยมาวะตอนนั้นเสียมาไปละอุบาสิกยอดเจมิตามก็นี่ไม่กล้าบ้าแต่บอกมันเอาคำตัวยี่พี่ตาเจ้าเดี๋ยวพี่เสียมจะบอกยาวนี้ไม่เกรงก็กล้ามองจานละแค่ท่าใจนี่ไม่มาพัฒนาเราเจ้าแล้วนี่นางมาตามแม่ลูกเดียวพี่แม่ตีข้ามาอนาคตยี่ปีลูกเรียกกิสาเรียกโลกายสาวยาไปเลยแต่ยามยานาในไม่เกรงมาเลย อันนี้เองยาวลาบีมีด้านสุดเยี่ยมที่สุดเจงก็ขยันออกมาแต่พี่พี่เนี่ยเจ้าอย่างเที่ยงเสียดียอดบาดาบีปมมาได้เพียบเชลัยอุบังกังการอ๋ออันนี้เด็ดเดียวมาเบลูกอันเดซีว่าพี่สี่เดือนสุดสามพี่เซนเออเซนเดพี่เดนี่มาอ๋อไอ้เมกเลมยานาโกควีเซปิวเบบอสิมันเออมีมาโนมีด้านสุกาเบอันนี้กิสากรวันวันกุญย์เป็นใจไออารมณ์เย็นเซมีเอขามาอ๋ออันนี้เมกเลโกตันนี้เมซีเดซีเดมยอดได้ไปเลยอ่ะขนาดเราจาร์ตันนี้ไม่ได้ ไอ้ข้ามาเนี่ยน้าบอกมาเอาทรายตีเย็บยาโกตีชาจีไอตีเย็บยาก็ลูกเดียวยังเนี่ยน้ามาเย็บยาพี่บีเจ้าเสียกาวเนี่ยปุ่มมันจะนั่งพี่อาพี่เบียนท่าเจมพี่บีเลยจุดเราทรายตัวก็เคยเสียพี่บีเจนี่ก็จันจันจ้าพี่เราในตัวเด็กพี่ชิบีเสียกาวว่ากาวนี่แหละชีฮันดูเลยพอพี่เราเลสรอตัวมันเนี่ยน้าบอกมาแต่ยังจันจัดเด็กก็ยังรำมือบอลเบ้บูระตายยี่ตายพี่เนี่ยจ้าพี่เด้ อุบังกังก็ยังรู้สึกพิลูกเดียร์มาเนี่ยน่าจะมามากันนี่เลยเยี่ยมยากจีก็จะเล่นเพลทเอาไปยาเจมพี่เด้เลเล่กูรอไม่ยากไปปัตมาไปมาจะเล็กแค่แค่แค่ดูเราใหญ่นี่มาโนต้องยามาซีว่ากูตามมุดเดียร์พามาไม่ได้จวนเมย์อันนั้นมาเนบีอุบังกังเสียใครต้องยากกูยิ่งเล่ากันไปใจ นักศิลป์นักเขาในยุคนี้ประชาชนทุกคนว่ามูลค่าสิ่งใดเพียงเพียงเอาพิลูกไปในเขตจ้าไปเลยนอกจากยังในเงาเจ้าเราอันนี้ไม่เกลี่ยมาต่อเลยเช่นในกลางไหลเจ้าเสียกลางในตัวยามยานาโกเพลย์จอยุ่ยชอมอเร่ไม่มีเดียวเพียงแม้ด้วยไอ้ตาเป็นเมลเจ้าเสียดีก็ไม่เพียงได้เลยอันนี้ไม่เกลี่ยก็ปองมันเช่นในดอกยามยาวเต๋อไปเสียว่าเช่นเจ้านาคาเต็มใจยาเดินโลนักศิลป์ก็เลยมองว่าวาดามยานิยาเฮชีเอ๋ตาเปีย อาสาดาวเดชสาดาวสาบิวลาบิพี่เป็นเมสก้าโกกังสวามพี่เอาในชาเต๋อไปเที่ยงจางยันสายเนี่ยด้วยจงเขียร์เจ้าโอ้หน้าตาปองมันเชนิพี่ยาวเตะแฮมดูไปจะเป็นเมสุสุวาวาจีอมเฮาไปแต่ข้าจะเล่ปองมันเชนิมิวชิบีแต่ข้าจะเล่รอปองมันไม่ดีรอพี่เนี่ยได้ตู้เชนิอาปองมันเชนิโกเปียงยาวไหนบ้างล่ะสิไอยาวมาบ้าเที่ยงจางยันสายเนี่ยด้วยจงเขียร์รอตีเจ็บเจ้าตารามิพี่เนี่ย นี่มาไม่ตีมาตาแต่เปลี่ยนชาเลยเจ้อุบังกังก็เสียดายช่วยจีจวงก็เสียมงเนี่ยเทเตยมาเสียบย่อยจะเป็นแม่ตีตัวเสียผู้ใจไม่ใช่เปล่างาพ่อเสียชาเลยเจ้าตัวเสียก็มันไม่ได้ไปเนี่ยในลงเตจีเปลี่ยนกางตัวมาเลยไหมไอ้เช่นนี้ยาวเนาะกางมาวะจะเป็นแม่ตู้ปองมันเปลี่ยนเพี้ยนเนี่ยส่วนเองไม่ตู้จางก็ไม่ทายาไหมปารีไม่ยอมเลยใช่ตู้นั่นแม่ตู้มีบาสเวียนอยู่ในนั่นแม่เนี่ยตู้เป็นยามานี่เลยสวัสดียังไม่ยามไหม ตัวนี้ก็หนาเนี่ยตัวมีบาร์สิบยังปุ๊บไปยังไหมตัวนี้ยืนนี่เนี่ยมีบาสเวียนอยู่ในเพียงตัวเอกาเสียบยังตัวบีที่แท้ปุ๊บมีมีอันนี้ก็หนาเลยไหมนี่มาเก่าเนี่ยเปล่าเลยเจ้แล้วตัวนี้มาเราอันนี้เมงเลเชนี่ปองมันเพียงเนี่ยเจ้าตีจันนารีก็ไม่ใช่ไอ้ตัวมาเก่านี่มาก็ปีบีมีมีอันเป็นแม่อาจารย์ก็รับพามีเนี่ยฮันชีไอ้นี่เนี่ยก็มาบีนะตัวมาเก่าเนี่ยเปล่าไอ้นี่เนี่ยแม่ไปดูเลยอาจารย์เจ้าที่เส้นสายนี่บีมาด
ဘယ်ပဲရောလဲပန်းနန်းနေရွာငါပဲရောက်နေရလဲနင့်ကိုငါတို့ရွာမှာခေါ်ထားပြီးစေကူပေးနေရနေကောင်းသွားရင်နင်းနေတဲ့ရွာကိုပြန်ပို့ပေးမှာပေါ့အဲဒီစကားကြတော့နင်မောင်ထိုင်နေတဲ့နေရာဘက်ကိုတစ်ချက်ကြည့်ရင်
อมูยามาเลยซโซกาลมหดอเวอันนี้เงี้ยแต่จอลาตลอดเพียเดนิบลูจ้าคู่หลุดเข้าขยับเดชัวงาอุปยบยาวมาละนิมังมีดอเลยจะจอเนี่ยเปียมเปียวเวน้าไปเสียชีวิตเสียเนี่ยเพียบมีดอมาตะคู่เจนสีเพียมเปียวไปตัวมันนั่นแม่เปียสงกาฮิมาดรามาเพียเดนี่เนี่ยยากาปนันเดียวเพียบีปนันเดียวกากันลายยาจีตังตัวไวมาเชียยาเรนเนอร์อดอจีเดียวจีเดียวเพียเดเอ็งเจมยาตลอดนี่ทันจ้าดูลูอุยเลมยาย ตัวมาเย่พากงาอยากเอาสาวจะอุปเชดโลซีว่าเอาสาวเปียสองตัวจะอุปเชดนั่นเมก้าดูว่าสาวมองแทนเพียดเองสาวมองแทนก้าเอ้ยอยากทำก้าเอ้ยในตัวไวมาจันตาจอมเพียดาจ้าตีตาขันเอก้าตัดที่สาวมองแทนลูกเบคอวอใจดูว่าสาวมองแทนก้าโน้ตตัวสิเอ็งยืดแย้มยามยาสาวไปสั่งท่าเดลเลี้ยมยืนเนตีเดินทัวร์เดชันวิเลชีเอ้ยเอ้ยลงงานกูรอเลิศมาริก้าซีมันขังเวก้าลูกกันใจ ดาบเย่ดูว่าสามโมงเทมาช่วยลงในตามมือชี้เจ้าดีเลชี้ช่วยลงในเจ้าดีการอรู้ดีตามมาทัวร์เดียบเสียเพียดาเจ้าชอบไปสู่สาวท่าเจ้าเพียดเอ้สามโมงเทมาฉันตาดูเจ้าเพียดเลยแต่ไม่เพียดดูเฮมาดรามากันเลยโยเย่ชอบไหมโยชอบแล้วมานาจีเย่ยาวจ้าเดียวเราเสียใจลูกจ้าเนี่ยในทางเจ้าดูเจ้าเพียดเอ้ดาบเมย์ต้องยอมใจรออนามากันเย่เว้ตัวในทางเนี่ยยามาเนสยาเจ้าชี้เอ้ นั่นหมายก็สาลาอีพี่บีที่บ้านในเรามาในทางเคราพี่บีอ๋อน้ำมาปลุกเจ้าเจ้าช่วยเปลี่ยนลายมันตีบีปัญหาเดียวก็ยาวไปหลายอย่างในทางเจมพี่อ๋อแต่งาเจ้าช่วยบีอยู่ยี่กามันเจนเตบีอยู่ที่อาจารย์เนี่ยวันเด็กเขาลดเตี้ยได้แบบมันยานาเนี่ยลดดูไล่แต่เป็นเมื่อสาลาฮีก้าเอาแรงเปลี่ยนยานาเนี่ยเสียเปลี่ยนยานาเนี่ยเจ้าเจ้าหน้าใบมาตีไอ้สาลาฮีเอ้ยอยากก็ยาวไปนั่นเสียแต่อุลเวนในทางเนี่ย ตัวก็มาเป็นยานะผิวสาดแต่เป็นยานะเต็มหันที่อาจารย์เลยยอดดูยอดตายก็เจ้าอย่างใจตัวโลเจน่าตั้งอยู่เย่มาเป็นแบบนี้เสียใจไม่ใช่เสียไปใจไอ้ที่เกลือเส้นเจมูกอยู่เย่เป็นอันนี้ตะคุกคุณเจ้าดีใจไอ้ไอ้ที่เกลือสามหมดทางอาทิตย์ค่ะสิ่งที่มามันจะเป็นที่เกลือตามมาลุยเอาเพียงเย่ยอดให้กันเนี่ยทบทวนเสกุชินีเลยนั่นเสียเพียดตัวเล่มเราเย่ไปเพียงเลย แต่ในมารอไอ้มาเฮมาดราม่าชินเจ้าสาหัสยาวลาบีแสนเลทอบะเบบูดาวเน่งาสาบุแสนเลทอบะเบบ้างารุมาปีจามิชิวเฮมาดราม่าก็ดีแต่มามาเนปย่อยไม่เลยเน่เลยงาเราเนี่ยเดี๋ยวมาใจกูเนี่ยมาใจเลยงาใจมาปีมาบ่เนี่ยยกทอดตลอดแต่พอทาสูลาบลาเนี่ยเส้นลูเจนลูลูอามาบ่ทอบะลูเจนเลลูลูยามาเบงาเนี่ยเสียเบเป็นยามานี่เนี่ยลูลูยามลู อารมณ์เราได้หรือว่างานเราบ้ามาไม่เป็นนี่เราเตรียมจะนำอยู่ในหลวงนั่นเสียเดียวหลบย้อนอยู่ยามอะไรล่ะตัวก็เตรียมจะนำหลบย้อนแค่ละเจ้าซาลายอันหลอนร้อนตาถอดตาเรามุยานเนี่ยตัวมันจะนำกูเสียใจไปไอ้เนี่ยมาเจ้าเล่ทว่าตาเลยไอ้เราแต่ยังนี่ไงเราจ่ายค่ะซาลายเดียวช่วยมาเปล่าตาเลยไอ้ทรามารุกันรอตัวมันนี่มีอะไรเนี่ยเสียเดียวช่วยมาเปล่าตาเลยจ้าวันตาในใจไอ้เรื่องเนี่ย ไอ้จางก็ไม่มีเปล่าชินเจแล้วอันนี้เราจะได้ขามาแล้วปัญหาเดียวมาเปลี่ยนเนี่ยจะยาวลาลีร้อยแต่หมดแต่ตัวเดียวมาจากคณะสุดตลบเปล่าสองตัวละทุกเส้นในตัววายและชาจ้าจวนน้อยเตจีเปียสีจ้าละมาจากคณะสุดตลบยาวเรื่องก็มาเข้าสู่วายวันยาวลาบีน่าเสียดายไปอันนี้รีพีเดย์สามหมดแต่หนูมวยไทยน้อยเสกตัวสาชีตระวายมาจากคณะเปล่าตีสองนาฬิกาเปลี่ยนไล ไอ้เธอปูสูเรอันนี้ก็ตามหมดได้ตัวเดียวมาลูดไปตรีสันได้ไปเพียงนี้แต่ละวันเลยน่าเสียใจเพียงเจงก็ขยันเจงเพียดเอริกาดราม่าก็พากันเพียดตัวสามหมดทางก็เปลี่ยนงั้นเราอย่ามาไอ้เหี้ยที่โลกอันนี้ยังอยู่เลยแต่ข้ามมันเพี้ยเขียวอะคือมาจงด้วยอะไรสิโรนั่นเองทุกเส้นเลยเฮ้ยเด้ตัวสาวนั่นเดี๋ยวมันเจนนั่นโลมาเข้าสู่วันลูกเป็นยาลามติวงั้นเราที่โลกมันเชียวช่วยทวีตอะไรนั่นเสียเล่าเนี่ยลูกเชนเลยตัวเล็กจะจังทารุเพี้ยนยาลูกเช
Tua ngaruh mau di ni apa? Tua ngaruh mau di ni apa me? Tak sebelum lama kau me? Tua lecah me ya no? Tua sih ni tu ye ngaruh kau belum tahu kapi ni me? Ngadu bawa ro, tua lain syabi tu yang ni tapi yang me? Drama kau, lo ye cah dalam sejam kau jam sih tu mew, ayo sekarang biar jam pade. Ni biar dalam lalu lalu me mtemu. Tua mau biar jadi, tu sahaja biar jadi le jadi. Makam suai le mui tahu sih ye. Dulu pun terasa nampak pilihan terawal ya, tu lalu tahu yang mana pilihan ulah. Pilihan mana? Ngaruh yang ajuan hari belajar, suara hari belajar hari tu dah cepat pilihan apa? Tadi yang tu siap pilih, anda yang sok simpan apa pilihan? Macam yang jalan hari, ngaruh yang pilih pilihan pilihan hari mana? Drama pilihan sekarang, lepas pilihan ni, anda yang terus terus pilihan aja, sama terus menyentuh hari.
你不老老真来抓吗？有啊，我们所有的货币都来刷着呢。对呀，那特别美，别怕啦，你也没个里的呀。别怕嘞，你都什么不玩呢？不如俺爷牛白皮皮，俺家管奶妈嘞。哎，老表那家，三毛钱都包都白养呗。另外，这时间那个皮老白嘞，怕跟皮都三毛钱啊。但每皮都抓嘛，讲过爱心个那个刚刚对嘞。抓嘛个有错的啦，没个里的要什么没虚伪。要家的要路，真正真正锻炼的态度皮嘞。阿库勒某所的个，都马个被乌桑端马皮大家，原马是勒某所看的阿个靠边。路阿在等下，某所的街内都没等下林勒，都勒打烂的个，路勒的咪是阿西山边的。可以查到，原马傍晚四四帮谁要皮的？都罗的个，万一某所的皮大家，可以两个阿多勒转正在。现在的呢，对内老的尼亚的个乌桑边来了下回的，把他们也马让么出家呗。伢钱要多吗？俺爷告你，爷要你个三点对账呀！都罗文川到哪里？当差的外国来吃呀？看没？那着你妈咯！当差的外国来了，下回你家在，路的旁得来三的旁，得了王爷，草庙带开木锅看账呀！莫说的妈嘞，把来人那对呢，别看带开账呀，得着面面对账。大便，俺得来三的爷来参加，莫说出来对嘞。莫说的个，爷都要多的带。路的旁得来三的旁的干扰，要把的阿姐没事呗。得看我等爷那刚才要来，别尼阿个出来买来没得家呗。那什么咯 ？drama 版位真的多的嘛？阿在评论阿个特别赞呀嘞。哎个，那么来个演多的个，那查某所谓那个我们来多呗 ？drama 表演的阿八个玩来呀，那什么拍米多哩嘞？都嘛个，当家的尼阿是古巴的古装个靠台，哎尼阿个，路都要帮奶奶尼阿撇的。古装要多，都可能问那几场台路掉奶对哎。得查了么好呗 ？drama 特别多嘞，那些阿沙拉一撇的。阿哭老婆在哪里嘞？你俺俩才要那边好啦！呸！他爷爷哪里留用吗？留的个都靠别人，你俩彻底别么好啦！你看我他爷爷哪路表嘞？哎，么咋个你有嘞？他爷爷哪没有票，俺路表没？哎，路表边，老马哥招生的新宝妈见他个，只要老爸没老大熬都闹他来的。哎，看个，咋拉伊西瓜实验的看撇的，快些亚马东表的格里亚的西瓜表实验实验。乌钢木事业，卢卡纳哥做呢，这里三秒送一乌钢女来事业。哎，卢卡纳哥呢，乌钢女表示这部是华人的实验台。那到周末老板的出马也面拿报告，早些阿刚呢，这也面拿的苦呢，我看阿大家阿西面披露来里了哎。你阿我这也面拿了表哎，阿苦你嘞这也面拿没撇大病，阿苦说呢，你们是连没面压了，哪来么咋压了？阿大修了压，阿爸跑他们没，阿杀到杀路了没压了。打造你们家庭的麻烦。就说比当家的你要过当兵要上边来的。抓妈妈你是没没拿来么家呀呗您多人么少当的在刚刚他妈说的学多家来的阿在学那个人。那时候当家的国人家多开呀嘛刚刚他妈说的你妈努力对呀真漂亮。抓妈妈你妈过都妈妈咪的面变表你的家呀的漂亮。你多刚刚的路表麻烦。这里三年内对来对没？早天就站来对嘛呗？第六妈没对耶，阿三姨咱们啥早晚都对嘛呗？杜妈讲，你妈不要让过来看咱刚年边哎，那多推推推推爸妈们不要让呗？哎，六年，那他爷奶奶老家边，杜妈前年边刚来来看，本来的月过边不被摘，月间个多哩为了找，等你去面对呀哎。哎，月要边，咱某天应过对呀，他妈过年了，阿龙个问他哩摘。三毛天干了，对比了有啥差的？他们撇头偏向老辣椒，阿龙王大呢？哎，那么了，你妈给我做啥没呀？弟弟们偏偏偏来的？我说话了，都弟弟在偏不对呀？老天的家啊！阿苦龙他们两妹偏向老辣王大来，没努力接触点嘛的？老老些了，都没事的么没呀的？哪来的家呀？还没多？特别没谁不想让么希望？要谁想一天别来的，谁别给我慢慢再变偏讲了嘛吧？讲嘛呗？我怎么在过改变一段？我妈是也学那早的偏北边些，这哪有没有吧？哦，第六老来耶，这哪有过你别给他那个，来又来得了偏蛮少了吧？你妈一路飘来家，什么飘来呗？旁边偏偏嘞，阿空有嘞，俺了接触最有没他吧没？就那那边北西边些，这天没弄那没呢，别要嘛你家来说别他给吧。大家，你妈弄东要个，都弄那没呢，你得要那没那个别他给别呢。
ตัวสามมอเตอร์นมิตาสุกนกสังกาพยังเงยใจตัวเปลี่ยนทรายล่ะเนื้อสีมันมีอะไรที่เรียกทรามากันแล้วจีนี่เลยแต่เป็นแม่สีมันกางเพียงกันเลยล่ะป้ามาเมตนาเงยพยังเงยใจอะไรเลยกันเลยอยากสีดาวกาเปี๊ยบมีอาสาพี่ดาวกาเจ้าอะไรอยากกันเลยเชียร์เจ้าแล้วช่วงนี้อะไรมาลูดูอะไรอยากเป่ามาชีดเราเนี่ยเรียนอะไรพี่เด้กันเลยอยากสีดาวเนี่ยมีอะไรต้องใจอยากเป่ามาเราต้องใจตะคุชีเลยไอ้ต้องใจจะไหวมาเลยต้องสวยต้องทุเดต้องจีนี่ก็พอลันดาเจ
ော်တပေါက်ရှိရဲ့အစပိုင်းကတင်းမဲမဲအတွင်ပိုင်းမှာတော့အလွန်ကျယ်ဝန်းလာပြီးအလျားရှိရဲ့အဲ့ဒီကူတွင်းတနေရာမှာတော့တဘာဝတိုင်းဖြစ်နေတဲ့ဆန်းကြောင်နဲ့ထူးဆန်းတဲ့အစိပင်တော်တော်များများအဲ့ဒီနေရာတစ်ဝိုင်းမှာပေါင်နေတယ်။ကြောက်နမောင်တစ်ခုမှစိတ်ထွက်နေတဲ့ကြောက်သွေးတွေကစိတ်ငြိမ်အိုင်အနေမှာကြောက်ခွက်တွေကိုတဆက်ချင်းကြာနေရကြောက်ခွက်မှာပြင်းနေတယ်။အဲ့ဒီကြောက်ခွက်တွေမှာရှမ်းထွက်လာတဲ့ကြောက်သွေးတွေတည်တည်စီနေတဲ့ဆန်းကြောင်တွင်ကိုကြာနေရဆန်းကြောင်ရည်တွေကသွေးရောင်လိုဖြစ်နေတယ်။တကယ်တော့အဲ့ကြောက်သွေးရေကကမ္ဘာပေါ်မှာအသက်ရှင်စေကိုဖြစ်စေတဲ့ဆေးရည်တမျိုးဖြစ်တယ်။အဲ့ဒီကူတွင်တနေရမှာတော့ပန်းနန်းတွေရွာမှာထွက်ပြေးလာတဲ့နတ်ဆရာဇာလာကြီးနေထိုင်နေ။သူတယောက်တည်းနေထိုင်ချင်တော့မဟုတ်ဘဲသူပန်းထီးတာတဲ့မနုဿတရိတ်ဆန်တွေလို့ခေါ်တဲ့လူတစ်ပိုင်းတရိတ်ဆန်တစ်ပိုင်းတရဝါရီနဲ့အတူနေတယ်။အဲ့ဒီတရိတ်ဆန်တွေကသူကိုယ်တိုင်ဖန်တီးထားတာဖြစ်ပြီးလူရဲ့ကိုယ်ခန္ဓာမှာတရိတ်ဆန်ဥကောင်းတွေပြောင်းလဲတက်ထားခြင်းဖြစ်တယ်။သူနေထိုင်တဲ့ကူတွင်မှာအခန်းကျင်းတပွဲပြုလုပ်ထားတဲ့ကူပေါက်တွေရှိရဲ့။တချို့ခန်းတွေမှာတော့ဖမ်းမိထားတဲ့လူတချို့ရှိရဲ့အဲ့ဒီလူတွေကကလန်ရာစီတန်တဝိုက်မှာနေထိုင်ကြတဲ့ရွာတွေမှာလူတွေဖြစ်ကြလိမ့်တယ်။မနုဿတရိတ်ဆန်တွေရဲ့ဝိုင်းဝန်းဖမ်းဆီးခံရတာကြောင့်အဲ့ဒီကူတွင်ကိုရောက်နေကြခြင်းဖြစ်တယ်။အဲ့ဒီကြောက်ကူတွင်မှာလူလေး၅ယောက်ရှိရဲ့အဲ့ဒီလူတွေကိုအစာနဲ့ရေဝတ်အောင်မတွေ့ပဲတဖြည်းဖြည်းအပြတ်ပြီးမထနိုင်မလုံနိုင်အောင်စီမံထားတယ်။တခြားခန်းတွေမှာတော့ဖမ်းမိထားတဲ့တရိတ်ဆန်ချိုးရှိရဲ့ဝင်ပလွေနဲ့မြေခွေးချိုးရှိရဲ့နောက်တစ်ခန်းမှာတော့ဝတ်ဝန်းတစ်ကောင်ရှိရဲ့အဲ့ဒီတရိတ်ဆန်တွေကိုလည်းအစာရေစာဝတ်အောင်မကြွေပဲအပြတ်ပြီးမလုံနိုင်အောင်ပြုလုပ်ထားရင်ဒါမှသာအသုံးပြုလို့အပြန်ထုတ်တဲ့အခါမလုံနိုင်တာကြောင့်ပြန်လည်ခုခံကျဲမပြုနိုင်တော့မှဖြစ်ပေတယ်။လက်ဆရာဆာလာကြီးထံမှာတော့အာကိုရတဲ့လက်ယုံတပည့်နှစ်ယောက်ရှိရဲ့တယောက်ကရက်ခဖြစ်ပြီးကျန်တယောက်ကပြက်ခဖြစ်တယ်။ရက်ခကလူကောင်ထွားတိုင်းတလောက်ဘလူးမျက်နှာလိုခတ်ထန်တန်းတန်းနဲ့မျက်နှာမျိုးဖြစ်တယ်။တားချိန်ငါးချိန်စားပြီးတက်ဖြက်ရာမှလက်မနေတတ်သူဖြစ်ပေတယ်။တယောက်ကလူခန္ဓာကိုယ်နဲ့ကြားတကောင်ရဲ့ဥကောင်တက်ထားခြင်းဖြစ်တာကြောင့်ကြားတကောင်လိုခက်ထန်ကြမ်းတမ်းသူဖြစ်တယ်။ဇာလာကြီးကလူတွေဖမ်းမိလာတဲ့အခါထွက်မပြေးနိုင်အောင်အခန်းထဲမှာပိန်လောင်ထားပြီးနောက်ပိုင်းမှာတိရစ္ဆာန်တကောင်ရဲ့ဥကောင်တွေနဲ့ပြောင်းလဲတက်ဆင်းနေ။သူဖော်ဆက်ထားတဲ့စေရကဒံယာတစ်ခုပေါ်ကိုလောင်းချလိုက်ရင်ချက်ချင်းတက်ခါအကောင်ပကတိတိုင်းပြန်ဖြစ်တယ်။ဒံယာပေါ်ကိုလောင်းချပါကအရေးမိနဲ့လောင်းချတဲ့လို့ရှေ့ကနေဖြစ်သွားပြီးကြည်နေရမှာပဲအနာတက်ခါပကတိအသာတိုင်းပြန်ဖြစ်စေတယ်။လူတယောက်ရဲ့ကိုယ်ခန္ဓာမှာတိရစ္ဆာန်တစ်ကောင်ရဲ့ဥကောင်တက်ဆင်လို့တဲ့အခါလူရောတိရစ္ဆာန်ကိုပါသတိမေ့နေစေဖို့စီမံပြီးရှင်းလျက်ထားထားရင်လူကိုယ်တော့မလုံနိုင်အောင်တူရည်နဲ့တုံနှောင်းထားရင်အဲ့လိုပြုလုပ်ခြင်းကဥကောင်ဖျက်ချလိုက်တဲ့အခါသွေးယူသေးတဲ့ဖြစ်ပြီးထပြေးမှဆိုရာကြောင့်ဖြစ်တယ်။ပြီးရင်အရှင်လက်လက်တိရစ္ဆာန်ဥကောင်ကိုအရင်ဖျက်တယ်။ပြီးမှလူဥကောင်ကိုဖျက်ပြီးတိရစ္ဆာန်ဥကောင်နဲ့ပြန်ဆက်ပေးတယ်။အဲ့လိုပြုလုပ်တဲ့အချိန်မှာနှလုံးသွေးမရက်မီအချိန်ထိသားဖြစ်တယ်။နှလုံးသွေးလည်းပတ်မှုရက်သွားပါကအသက်မရှင်တော့ဘူး။အဲ့ခါဖုတ်သွင်းပြီးအသက်သွင်းပြရတာမျိုးလည်းရှိရဲ့တဘာဝတိုင်းအသက်ရှင်နေသူတွေနဲ့ဖုတ်သွင်းထားသူတွေကစိတ်ခိုင်းရတာတည်းမတူပဲဖုတ်သွင်းထားသူကစိတ်ခိုင်းရတာမကောင်းလားပဲတာမန်အသက်နဲ့ရှင်နေသူကတော့စိတ်ခိုင်းရတာကောင်းနေတခါကယခဆိုသူကမေးဘူးတယ်ဆရာကြီးလူတွေကိုဒီတိုင်းခေါင်းမလဲပဲနဲ့ခိုင်းရင်ရောမရဘူးလားဘယ်ရပါမလဲဒီလိုခိုင်းရင်ငါ့ကိုအန္တရာယ်ပေးပြီးသူ့နေရာသူပြန်သွားမှာပေါ့နောက်ပြီးလူဆိုတာအသိဉာဏ်ရှိရောတိရစ္ဆာန်နေလို့ငါခိုင်းတာလုံးဝမဟုတ်ဘူး။အဲ့လိုပြောပြဘူးတယ်။ဆာလာကြီးဖော်ဆက်ထားတဲ့မနုဿတိရစ္ဆာန်တွေကသူ့ကိုအလွန်ကြောက်ရွံ့ကြတယ်။သူ့ကိုခုခံဖို့ကြံစီသူတွေအမိတ်ပင်ရဖီလာဆန့်ကျင်သူတွေကိုခြေဖြတ်လက်ဖြတ်ပြတာအစာရည်စားမတောက်စားနိုင်ဖို့ပါးစပ်တွေပိတ်ချုပ်ထားတာဘာမှမမြင်နိုင်ဖို့မျက်လုံးတွေပိတ်ချုပ်ထားတဲ့နဲ့အပြစ်ပေးတယ်။ဒါကြောင့်ဆာလာကြီးကိုကြောက်ရွံ့ရတယ်။အဲ့ထက်ပိုပြီးကြောက်ရွံ့ရတဲ့နှစ်ယောက်လည်းရှိရဲ့။ရက်ခနဲ့ပြက်ခတို့နှစ်ယောက်ဖြစ်တယ်။သူတို့တွေကလည်းစိတ်မထင်ရင်မထင်သလိုသွေးထက်တန်ရွေဖြစ်တဲ့အချိန်ရိုက်ပုံနှိမ့်ဆက်ကြရင်သူတို့တန်ကြရနေတော့နေစရာမရှိအောင်ကြောက်ရွံ့နေကြသူတွေရှိကြရင်သူတို့စခန်းမှာတော့မနုဿတရိတ်ဆန်နေ15ယောက်ခန့်ရှိရဲ့တနေ့တော့ရက်ခဇာလာကြီးကိုပြောပြရဲ့ဆရာကြီးအခုတလောတောင်ပေါ်မှာတန်းနဲ့ကြီးတကောင်ရောက်နေရဲ့တလောကစခန်းလူတယောက်ကိုဝင်ဆွဲသွားရဲ့မနုဿတရိတ်ဆန်နေကညီမကိုဖန်စီဖို့ကြံစီနေစဉ်ကျန်းတဲ့ကြီးရောက်လာပြီးတယောက်ကိုကိုက်ချီယူထားတဲ့အကြောင်းကိုပြန်ပြောပြနေခြင်းဖြစ်တယ်။အကောင့်တော်ကြီးလား။ကိုရောင်ကြားထက်ကြီးရယ်။တကောင်လုံးနတ်မောင်နေရပဲ။ဟိမဝနာဘက်ကရောက်လာတာဖြစ်မယ်။
Adik jangan dia orang luar jenah. Di kau ni ugal o luar dia kau piang meh. Ngah tu, nanti aku yang lelong dia yang lain ni. Siapa luar jenah yang pambi bama? Jauh sobi, jika ni pihak orang usang ni menutup dari sana ka, jangan dia kau lain siapa pun lalai sahaja ramu dia caya bi. Tapi ram menutup dari sana ma, jangan dia kau cawu cawu. Tapi yang pihak dia cendera caya kau, acah dari sana ka cawu cawu caya ngah tambah dah pihak dia. Menutup dari sana pihak yang leh tahu dia ma. อันนี้อาเปี้ยนี่กูเห็นเป็นเลยเนี่ยอาจารย์เลือดกูพันลอยอะไรตัวเองใส่ในตาเปี้ยเลยตาจ้าอาจารย์ตัวเองใส่ในก้าจ้ากูจ้าอย่างเจงก้าจำมาตาเปี้ยไปเลยจันนี่ดอกจันนี่กูไล่เลี้ยงชาวเปี้ยใจเนี่ยจำหมดจันไล่ลูดสุกตัวยาราจ้าวิ่งเอาใจใครใจไอ้ลูดสุก้าต้องเจอด้วยมันในทางจ้าตัวเองเปี้ยจ้าดูรูตายาราจ้าขันตามยันเนี่ยไม่เชื่อว่าชาวเปี้ยบ่จำหมดจันไล่ลูดสุกเปี้ยตัวมาเลยแล้วเนี่ยดีบ้านยาราจ้าเปี้ยเลยใจใ
จ้าบ่ได้ลาดูเรื่องมาเลยจ้าบ่มาอันนี้เรื่องชี้แนวตียาจ้าตรีวิญญาณเนี่ยลาจ้าเทียนเพียร์อ่ะเลือดกูพันสีมีอะไรไม่ใช่ใจไอ้โลจ้าบ่มาใจบ่ได้เพียร์เนี่ยจ้าสุสุเนี่ยแต่ในปอดเนี่ยอัดจ้าวิวิการเอาจ้าใจมันเอาตาตรีเสนก้าเสียกันชีวิตจ้าบ่ได้ลาดูเรื่องคนยาเราตาชี้อ่ะจ้าตัวเป็นมาเย็นเนี่ยใจชวนดูเรื่องตาเพียร์ผมเข้าไปอัดชวนพังก็ตาบ่จูซานี่อ่ะจ้าตัวเราแต่เสนจ้าเทียนเพียร์ จะเป็นเมล์เช่นจะลายเนาะชวนดูเรื่องกูไปยามเมื่อเช่นเดียวกันนี่เอ้ยไอ้ใครมาเบ้แล้วเธอรู้ได้สุยาวลาจ้าเบี้ยนี่จะมอดจะลายเมื่อสุดแต่ท้ายเพื่อเด้นี่มาสอดีงั้นไม่เอาหนูต้องยาวเนี่ยอาจารย์เนี่ยไปเมื่อสุดเพื่อเด้นี่มาหนูก้าจะมอดจะเนี่ยมาสุสุญญ์เนี่ยโอ้ยแต่หนูจ้าลาจ้าวยาวลาจ้าเจมเพื่อเด้นี่มาหนูยาวลาจ้าชวนท้ายไปมาอาตาลาจ้าจะเป็นเมล์มันเลือกตาตรีเสนก้ารอซาลายมาทายได้ ดูเนตรีเสนก็เพียงอาตาเชียนเนี่ยพังก็ลายเมลูอเมริกาลาจ้าวิ่งเอาพันสีโบดาจูซานีจ้าเจมเพื่อเด็กโมโซเพื่อมาจ้าหลานเนี่ยเด็กเพียงจูมีตาหน้าดีบ้าปลาลาจ้าเชื่อดูเรื่องพ่อมาอธินาจ้าตรงเลือกแค่อาตาเดชสองตาจ้าน้าสมาร์โอเจนี่เดมรู้ตาตรีเสนมาเสร็จแล้วไม่ได้ใครจ้ารอไปติดดอร์เรดิงโกเปียเลวันเจียจ้าเลยนี่มังกาตัวเนี่ยใจใครนี่เนี่ยวันเปลี่ยนไปดูดูไปเพียงนี่เนี่ยมรู้ตาตรีเสนก้าโกเชื่อพ่อมีโบจูซานีเ
ตาจ้าไล่เลี้ยงชาวเพื่อนเจ้าจันทร์กุศลเนี่ยก็ชาวตายไอเนี่ยก็ยาวไปเจ้าเทโกงงดีอ่ะเจ้ากัดเต็มในลาบีอัจฉริยะมาเลยพามาไม่ชีบไอใครมาเบตุน้าเพื่อนมาเชิญดูดีอ่ะพวกเนี่ยปอลาบีน่ะตู้ก็พี่พยาปลุกมาสองเทมยาโรเบน่าอุศลเจ้าจันทร์ก็ลงทวีไปจ้าตายเลยเนาะตอนนี้มองดีอ่ะตรีมีตัวละเจ้าพามาไม่ตีโรเบ เช่นเปล่าจะเอาตรีเมนี่เลยเราไม่ตีตู้ตรีพยายามลาโรมองนี่เนี่ยจะคุยกับชาวนี้ก็ตรีพิมพ์ไม่ได้อุกามาตัดสินใจน่าจะเนี่ยจะเล่นเส้นจีได้อุกามาที่การทายทายจะคุยยาทับีตุ้ยซีดีเราไม่ชอบตีเราก็ตุยยาได้งั้นเป็นยังยังไม่อะไรนี่มาเนี่ยมาโจ้ซาทับีเช่นนี้ก็จีได้อัตเวมาเลี้ยงไม่ชีวิตแม่จะพูดกูตุยยาวในเชิงกรอตีได้ท่าทายเนี่ยจะไปเกะเจ้าเนี่ยก็พยายามมีเส้นจีได้ เราตามตัวเสนอเนี่ยได้ขยายไปเจ้าเทเจ้าตัวเราก็รอตัวใหญ่น้าไปเชื่อใจเนี่ยไอ้ที่กูเรียกกูไปเลือกไปบอกยาเคนากูรอตัวมันตีเราไปเช้าเนี่ยกูก็ติดยอมมาเจ็บไปเลยเหมือนเป่ายาเสพเพาะทายเป่าเป่าตาชีวีแต่ชาเป่าตัวไม่ชีวีไอ้บ้ามามีอย่างโชก้าตัวเองก็ไม่ยอมเนี่ยเจ้าแต่เดินออกมาไอ้กูเรียกมาเนาะตีเจ้าเด็กเข็นทายเนี่ยเนี่ยต้องยืดเราตาชีวีเหยียบขาปวดด้วยว่าเหยียบกว่าจะลงแล้วชีวีตาเจ้าเหยียบโอชิอากูที่ยิ่
chen ta ta ga ni ra thai da shi la ye ai kha ma che ni ko lai ji ye tu yaung ni ye khu de ma do thwe thwe tu tu ba ma shi be lu ti yaung ne chaung ye o ta long da shi ye mi ma ga da bao than shi de le wan bao shi ni ya ko shao da ye a bao shi ye ni ya ga a nei ngan myin ni ya cha tu ga yan ne ma mi be ai ni ya yauk daw ma a le ya a pye ma ma wen la de tan cho ko ba cha ya ye tarit san tan lu o tan ni phit de ไอ้ออดานี่ก็จ่ายไปเส้นวันซาราจ้าเจ้าตรงตรงก็ไอ้เนี่ยที่ช่วยลาบีมาอบอดได้จีเย่อเปียนบ้ามาเหรอกูดูกูเย่เจลาเลยคันตะคันชีเย่บีเอาในท้องทาราจ้าเชนี่ก็เมียเย่กูเดินยามาเหรอเนื้อเสียซาลาฮีเนี่ยตุยเอเดเป็นเหยาดอโลชงในใจลูเดียก็เต้นชาวนาบีซาลาฮีก็เสียตะควาก็ตายเนี่ยไอ้ลูกาเลยมาต้าลูราจ้าอเดียงกันก็โอเฮเนจิมเพียบเย่သူကခွန်အားရှိသလောက်ရုံးကန်နေပေမဲ့တံမာထွားချိုင်လာတဲ့ပြက်ခါနဲ့ရက်ခါတို့နှစ်ယောက်ကဖိနှိပ်ချုပ်ခံထားတာကြောင့်မလုပ်သားပဲ။နောက်တော့ပါဇက်ကိုအတင်းဖြဲပြီးဆေးရည်ကိုလောင်းချကပါဇက်တွင်ကိုရောက်သွားခဲ့။အနေငယ်တော့ကြတော့ရုံးကန်နေခြင်းနဲ့တဖြည်းဖြည်းနဲ့အပြော့သွားကငြိမ်ကြသွားတယ်။
အိမ်နောက်မှာတော့လူတယောက်ညီပါတီမာတဲ့မြောက်နေတကောင်ကိုခေါ်လာပြီးပါဇက်ထဲကိုဆေးရည်တွေကိုလောင်းထားရခဏလောက်ကြာတော့အော်ဟင်ရုံးကန်နေရမှတဖြည်းဖြည်းငြိမ်ကြသွား၏အဲ့လိုငြိမ်ကြသွားတော့မှလူရောမြောက်နေကိုပါတောက်ဆင်တစ်ခုပေါ်မှာမလုံနိုင်အောင်တိုးရိနဲ့တုတ်ထား၏လူရောမြောက်ပါအသက်မရှိရသလိုငြိမ်တန်နေတယ်ဒီမောင်ကတော့အပေါက်မခေါင်းပြူကစင်ဝင်စားစွာနဲ့ချောင်းကျနေတယ်ဇာလာကြီးနဲ့တပည့်နှစ်ယောက်တို့ကတော့အဲ့ညာတဝိုက်မှာအလုံရှုံနေတယ်အနေငယ်လောက်ကြတော့ကျိုးနဲ့တုတ်ထားတဲ့လူရဲ့ဥကောင်းကိုဓာတ်နဲ့ဖြတ်ချလိုက်ရခေါင်းတစ်ချောင်းကိုတစ်ချောင်းဖြတ်သွားလေရောအဲ့လူကဥကောင်းမရှိတော့ပေမဲ့တကူလုံးအကျွဲဆွားသလိုဖြစ်ကလှုပ်ရှားလျက်ရှိတယ်။ကျိုးနဲ့တုတ်မထားရင်သွေးယူသေးတဲ့နဲ့ရှောက်ပြေးနေမှဖြစ်ပေတယ်။ဒီမောင်ကတော့ထိတ်လက်ကြောင်ရွံ့ဖွယ်ကောင်းတဲ့မြင်ကွင်းကြောင့်စိတ်လှုပ်ရှားသွားပြီးအောက်ကိုပြန်ဆင်းကကြောင်နေရန်ကိုကြော့ကပ်ပြီးရက်နေတယ်။ရက်ဆက်လိုက်လား။ပါဇက်မှလည်းတိုးတိုးရေရွံ့နေတယ်။အနေငယ်လောက်ကြတော့မှစိတ်ကိုညံ့အောင်ထားပြီးနောက်ထပ်ဘလို့ဆက်လို့အုံးမလဲတီလို့ရကြောင့်ကြောက်တော့မတက်ခါကြည့်ပြန်နေဒီတစ်ချိန်မှာတော့မြောက်နီရဲ့ဥကောင်းကိုဖြတ်ချလိုက်တယ်။မြောက်နီမှလည်းဥကောင်းမရှိတော့ပေမဲ့တကူလုံးလှုပ်ရှားနေရကိုလှမ်းမြင်ရတယ်။ဇာလာကြီးကကြဲကြသွားတယ်။ဇာလာကြီးကကြဲကြသွားတဲ့ဥကောင်းကိုကောက်ယူပြီးဥကောင်းမရှိတော့တဲ့လူရဲ့လဲပင်နဲ့ဆက်ပေးလိုက်တယ်။အနားမှာရှိကြတဲ့ပြက်ခါနဲ့ရက်ခါတို့နှစ်ယောက်ကပြင်ဆင်ထားတဲ့ကြိုးနဲ့အက်ကိုယူပြီးကောင်းတဲ့ကိုကိုခိုင်ခန့်အောင်တွဲချုပ်ပေးနေကြတယ်။အဲ့လိုပြုလုပ်ပြီးနောက်မှာဇာလာကြီးကအနားမှာတင်ချထားတဲ့ဆေးရည်ကိုယူပြီးဆက်ထားတဲ့လေပင်နေရာကိုလောင်းချလိုက်တယ်။အဲ့နေရာမှာမိခိုးငွေတွေထွက်သွားပြီးနောက်အသာကျသွားရင်ခဏကြာတော့လေပင်ပြတ်ထားတဲ့နေရာမှာတန်ရတာတန်ခဲ့ပြီးအနာမရှိတော့ပေ။ခေါင်းဖြတ်လိုက်တဲ့မြောက်နီကတော့အတော်ကြာတဲ့ဒီတစ်ဆက်ဆက်တုန်းကအကြောဆွဲနေပြီးမှတဖြည်းဖြည်းငြိမ်ချသွားလေတော့တယ်။အသက်မရှိတော့ပေ။မြောက်ကောင်တက်ပေးထားတဲ့လူကတော့တတိမရသေးပေမဲ့အသက်မမှန်ရှူနေတယ်။အဲ့ဒီချိန်လေးကိုတော့အပေါက်မှာချောင်းကြည့်နေတဲ့ညီမောင်ကအားလုံးမြင်နေရတယ်။ထူးဆန့်လိုက်တာ။လေပင်ဖြတ်ပြီးမှပြန်ဆက်နိုင်တဲ့ဆေးရတော့အတော့အံ့ဩဖို့ကောင်းတာပဲ။အဲ့လိုတွေးနေစင်မှာပဲကြောက်စင်ပေါ်မှာလင်းနေတဲ့မြောက်ဦးကောင်တက်ထားသူကသတိပြန်ရလာ။အဲ့လိုသတိပြန်ရလာတဲ့အခါအနားမှာရှိနေသူနှစ်ယောက်ကတုံနောက်ထားတဲ့ကျိုးတွေကိုပြန်ဖြေးပေးလိုက်တယ်။ကျိုးဖြေးပေးလိုက်တော့ထားထိုင်လိုက်။ထားထိုင်လာပြီးနောက်မြောက်တကောင်အမူအရာမျိုးနဲ့ဟိုကြီးဒီကြီးကြီးနေတယ်။ဥကောင်းကမြောက်ဖြစ်နေပေမဲ့ခန္ဓာကိုယ်ကလူကိုခန္ဓာဖြစ်နေရကြောင်းအထူးဆန်းဖြစ်ကငုံကြည့်နေတယ်။နဘေးမှာရက်နေရဲ့ဆားလိုက်ကိုမြင်တော့အလွန်ကြောက်လို့ထိတ်လန့်တဲ့အမူအရာမျိုးနဲ့ကြည့်နေတယ်။ဒီနေ့ရစပြီးမင်းကလူတရားမဟုတ်တော့ဘူး။ငါပြောတဲ့စကားနားထောင်ပြီးငါခိုင်းတာကိုလုပ်ရမယ်။ငါတပည့်တယောက်ဖြစ်သွားပြီ။တကယ်လို့ငါစကားနားမထောင်ရင်တော့လောင်အင်းနဲ့ထည့်ပြီးကြားစာကြွေးပြစ်မယ်။အဲ့လိုပြောရနားလေတဲ့အမူအရာနဲ့ဆားလိုက်ကိုငေးကြည့်နေတယ်။နောက်တော့ဇာလာကြီးကအမိတ်ပေးလိုက်ရရက်ခနဲ့ပြက်ခတို့ကသူ့ကိုယ်ကူအတွင်းကိုခေါ်သွားကြလေတော့တယ်။ဒီမောင်လည်းမိမိနေရာကိုပြန်လာပြီးထိုင်ကစဉ်းစားနေတယ်။ဒီနေရာအတုံကြောက်ဖို့ကောင်းတဲ့နေရာပဲ။လူတွေကိုအရှင်လက်လက်ငဲငန်းပို့ပေးနေရပဲ။ငါတို့ရွာလူတွေပျောက်သွားတာသူ့လက်ချက်ပဲဖြစ်မှာပဲ။ငါ့ကိုလည်းမကြခင်ဒီဘဝမျိုးရအောင်လုပ်တော့မယ်။ငါဘယ်လိုလုပ်ရမလဲ။အကြံထောင်နေတယ်။နောက်ဆုံးမှာတော့နှုတ်သားတိရိစ္ဆာန်ဘဝမျိုးမရအောင်စူးစမ်းအားထုတ်မယ်လို့ဆုံးဖြတ်ထားတယ်။နောက်တစ်နေ့ရောက်တော့အပေါဝါမှာဝက်စစ်ပိုင်းတစ်ခုလာတင်ပေးရကြောင်းယူပြီးကြည့်လိုက်ရခန္တာမြေမချေဥပါဝဲအခြားသီးရွက်တွေနဲ့ရောနှောပြုတ်ထားတဲ့အသားလုံးတွေကိုတွေ့ရတယ်။အဲဒီအသားပြုတ်ရေကစွပြုတ်တစ်ခွက်လိုဖြစ်တယ်။အဲဒီအသားလုံးတွေကညကဦးကောင်းဖျက်အသက်ခံလာရတဲ့မြောက်နေကြီးရဲ့အသားလုံးဖြစ်နေတာကိုတော့သူမသိပဲ။ဒီမောင်ကအသားပြုတ်ထည့်ထားတဲ့ဝက်စစ်ပိုင်းကိုလှမ်းယူပြီးကြည့်ရင်သူ့အနေနဲ့တညလုံးဘာစားမှမစားရသေးတာကြောင့်စားလောင်နေတယ်။တကယ်ဆိုရင်စိတ်ထဲမှာအာရပါရစားတယ်နဲ့ဒါပေမဲ့မစားဘဲအဖေလိုလဲဆိုတော့သူတို့ကြွေရစားသောက်တွေကိုစားပြီးတတိမိသွားမှာကသူတို့ပြုလုပ်ကြများလင်းစင်းခံရမှာဆိုတာကြောင့်ဖြစ်တယ်။လူတယောက်တည်းသိရတာဘာမှမဆန်းဘူး။တနေ့ကျရင်သိရမှာပဲ။ဒါပေမဲ့အသက်ရှင်နေသေးပေမဲ့လူသပိုင်းတိရစ္ဆာန်သပိုင်းဘွားရောက်နေရင်တော့မကောင်းဘူး။ဒီလိုဘွားမျိုးမရအောင်တော့ငါတတိထားရမယ်။အဲ့လိုဆုံးဖြတ်ပြီးအစားသောက်တွေကိုမစားမတော့ပဲအခန်းထောင်တနေရာကိုသွန်ပစ်တယ်။နောက်တော့ကြောက်ရွံ့ဦးထဲမှာရေတခွက်ခံယူပြီးတောင်းလိုက်တော့မှစားလောင်မှုတွေအနေငယ်တက်တာသွားရင်အနေငယ်တော့ကြတော့ရှေ့မှာပိတ်ထားတဲ့ကြောက်တကားတစ်ချက်ပွင့်သွားပြီးဇာလာကြီးနဲ့တပည့်နှစ်ယောက်တို့အတွင်ကိုဝင်လာတယ်။အထက်ရောက်တော့ရက်ကားနဲ့ရက်ခါတို့ကအပေါက်ဝါမှာစောင့်နေပြီးဇာလာကြီးကအနားရှောက်လာပြီးမေးတယ်။မိဘရောလဲ။ညီမပြန်မပြောဘဲ။မင်းကမုတ်ဆိုးတယောက်ထင်မှရဲ့တိုက်ခိုက်တာလဲအတော်တွန်းကျင်နေ။ကျဲနေလို့ငါတပည့်ကြီးကပြောကြတယ်။ခမည်းတော်တပည့်ကြီးဆိုတာလူတစ်ပိုင်းတိရိစ္ဆာန်တစ်ပိုင်းဖြစ်နေတဲ့သူတွေပြောတာမဟုတ်လား။ဟုတ်တယ်လေ။မင်းလည်းမကြခင်မှာဒီလိုဘဝမျိုးရောက်ရတော့မှာပဲခမည်းအတော်ကိုရက်ဆက်ရုပ်မာတဲ့လူတစ်ယောက်ပဲခမည်းရဲ့အတွေ့အကြုံတိရစ္ဆာန်လောက်တောင်မရှိဘူးအဲ့ဒီစကားကြောင့်ဇာလာကြီးမျက်လုံးပြူသားနေနေမကိုကြည့်နေတယ်လူကတိရစ္ဆာန်ကိုတတ်တယ်တိရစ္ဆာန်လည်းလူကိုပြန်တတ်ချင်တတ်တာသဘာဝပဲအတတ်တည်တာမဆမ်းပါဘူးဒါပေမဲ့
တရိတ်ဆန်လည်းမဟုတ်လူလည်းမဟုတ်တဲ့ဘဝရောက်အောင်လုပ်တဲ့ခမရတော့တရိတ်ဆန်တော့တော့အစ်စ်မရှိရဘူးအဲ့ဒီစကားကြတော့ဇာလာကြီးကသူ့ရဲ့ကြောက်စရာကောင်းတဲ့မျက်နှာနဲ့တဟီဟီသဘောကြစွာရှိနေတယ်မင်းကဘာမှမသိလို့ဒီလိုစကားမျိုးပြောတာပါကွာမင်းပြောတဲ့လူတွေကရောဘလောက်များသစ္စာရှိကြလို့လဲငါခိုင်းတာရောဘလောက်လုပ်ပေးကြမှာလဲအခုကြတော့သူတို့မှလူရဲ့အုံနောက်မရှိကြတော့ဘူးတရိတ်ဆန်တကောင်ရဲ့အုံနောက်တရိတ်ဆန်တကောင်ရဲ့အတိလောက်ပဲရှိရော်လေဒီမှာဘာမှပြန်မပြောတော့ဘူးတရိတ်ဆန်ဆိုတာရက်ဆက်ချင်းရက်ဆက်မယ်မယုံပါဘူးမကောက်ကြဘူးခိုင်းရင်ခိုင်းတဲ့အတိုင်းပဲလုပ်တယ်မင်းလည်းမကြခင်ဒီဘွားရောက်ရတော့မှာပါတရိတ်ဆန်ဘွားရောက်တဲ့အခါဘလောက်လွတ်လပ်တယ်ဆိုတာမင်းသိလာလိမ့်မယ်ကြော်ဆိုပြီးပြန်ထွက်သွားကြလိမ့်တယ်ဒီမှာကတော့နေရာမှာထိုင်ရင်းနဲ့အမျိုးမျိုးတွေ့တော်နေတယ်ငါဒီနေရာဖြစ်တဲ့နေနဲ့လွတ်မြောက်အောင်စူးစမ်းရမယ်စိတ်ထဲမှာလည်းတွေ့တော်ဆုံးဖြတ်ထားရင်သူကအခွင့်ရရခိုင်အခန်းထဲမှာဘလို့လက်နဲ့မျိုးရနိုင်မလဲလို့လိုင်းလန်ရှာဖွေတယ်။အခန်းထဲမှာတော့ကြောက်တုံးကြောက်ခဲတာရှိပြီးတခြားဘာမှမတွေ့ရပင်ဒီမှာကကြောက်တုံးတွေကိုကြည့်ပြီးအမျိုးမျိုးတွေ့တော်ကြံစားနေတယ်။ကြောက်တုံးကိုကြိုးတင်အဝတ်တွေနဲ့ထုတ်ပြီးတိုက်ခိုက်ပါကတင်းပုတ်ဓမ္မမဟုတ်ချိန်တီကြိုးတစ်ခုလိုအသုံးပြုလို့ရနိုင်မယ်။အဲ့ဒီကြံရတာနဲ့ခါမခပတ်ကိုဖျောက်ပြီးအရွယ်တော်ကြောက်တုံးတုံးကိုကောက်ယူပြီးခိုင်ခက်အောင်တုံနှောင်းလိုက်တယ်။ချီနောင်ဖို့ကြိုးကိုတော့အင်ကြီးနဲ့ဘောင်းမီအောင်နာစားလေးကိုဆုပ်ပြဲပြီးကြိုးပြဲသုံးထားရင်အနေငယ်တော့ကြတော့ကြိုးနဲ့လွဲရရင်ထိရောက်မှုရှိရဲ့လက်နက်တစ်ခုကိုရားလေးတယ်။လေးလက်မှဝေရကြည့်ရင်လွဲရကြည့်ရင်အနေငယ်ကြအောင်လေ့ကျင့်လိုက်တော့ကင်တွေကြမဟုတ်ပေမဲ့အသုံးပြုနိုင်လောက်တဲ့လက်နက်ကောင်တစ်ခုရားလိုက်။အဲ့ဒီလက်နက်တစ်ခုရားလိုက်တာကပဲသူ့အတွက်အတော်လေးအားရှိစရာဖြစ်လာတယ်။တနေ့လုံးအားရှိအောင်မိန်နေပြီးမိုးချုပ်ချိန်ရောက်တော့မအိပ်ပဲအခြေအနေကိုနားဆွေနေတယ်။ညောင်ပိုင်းချိန်လာရတော့အပေါဝါမှာမိရောက်နေဝင်ရောက်လိုက်ဒီမှာကအပေါဝါမှာကြည့်လိုက်တော့သူရှိနေတဲ့အခန်းရှိရာဘက်ကိုလူနှစ်ယောက်လာနေအောင်တွေ့ရကြောင်းအခန်းပေါက်ရှိတဲ့နေရာနီးမှာကန်နေလိုက်တယ်လက်ထဲမှာရှိနေတဲ့ကြောက်တုံးလက်နက်ကိုလည်းအစင်းနဲ့ပြန်ထားလိုက်တယ်ခဏလောက်ကြာတော့ကြောက်တကားချက်ကပွင့်လာပြီးအတွင်ကိုလူတရားဝင်လာကူပဝါကတိတ်မမြင်လာတာကြောင့်ကူကောင်းကိုငုံပြီးဝင်လာခြင်းဖြစ်ပေတယ်အဲ့ဒီချိန်တွေကပဲနေမောက်တွေအခွင့်ရေးကောင်းတစ်ခုဖြစ်လာတယ်ဝေလာသူကရခဆိုသူဖြစ်ရာဥကောင်းတွင်ရောက်တာနဲ့ဒီမောင်ကကြောက်တုံးနဲ့လွှဲရိုက်ချလိုက်တယ်။ကြောက်တုံးကအရှိန်ပြင်းပြင်းနဲ့ရခဥကောင်းကိုထိမိသွားရာကျမ်းပြင်ပေါ်ကိုပြေးချလာသွားလေတော့။သူလဲကြသွားတာနဲ့ဒီမောင်အပြင်ဘက်ကိုပြေးထွက်တယ်။သူ့ကိုမြင်တော့ဇက်ကကပထမအံ့ဩသွားရင်နောက်မှဖန်စီဖို့ကြိုးစားရင်ဒီမောင်ကကြောက်တုံးနဲ့ရိုက်တော့လက်နဲ့ကာရာအရှိန်ပြင်းတာကြောင့်နောက်ကိုရိုက်ချသွားရင်ဒီမောင်ထူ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 စဉ်းစားမနေတော့ပဲအပေါဝါကိုပြေးထွက်ခဲ့တယ်။လမ်းမှာမနုဿတရိတ်ဆန်နေတဲ့တွေ့ပေမဲ့လည်းဖန်စီပုံမကြိုးစားကြပင်တန့်တော်နေတာကြည်နေကြရင်ကူပောင်းဝါရောက်လာတဲ့အချိန်တော့သူ့ကိုဒါစီမဲ့သူအနောက်ရှက်ပေးမဲ့သူမတွေ့ရသေးပေသူအပောင်းဝါရောက်တော့နောက်ဘက်မှာဆာလာဟီရဲ့အော်တန်ကြရရင်ဘာကြည့်နေကြတာလဲသူ့ကိုမိအောင်ဖမ်းကြလေသူလွတ်သွားလို့မဖြစ်ဘူးလိုက်ဖမ်းကြမိအောင်ဖမ်းကြအဲ့လိုအော်ဟင်အမိတ်ပေးရကြောင်းမနုဿတရိတ်ဆန်ချိုးထွက်လိုက်လာကြရင်အပြင်ဘက်မှာအမောင်တွေဖုံးလွှမ်းနေပြီးနင်းနေကြဆင်းနေတယ်အဲ့ဒီချိန်လေးကပဲနေမောက်အတွက်အခွင့်ရေးပေးတယ်လို့ရှိလေတယ်။ဒါကြောင့်ထွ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 စဉ်းစားမနေတော့ပဲခြေဥတေရာကိုပြေးခဲ့လေတယ်။အနောက်ဘက်မှာတော့ဆူဆူညံ့ညံ့အတန်တွေကြာနေရလေတယ်။နေမောက်စူးစမ်းအားထုတ်မှုကြောင့်အန်ဒီအတွင်းကလွတ်မြောက်ခဲ့ရပေမဲ့ပင်နေရာရောက်နေမှတော့မသိပဲ။ဒါပြင်ဘာမှမစားတော့ခဲ့ရကြောင့်ဝမ်းထဲမှာဆာလောင်မှုတိမ်မှုတွေကနှိမ့်ဆက်နေတယ်။ဒါပေမဲ့လည်းဆာလောင်မှုကအရေးမကြီးလားပဲ။လူစင်စင်မှတိရစ္ဆာန်ဘွားများဖို့သာအရေးကြီးရဲ့။ဒါကြောင့်အတော်ဝေးလောက်တဲ့နေရာရောက်တဲ့အခါလေမုန်းလိုနဲ့ကြောက်ကူအသွင်းဝင်ရောက်ပြီးခဏချင်းမှပဲအိပ်ပျော်သွားခဲ့။နောက်တနေ့မနက်ပိုင်းချိန်ရောက်တော့ပြန်တို့လိုက်။နာဆွင့်ကြည့်လိုက်တော့အသံတွေကဒိတ်ဆိတ်ငိမ့်တက်နေတယ်။ဒါကြောင့်တတိကြီးစွာထားပြီးနေရာမှာထိုင်။အစားတောက်မစားတောက်ရပေမဲ့ညကနှစ်နှစ်ချာချာအိပ်လိုက်ရတာကြောင့်အတော်တန်အားပြေနေတယ်။ကူပောင်းဝါကိုတစ်ထွေပြေပြန်ထွက်ပြီးအခြေအနေကိုကြည့်ရင်အသံလည်းမကြရောက်လှုပ်ရှားမှုလည်းမမြင်ရပေ။ဒါကြောင့်အပြင်ကိုထွက်ကြည့်ရင်အပြင်ရောက်တော့မှသူရောက်နေတဲ့နေရာကတောင်ကြားတစ်ခုအတွင်းမှာဖြစ်နေတယ်။အဲ့ဒီနေရာမျိုးကတကယ်လို့အန်ရည်နဲ့ရင်ဆိုင်တွေ့ရင်ပြေးလို့မလွတ်တဲ့နေရာမျိုးဖြစ်တယ်။ဒီမှာကမုတ်ဆိုးတရားဖြစ်တာကြောင့်တောကောင်တားကောင်ရဲ့သဘောကိုသိရင်မုတ်ဆိုးနဲ့တားကောင်ရဲ့အကြောင်းကိုကောင်းစွာသိရင်တကယ်လို့မုတ်ဆိုးတရားကတောင်ကြားထဲမှာရှိတဲ့တားကောင်ကိုချောင်မြောင်ပြက်ခတ်လိုပါကအပေါဝါမှာအေးစေးဆောင်သာရှိရင်အပေါဝါမှာစောင့်နေခြင်းကအခြားနေရာတွေမှာစောင့်နေခြင်းထက်ပိုလို့စိတ်ချရရင်အဲ့ဒီချိန်လေးကိုကောင်းစွာသဘောပေါက်တာကြောင့်အပေါဝါကထွက်ဖို့စိတ်မကူတော့ပဲတခြားနေရာကနေအပေါကိုရောက်ဖို့သာစိတ်ကူမိရင်အပေါကိုရောက်တော့အချိန်လေးကိုနားဆင်ကြည့်ရတောင်ကျောင်းဝင်ပေါက်နေရာမှာအတန်ချိုးကိုကြားရရင်သူ့ကိုလိုက်လံရှာဖွေနေတဲ့မနုဿတရိတ်ဆန်တွေဖြစ်မယ်လို့သိလိုက်တယ်။သူတို့ထဲမှာအနက်ခံကောင်းတဲ့မြေခွေးနဲ့ဝင်ပလေတွေပါလာသူရောသူ့လွတ်နိုင်မှာတော့မဟုတ်ပဲ
Dajang pawin jen chen ni go ji yai. Tu yang ni ni ane mni mui ma te do au shi yai. Ai te do au shi yao wo ya an pye me lo da se gu mi li roi. Cha ni yai ta ni ka tu yang ni ni ane ane pye pye ni la de lo shi yai. Dajang tu re tu tu sen sam ni owe te do au shi ane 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 go pye pye yai. Te do shi ane ane ka te do mo wi la wi. Tapi me sa ta ma sa ya be kong a pye ni lo pye ni a cha a do a jo sa bi pye yai. Ai lo pye ni se ma be cha ni yai ta ni ka po mo ni la yai. ตอกเวอะตันปวนปลื้ออูเดอะตันတွေကိုจาลายายဝင်ပလေလူသားတွေကသူ့နှက်ကိုရသွားจาလာရမသိအတန်တွေကသူ့ရှိရဲ့နေရာဘက်ကိုဦးတီလာနေကြတယ်နောက်ဆုံးတော့စူးစမ်းအားထုတ်မှုကြောင့်တစ်တော်တွင်ကိုရှာသွားအဲ့နေရာကိုရောက်တော့အတော်လေးကိုမော်ဟိုင်းနေပြီအတဝါအောင်အောင်စူးစမ်းပြီးရှူနေရတယ်ဒါကြောင့်အေးစစ်စစ်မနာရတဲ့ပဲဆက်ပြရနောက်ဆုံးနောက်မှလိုက်လာတဲ့အတန်တွေတစ်ဖြည်းဖြည်းဝေသွားတော့မှစိတ်သက်သာရရသွားတ
တရားကနာကျင်လျက်ရှိရဲ့ခဏလောက်ကြာတော့အိပ်ပြောသွားရင်အဲ့လိုအိပ်ပြောသွားစင်မှာပဲနားထဲမှာထေတန်လိုလိုကြားလိုက်ရတာကြောင့်ပြန်လို့လိုက်အနေရနဲ့တဖြည်းဖြည်းနီးကပ်လာတာကိုသိရကြောင်းနေရာမှာပြန်ထားဖို့စူးစမ်းကြည့်တော့လဲပြန်မထားနိုင်တော့ဘူးစိတ်ထဲမှာတော့ဒီတစ်ခါဘလို့မှမတက်နိုင်တော့တာကြောင့်အလျှော့ပေးရမယ်လို့လဲတွေးမိရဲ့ဒါကြောင့်မျက်စိကိုမှိတ်ငြိမ်တန်နေလိုက်တယ်တစ်ပင်လေးကိုတိုးလာတဲ့ထေတန်လေးကတဖြည်းဖြည်းနဲ့နီးလိုက်သူနဲ့ပဲကတစုံတယောက်ရောက်လာတာကိုသိရကြောင့်မျက်စိကိုဖြည်းဖြည်းချင်းဖွင့်ကြည့်လိုက်တယ်။သူနဲ့မင်းမွေးမှာတစ်ချုံနေသားမှထွက်နေတဲ့မျက်နှာတစ်ခုကိုအရင်မြင်ရတယ်။မြောက်မျက်နှာနဲ့အတော်လေးတူတဲ့မျက်နှာမျိုးဖြစ်တယ်။အဲ့မျက်နှာကိုမြင်လိုက်ရတဲ့သူ့နောက်ကိုလိုက်နေတဲ့ဇာလာကြီးမွေးထားတဲ့မနုဿတိရိစ္ဆာန်တကားဖြစ်မဲ့ထင်တာကြောင့်အတော်လေးစိတ်ပြတ်သွားရမျက်စိပြန်မိတ်ထားလိုက်တယ်။စိတ်ထဲမှာလည်းပြစ်လို့ရဖြစ်စေတော့လို့သဘောထားလိုက်တယ်။ဒါပေမဲ့အတော်ကြာတဲ့အထိမထူးခြားတာကြောင့်မျက်စိပြန်ဖွင့်ကြည့်လိုက်တော့တရရတဲ့ကြမှာဥကောင်းထွက်ပြီးချောင်းကြည့်နေတဲ့ညမျက်နှာကရှိနေသေးတယ်။အဲ့မျက်နှာကမိမကိုကြည့်ပြီးကြောင်ရွံ့နေဟန်ရှိရဲ့။သူကြည့်ရတာကနုဒသတိဆံဘွားရောက်နေရပေမဲ့ဇာလိုက်လက်အောင်မှာနေထိုင်သူတယောက်တော့ဟောက်ဟန်မတူဘူး။ဒါကြောင့်စိတ်သက်သာရရသွားရင်မိမကိုစူးစမ်းပြီးနေရာမှာထိုင်အဲ့ခါမင်းမွေးမှာရှိနေတဲ့ညမျက်နှာနဲ့လူကနောက်ကိုဆုတ်သွားရင်မကြောက်ပါနဲ့ကွာ။ငါမင်းကိုဘာမှမလုပ်ပါဘူး။အဲ့လိုပြောတော့မျက်လုံးပြူးခြင်းနဲ့ကြည့်နေတယ်ခနာကြတော့မှဖြည်းဖြည်းချင်းရှည်တူလာတယ်။နှီးမောင်ကိုတေးချာကြည့်ရင်နှီးမောင်ကလည်းသူ့နာရောက်လာတဲ့မျက်နှာကိုတေးချာကြည့်ရာလူရဲ့ခန္ဓာကိုယ်ပေါ်မှာမြောက်တကောင်ရဲ့ဥကောင်မျိုးတက်ဆင်းထားတာကိုတွေ့ရတယ်။မြောက်တရဝါကမူလတွေကလူနဲ့အတော်လေးနှီးစက်တဲ့တရဝါဖြစ်ရာသူ့ကိုကြည့်ရတာကလူတစ်ပိုင်းမြောက်တစ်ပိုင်းဘဝဖြစ်နေပေမဲ့လူနဲ့အတော်လေးတူတယ်။မင်းရန်သူမဟုတ်ဘူး။ပစမဥဝဝအတန်မျိုးထွက်လာတယ်။တိတိကျကျနားထောင်ကြည့်ရင်တော့မသေးခွဲပေမဲ့လူတယောက်နားလေလောက်တဲ့စကားတန်မျိုးဖြစ်တယ်။သူကစကားစပြောလာတာကြောင့်မိမောင်ကောင်းခါပြလိုက်ပြီးပစက်ထဲကိုစားစရာထဲအမူအရာမျိုးလုပ်ပြရင်စားဖို့လားလူစားဖို့အစားစာလားမိမောင်ကောင်းကြီးပြလိုက်တော့သူကကောင်းခါပြရင်ငါမှလူစားတာမရှိဘူးရှိရပေပါအတော်ကြတဲ့ဒီမျက်စိပေကလက်ပေကလက်လုံနေရင်စဉ်းစားနေတယ်ခဏကြာတော့အဲ့နေရာမှာထွက်သွားရင်မိမောင်ကလလော့ကျဲအနေရမရှိသေးတာကြောင့်ပြန်လဲချလိုက်တယ်တိတ်မကြလိုက်ပြီမြမြနာနဲ့လူပြန်ရောက်လာရင်သူ့လက်ထဲမှာတစ်တီချိုပါလိုက်နေတော်ပေါ်မှာတွေ့ရလေရှိရဲ့တစ်တီမျိုးဖြစ်ပြီးစားရတာမစားရတာကိုတော့သိမသိပဲဒါပေမဲ့ညောက်တကောင်စားလို့ရတဲ့တစ်တီဆိုရင်တော့အနေရမဖြစ်နိုင်ဘူးအဲ့လိုတွေးမိရကြောင်းတရေတူတူစဉ်းစားမနေတော့ပဲလက်ထဲရောက်လာတဲ့တစ်တီတွေကိုတစ်လုံးမီတစ်လုံးကိုက်ဖဲစားတော့လိုက်တယ်ပိုက်ပြေအောင်စားတော့ပြီးရခါမှာတော့မြမြနာနဲ့လူကသူ့စားနေတာကိုမျက်လုံးပြူးစားနဲ့ထိုင်ကြည့်နေရမှာတစ်စုံတစ်ခုကိုနားဆွင့်သွားဟန်နဲ့နေရာမှာထားပြီးအနည်းမှရှိရဲ့တစ်ပင်သပင်ပေါ်တက်သွားလေတော့တူတက်သွားတာကလူတယောက်တက်တာနဲ့မတူပဲမြောက်တကောင်တစ်ပင်တက်သွားဟန်နဲ့အတော်လေးတူကလှည့်မြန်လိုက်ခဏလောက်ကြာတော့အရေးကြီးတဲ့ဟန်မူရနဲ့ပြောရင်ရန်သူသူတနေရာကိုလက်ညှိုးထိုးပြရင်ငါနောက်ကလိုက်ခဲ့ပြောပြီးခေါ်သွားတာကြောင့်မိမောင်လဲထွထွထူးထူးစဉ်းစားမနေတော့ပဲသူ့နောက်မှလိုက်ရပြီရောသူရဲ့လမ်းလျှောက်ပုံကတခါတလေ6ထောင်နဲ့မမတ်သွားလိုက်တခါတလေလည်း4ဘက်ထောက်သွားလိုက်နဲ့အဆင်ပြေသလိုသွားနေခြင်းဖြစ်တယ်။သူကရွှေတစ်ခုရှိရဲ့နေရာဘက်ကိုဥတီသွားနေခြင်းဖြစ်ပြီးအတွင်ရောက်တော့တစ်ပင်ချုံနေတဲ့ပိတ်နေတဲ့ကူပေါက်ရှိရာကိုခေါ်သွားရင်အပေါက်ဝမှာပိတ်နေတဲ့တစ်ခိုင်းတွေကိုဖယ်လိုက်တော့လူတယောက်ဝင်သားရုံအပေါက်တွေ့ရတယ်။လာသူရှာလေးအားလေးအတန်နဲ့ခေါ်သွားတာကြောင့်အတွင်ကိုဝင်လိုက်သွားတယ်။ဒါငါတို့အိမ်ဆိုတဲ့စကားကပလုံပထွေနဲ့ပြောခြင်းဖြစ်တယ်။အထက်ရောက်တော့အလင်းရောင်မရှိပဲမှောင်နေတယ်။ပိတ်လောင်နေပြီးလေဝင်လေထွက်မကောင်းလာတာကြောင့်အနံ့သက်တွေကမကောင်းမေ။နားထဲမှာတော့အတန်ထိုးချနေရရင်အဲ့ဒီနေရာမှာဝင်သွားတော့အခန်းကျယ်တစ်ခုကိုရောက်သွားရင်အဲ့ဒီနေရာရောက်တော့မှအသက်ရှူဝလာသလိုရှိလိုက်
အတွင်မှာတော့မျက်နှာမျိုးမျိုးနဲ့လူတချို့ကိုတွေ့ရတယ်။အများပြန်တော့အဲ့ဒီမှာနေကြသူတွေကမျက်မျက်နှာနဲ့လူတွေသာဖြစ်ကြတယ်။သူတို့တွေကဇာလာကြီးဖန်တီးထားတဲ့မနုဿတိရစ္ဆာန်တွေဖြစ်ကြပြီးတဘာဝတူတူတွေစုဝေနေထိုင်ကြခြင်းဖြစ်ဟန်တူတယ်။သူတို့အားလုံးဆဲဥကန်ရှိရဲ့မိမောင်ပါလာတာမြင်တော့ပထမတော့ကြောင်လန့်နေဟန်ရှိရဲ့အနေရပြိမဲ့သူမဟုတ်မှန်းသိတော့မှမရေတရေနဲ့အနာကလာပြီးကြည့်ကြတယ်။အချင်းချင်းတီတိုးပြောဆိုနေကြတယ်ခြေရည်လက်တရားငါတို့နဲ့တူတယ်မျက်နာကတော့ငါတို့မျက်နာမျိုးမဟုတ်ဘူးသူဘာလာလောက်တာလဲကြောဆိုပြီးတော့တချို့ကအနာကတ်ကြည့်တယ်တချို့ကခြေလက်တွေကိုကင်ကြည့်တယ်သူတို့တွေကအနာကတ်လာတဲ့ချိန်မှာအနတ်တမကောင်းတာကြောင့်စိတ်ထဲမှာမနှိမ့်မျိုးပဲမဲ့တနာစရာကောင်းတဲ့သူတို့ဘဝတွေကိုကြည့်ပြီးခူနာတက်မီယာဘာမှမပြောဘဲငြိမ်နေလိုက်တယ်ဒါဟာလူပဲလူသူဒီနေရာဘာလာလောက်တာလဲငါတို့နဲ့နေဖို့လာတာလားငါတို့ကလူတွေနဲ့မှနေလို့မရတော့တာ။ तू နဲ့နေလို့ဖြစ်မှာမထင်ဘူး။ तू ကအသားစားတယ်။တော်ကြငါတို့ကိုတက်စားလိုက်မယ်။မင်းကသူ့ကိုဘာဖြစ်လို့ဒီနေရာခေါ်လာတာလဲ။ရန်သူတွေရှိရယ်။ तू ကဒုက္ခတယ်။ခေါ်လာသူပြောလိုက်တော့နောက်ထပ်မပြောကြတော့ပဲအတန်တိတ်သွားတယ်။ तू ကဒီမှာမနေဘူး။သူ့နေရာကိုပြန်มาပဲ။ဒါပေမဲ့ဒီနေရာမှာရောက်နေရောဒီမှာထားရမယ်။ထားရင်ငါတို့လိုက်နိုင်ရမယ့်အချက်တွေကိုသူ့ကိုပြောပြလိုက်ပါ။အဲ့လိုပြောတာကြောင့်ဒီမောက်ကိုခေါ်လာတဲ့မြောက်လူကလိုက်နိုင်ရမယ့်ချက်ချို့ကိုပြောပြရင်အဲ့ချက်တွေကခြေလေးချောင်းထောက်မသွားရတာတောက်ရည်ကိုပါစံနဲ့စုံမတောက်ရတာအစားတောက်တွေကိုပါစံနဲ့ကိုက်မစားရတာအသားမစားရတာသစ်ပင်တွေဘောက်ကိုမြောက်တကောင်လိုမတက်ရတာအချင်းချင်းမတိတ်ဆက်ရဘူးဆိုတဲ့ဥပဒေတွေဖြစ်တယ်။လူဆိုရင်ဒါတွေမလုပ်ရဘူး။အဲ့လိုလဲပြောလိုက်သေးတယ်။နောက်တော့သူတို့နဲ့သက်ဆိုင်တဲ့စီကံချက်တွေကတယောက်တစ်မျိုးနဲ့ဝဝဝပြောကြရင်မြောက်ဦးကောင်ပြောင်းထားသူကမြောက်နဲ့သက်ဆိုင်တဲ့အချက်လက်တွေကိုပြောပြရင်နေမောင်ကတော့ဘာမှပြန်မပြောပဲသူတို့ပြောဆိုနေတဲ့အတန်တွေကိုသာနားထောင်နေတယ်။အဲ့လိုနားထောင်ရင်းနဲ့သူတို့ကိုကြည့်ပြီးစိတ်ထဲမှာသနာမိတယ်။အော်သူတို့ခမလူတယောက်ဘဝရောက်နေပါရဲ့နဲ့လူတယောက်မကားမှုကြောင့်လူလိုမနေကြရပဲ။တိရိစ္ဆာန်နေဘဝနဲ့နေကြရတယ်။သူတို့ရဲ့မိဘဆွေမျိုးသားချင်းတွေသာတွေ့ရင်အတော့စိတ်မကောင်းဖြစ်ကြမှာပဲ။သူတို့ဘလို့မှကဲလို့မရနိုင်တော့ပါလား။နေမောင်တွေးနေမိရဲ့နောက်တော့မြောင်မျက်နှာနဲ့လူကနေမကိုတခြားတနေရာခေါ်သွား၏။ကုဘဝတစ်ခုအတွင်းမှာတော့သူတို့ရှာပွဲစုဆောင်ထားတဲ့တစ်တီတော်တော်များများတွေ့ရ၏။နေမကတစ်တီရဲ့ထဲမှာပန်တီတစ်တော်ကြီးလိမ္မော်ကြီးတွေကိုသာရွေးချယ်ပြီးစားတော့တယ်။သူကတစ်တီတွေကိုအာရပါရစားတော့မြောင်မျက်နှာနဲ့လူကပါတစ်တီတလုံးကိုကောက်ယူပြီးစားနေတယ်။သူစားတော့နေပုံကလူတယောက်စားတော့နေရတဲ့မတူပဲမြောက်တကောင်စားတော့နေရတဲ့ပိုတူလာ၏။မင်းနာမည်ဘယ်သူလဲ။နေမစားရင်တောင်းရင်နဲ့မေးလိုက်တယ်။နမေသူအတော်ကြောင့်အောင်စဉ်းစားနေပြီးမှပြန်မေးတယ်နမေဆိုတာဘာလဲနမေဆိုတာမင်းရဲ့နမေပေါ့လူတယောက်ဆိုရင်နမေရှိကြရဲ့ငါမသိဘူးဒါဖြစ်မင်းပေရောလဲငါမသိတော့ဘူးမင်းမှာဆွေမျိုးပြပါရှိရမဟုတ်လားမင်းသူတို့မမှတ်မိရောလားဒီမောင်မေတော့မျက်လုံးပြူသားနေပဲပြန်ကြည့်နေတယ်သူ့မျက်နှာတွင်ပြင်းကစောစောကနဲ့မတူတော့ပဲမှုံမိုင်းနေတယ်မင်းမမိမမရှိဘူးလားကလေးတွေရောမရှိဘူးလားမင်းသူတို့မမှတ်မိရောလားငါ့ပြင်ဘက်ထဲမှာသူတို့ကိုတတိယနေတယ်လို့ဖြစ်နေပေမဲ့ငါ့ခေါင်းထဲမှာတော့ဘာမှမမှတ်မိရောပါဘူးမင်းသူတို့စီမပြန်ချင်ဘူးလား तू ခေါင်းကိုဖြည်းလေးစွာခိုင်းရင်နေမောင်နားမပြန်ထွက်သွားလိမ့်တော့နေမောင်လည်းသူ့ကိုကယ်ပေးခဲ့တဲ့မြောက်မျက်နှာနဲ့လူကိုစိတ်မကောင်းစွာလှမ်းကြည့်နေရမှတက်ပြန်တချမ်းချလိုက်လေတယ်နောက်တော့တတိတွေကိုဝမ်းပြအောင်စားတော့ရတာကြောင့်အချင်းစိတ်ပေါ်လာရတင့်တော်တဲ့နေရာတစ်ခုရှောက်ပွေပြီးအိယာပင်မလာတဲ့တန်းကြောင့်မကြခင်မှာပဲနိမ့်နိမ့်ချာချာအိပ်ပျော်သွားလေတော့တယ်။အချင်းဘလောက်ကြောင့်အိပ်ပျော်သွားလဲတော့မသိနားထဲမှာဆူဆူဝါးဝါးအော်တန်လေးကြားရတာကြောင့်ပြန်လို့လိုက်။ထားကြည့်လိုက်တဲ့အခါဂူထဲမှာကြောင်ရွှေထိတ်လန့်စွာနဲ့ပြေးလွှမ်းနေကြတဲ့မြောင်မျက်နှာနဲ့လူတွေကိုတွေ့ရတယ်။အချင်းကညောင်ပိုင်းချင်းရောက်နေပြီဖြစ်ကဂူထဲမှာအလင်းရောင်အနေငယ်သာရှိပြီးနေရာတော်တော်များများမှာတော့မှောင်နေတယ်။တူထားကြည့်ရဲ့အချိန်မှာပဲဂူထဲကိုရက်ခနဲ့ပြက်ကတော့ဦးဆောင်တဲ့မနုဿတိရစ္ဆာန်လေးဝင်ရောက်လာ၏မနုဿတိရစ္ဆာန်ချင်းသူပဲမဲ့ကြားကြတဲ့ဝတ်ဝန်းစားတဲ့ရက်ဆက်ကြမ်းကြုတ်တဲ့တိရစ္ဆာန်ဦးကောင်းတက်ထားတဲ့မနုဿတိရစ္ဆာန်တွေကကြမ်းတမ်းနေဂူထဲမှာရှိနေကြတဲ့မျက်မျက်နှာနဲ့လူတွေကကြောင်ရွံ့စိမ့်ရှိကြ၏ဒါကြောင့်သူတို့နေတဲ့ဂူအတွင်းကိုရန်သူတွေဝင်ရောက်တဲ့အခါကြောင်ရွံ့ထိတ်လန့်စွာနဲ့ပြေလွာပုံအောင်ကြလေတယ်ရက်ခနဲ့ပြက်ခတို့ခေါင်းဆောင်လာတဲ့မနုဿတိရစ္ဆာန်တွေမှာလဲတွေးသမျှကိုလိုက်လံတက်ဖြတ်ရာဂူထဲမှာကြောက်နေတဲ့ကြောင့်အောင်ရတန်တွေကဆူညံတော့ရင်မြင်ကွင်းကမကောင်းလာပြီ
นี่มาเอเจนี่ก็มีเนาะยามยานาเนี่ยลูเรียบมาวันยาวได้ใครไปเจมเม่เม่ตู่มาเล่นเนี่ยดูร้านสโลอัดดูจะเช้าหน้ามาชีวิตอากูใช้มาเนาะตู่กูไรเนาะอัตบีอันนี้ยามาล้มยาวโจซายาบีเอาไหมนี่ยามาทับีเจนี่ก็จีเนาะเชนดูเรียกกูป้าว่าบ้ามาเวลาละจ้าเอ้ยนี่ยามากะทรัมยาเอาไหมตาจ้าเจลียาเชสีรอลดบ่อทับีอัดเป็นแบบกูเว็บจีเลยตู่ทับจีรากูยักษ์คันเนี่ยจักรารุกันเล่นเนี่ยนะจ้าน้ำมาไหลละจ้าเอ้ย มนุษย์ตาตรีสันนิโกเล่นี่มากกว่าไล่แล้วพันสิบว่าไม่เปียมนุษย์ตาตรีสันจีเรก้าตัวน้ำมาทัชมากกว่าไล่ละใจไอ้ลูกเจียมาชิมาตาสิบว่าโจซาเร่นุษย์ตาตรีสันนิโกเล่ได้ใครยาดีแต่เนี่ยยาวดอกยามยานาเนี่ยลูกตัวใหญ่ตัวก้านี่มาเนี่ยตัวใหญ่เนี่ยพลังบุตรเนี่ยแหลมจ้อยโอ้เป้มาเป้าชีเอไอ้แต่จาราจ้าเรื่อยๆดูเส้นสามนี่รอเบ้ตัวยมจ้าเรนี่อาเป้กบีเร่กูเตรียมไปมาเมาเนี่ยจ้าอดอลิตรีทานี่ย เจ้าดองนี่เจ้าชนนี่เนี่ยเว้ยมาสร้างมีบ่อเยี่ยจีเอไอ้ลูกเพียงเนี่ยจะเนี่ยเอาดอกทับเอากูด้วยไอ้จะเป็นแม่เอามาเฮาไปอ่ะบอกว่ามาชีนี่เจมส์เจ้ไอ้ที่ใครมาเบ้ตู้นี่ก็มนุษย์ตาตรีสันกลางยาวลาบีเอาใจใครยาดีเลยตู้รู้เองก็ลูกเดียวกูขนาดพี่เป็นแม่ตรีสันอุกังเตะฐานะจ้าตรีสันเอาหน้าเราตาชีเอ้ตาเจ้าใจใครยาลาลูกเดียวเรามาเข้าเคลาบีไอ้อันนี้เช่นอะไรกันมาอ่ะบอกชีอากูเตียอันนี้ถ้าก็มาสร้างอะไรอ
ကြောင့်ဒီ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 ကြောင့်
ตาเป็นแม่นิมาวด้วยตัวคุณยายยาวตัวเกเรเจ้าตรงนี้บ่มาจะเที่ยวเช่นนี้แต่ตัวยาน้าสองอาบ้ากันนี่เอเบียนบ่มาถอดตัวไหนหน่อยตัวยาวตัวนี้ยาก็ต้องจอดคู่ปากกูยาวตัวตั้งบ่มาเนี่ยนี่จานนี่เลยอะไรยังก็วัวด้วยตาชี้ไอเช่นนี้ก็เป็นนิมาวด้วยอาการกูยานี่เลยยาขานี่ยาขาลูกของสาวเนี่ยมันดูตาตรีสันนี่ตัวน้ากูไล่ล่าจ้าหันชี้ไอตาเป็นแม่ไออันนี้เนี่ยลูกอ่ะเปลี่ยนนายเคเลย ยาขานี่ยาขาลูกก็ตัวน้ามาเตจิเมจิไล่เลี้ยงชาวพื้นนี่ก็จ้องชี้นิมังก็ตัวรู้สึกยังพิมพ์จะเล่นลมยาวตัวดูเพี้ยไปเลยแต่แกรู้ใจยาพี่ยาตัวบ้าก็ตัวรู้เนี่ยเนี่ยตัวจ้างก็จะใช้ยาตาลีก็อีจ้าไปเลยไหมแต่แกรู้ใจตัวยังเนาะตัวรู้เรื่องอันนี้สิลานายมันตียาจ้างน้ามาเตจิเมจิไล่เนี่ยจ้าเจมเพี้ยเลยแต่เป็นแม่เลยแกงก้าวทำมาจ้าเนี่ยอันนี้ละมาลมยาวแค่ไหนเราจะนิมารอนี่ต้องนิบามาเล่นซาบยาวเนี่ยนิมังก
ကမုတ်ဆိုးထော်လန်းဖြစ်တယ်။မုတ်ဆိုးထော်လန်းကလည်းတခြားမဟုတ်ကလန်ရာစီတောင်ဘောကိုလမ်းပြလိုက်သွားရင်လည်းမနှုတ်သားတိရစ္ဆာန်တွေကိုဥစွာတွေ့ခဲ့ရတဲ့မုတ်ဆိုးတယောက်ဖြစ်တယ်။ရွာကိုရောက်တဲ့အခါရွာလူကြီးစာမုတ်ထံကိုအကျိုးချောင်းပြောပြရာစာမုတ်ထံကနိမောင်ကိုကောင်းစွာမှတ်မိနေရကြောင့်သူ့နေအိမ်ကိုခေါ်ထားပြီးတော့စေဝါကူတာပေးတယ်။နိမောင်ရောက်သွားတဲ့အချိန်မှာဒရာမာကမူလချိန်န
นี่มาก้าเลยป้ามาไม่เปลี่ยวไปแต่ในรถดราม่าตุ๊ชี่อาโก้ชาวลาบีเอาไม่ได้นี่นี่กางตัวบีล่ะนี่มากางเงียบใจจำว่ามาเปลี่ยวพี่จ๋าเลยลูกทวายตุ๊ชี่สันทบายพี่นี่ลูกเนี่ยตุ๊กี้อาบ้าแต่ไม่ตีกี้อาการกางเนี่ยลูกสวยมาไปนี่เนี่ยงานดูเนี่ยการบ้านเลยเช่นเนี่ยพับพี่ลูกเลยยังเด็กค่ะนี่เอาจำว่ามาตุ๊ดีไม่เนี่ยตุ๊กี้ลูกงานรู้แก่พี่ขยันดีเอ ไอ้สกาจังนี่มาเอ็นเอาตัวเองไปลูกเก๋ๆอะไรงานนี้อยู่อ่ะมุสุริตามมาตัวเองนี่อยู่ใจเนี่ยมาจะได้ไม่เนี่ยด้วยลูกกูเรียกกูเตะตัวไปมีปุ๊บปีท่าเกย์นี่ตัวตาบังตะคุเลท่าเกย์งั้นว่าเอจี้อาชิโลนี่อยู่เต็มตัวไหนเจ้าไอ้ดวงงั้นว่าดูทวายตุ้ยสันทวายตะวารีไรฉันได้จ้าเลยไอ้ลูกพี่พี่เรามาตะข้าก็ตัวกูเก๋ๆตัวก็ดราม่าพี่จังตีไอ้ไอ้ลูกตีอาบีมานี่มาก้าพี่ไม่ละเจ้ นี่เอาเจ้าจุดมาเอ๊ะถ้าเธอเนี่ยนี่กางตัวบีล่ะทรามาจะเอาพี่ตัวให้เนี่ยพี่ไม่ได้งาบาปเชื่อเลยนี่งาไม่มีเอาละตัวมากางขาไปจับเชื่อนี่ไม่มีเอางาจะตีพี่ไม่เนี่ยสิไม่ท้านี่มาพี่ตัวจะตัวมาเนี่ยสิไม่ท้าไปนี่มาก้าตัวมาเนี่ยพักกูไกลมีไอ้ยังก้าลุ้นในเต็มมือไปละเจ้า
ဒီတော့မှချက်ချင်းမျက်စိပြန်ဖွင့်လာတယ်။ဟင်?နင်နင်ငါ့ကိုနင်ငါ့ကိုကယ်ခဲ့တာ?ငါ့ကိုကယ်ခဲ့တာနင်မဲပေါ့။နေမပြောမေးကောင်းနေပြလိုက်တယ်။ဟုတ်ပါရဲ့။နင်တို့တေးမျက်နှာဖြစ်နေရဲ့ဘွားကလွတ်အောင်ငါတို့ကယ်လာခဲ့ပြီ။အခုလိုအချိန်နေပြန်ရအောင်စေကူပေးခဲ့တာပါ။ငါမှတ်မိပြီ။ငါ့ကိုကယ်ခဲ့တဲ့သူတွေကိုတွေ့ချင်လို့အဖေတို့တောင်မေးနေရ။အခုလိုတွေ့ရတာတိတ်ဝမ်းသာတာပဲ။နင်နာမည်ဘယ်သူလဲ?နီမောင်ငါဇလက်နီရွာမှာနေတယ်ဟုတ်တယ်ဟုတ်တယ်အဖေပြောတဲ့နီမောင်ဆိုတာနေမဲ哦နေနဲ့ပြန်တွေ့ရတာငါတိတ်ပြီးဝမ်းသာတာပဲဂူထဲမှာငါ့ကိုအသက်ရှင်အောင်ပြုစုပေးခဲ့တာရောဟိုလူရုပ်မှာလက်ချက်ကြောင့်တရေတပတ်မျက်နှာမျိုးကနေအခုလိုမျက်နှာမျိုးပြန်ပြအောင်လှုပ်ပေးခဲ့တာရောငါတိတ်ပြီးကျေးဇူးတင်တယ်နင်းကိုငါတို့ကယ်ခဲ့တယ်ဆိုပေမဲ့ဈေးကူပေးတာငါတို့ရွာဆေးဆရာကြီးတယောက်ကကူပေးခဲ့တာပါနင်းမျက်နှာပေါ်ကတရေမျက်နှာတွေသူဖယ်ရှားပေးခဲ့တာဘာပဲဖြစ်ဖြစ်ပေါ့ဆေးဆရာကြီးကိုလည်းကျေးဇူးတင်ပါရဲ့ကျူးကျူးဆောက်ရှောက်ပေးခဲ့တဲ့နှုတ်ကိုလည်းကျေးဇူးတင်ရမှာပဲအဲ့တော့ငါငါလက်ကိုကင်မင်းနှစ်သိမ့်ပေးခဲ့တာကိုငါဘယ်တော့မှမမေ့ပါဘူးဒရာမာကရုပ်ရည်ချောတလောင်စကားပြောတဲ့ကားပွင့်လဲမှုရှိရဲ့ဒါကြောင့်ဒီမောင်လည်းထွတွေ့ထူးထူးဘာမှမပြောတော့ပဲပြုံယုံသားပြုံးနေတယ်ဒီမောင်အဲ့ဒီမှာရှိနေစဉ်ကာလတွင်ဒရာမာကတနိုင်တလောင်ပြူစုဆောက်ရှောက်ပေးတယ်ကျမကြီးကောင်းလာကြောင်ရွာကိုပြန်ကနေတော့ဒူဝါဇာမုတ်ထံကလာတွေ့ရဲ့ဒီမောင်မင်းနေကောင်းသားပြီလားရွာကိုပြန်တော့မလို့လားဟုတ်တယ်ဆလိုက်ကျွန်တော်ပြန်တော့မယ်ဒီလောက်ကြာနေပြီဆိုတော့အဖေနဲ့အမေတို့အတော်လေးစိတ်ပူနေကြရအောင်မယ်မင်းမတခြားစိတ်ပူရမယ့်သူရောရှိသေးလို့လားမရှိတော့ပါဘူးအဖေနဲ့အမေပြန်ညီမလေးတယောက်ပဲရှိပါရဲ့အဲ့စကားကြောင့်အနားမှာရှိနေတဲ့ဒရာမာကတစ်ချက်ပြောင်းလာရင်ဝင်မေးတယ်နင်တို့ညီမတို့ကငါ့ကိုပြုစုပေးတာနှင်းညီမလေးလားခေါင်းငယ်ပြလိုက်တယ်တကယ်တော့မင်းကတောင်ပေါ်မှာမမျော်လင့်မဲ့ဒုက္ခတွေ့ခဲ့ရတယ်ဆိုပေမဲ့မိုးဆိုးကောင်းတယောက်စွာမြေုံနဲ့ငါသိပါရဲ့ဇာလာရီနဲ့တဲ့ကိုရောက်သွားပြီးမှတိရိစ္ဆာန်ဘွားမရောက်ခင်ဒီတိုင်းပြန်ထွက်လာနိုင်အောင်စူးစမ်းနိုင်တာနဲတာမှမဟုတ်တာညီမထွေထွေထူထူဘာမှမပြောပဲဓာတ်ထမင်းကသူ့ရဲ့တာရဲရဲနဲ့ကိုရောက်သွားပြီးမှပြန်ထွက်လာနိုင်ခဲ့တဲ့ပထမဆုံးလူဆိုတော့အဲ့မှာမြင်ခဲ့တွေ့ခဲ့ရတယ်ဇာလာရီတို့ဘာတွေလောက်ကြနေရဲဆိုတော့ငါ့ကိုပြောပြပါဦးဆလိုက်ကဇာလာရီကိုသိရလားသိတာပေါ့ကွာဟိုတော့ကသူ့ကဒီရွာမှာနှက်စရာလောက်သွားဘူးတယ်သူကဘယ်ဒေသရောက်လာလဲဒီဘက်နေရာနေကူးလာတာသူကကကြွရောက်မှသလားစိတ်ပညာနဲ့အစဉ်ပညာတွေရောအတော်လေးကျွမ်းကျင်မောင်ရယ်သူရဲ့တားရဲတဲ့နဲ့မှာသူဘာတွေလုပ်နေလဲဆိုတာငါ့ကိုပြောပြပါအောင်ဒီမောင်ကကူထဲမှာလူနဲ့တရိတ်ဆန်တွေကိုဖန်ဆီးချုံနှောင်ပြီးလွန်စင်စစ်ကနေတရိတ်ဆန်ပွားရအောင်ဦးကောင်းတယ်ပြောင်းလဲတက်စင်မောင်တွေကိုပြောပြလိုက်တယ်ဒီလူရောက်မှဒီတိုင်းထားလို့တော့မဖြစ်တော့ဘူးသူ့ကြံစီကမနုဿတရိတ်ဆန်တွေစုဆောင်မှုစူးစမ်းနေတာအင်းအားများလာရင်ရွာတွေထိဆင်းလာပြီးဒုက္ခပေးမှသေးကြရဲ။ဒီတော့ဘယ်လိုလုပ်ရင်ကောင်းမလဲ။ရွာတွေမှာရှိတဲ့တိုက်ခိုက်ရေးကောင်းတဲ့မုတ်ဆွေးတွေစုပြီးသူတို့နေရာဝင်တိုက်ပြီးတော့သူတို့ရဲ့ကြံစီတွေကိုဖျက်ဆီးပြင်ပို့ကောင်းမယ်။အေးအဲ့ကြံကောင်းတယ်။ဒါတော့ငါတို့မြန်ဆုံးကောင်ထည့်ပေါ်ရမယ်။ကြာရင်သူသိသွားနိုင်တယ်။နောက်တနေရာရွှေ့သွားရင်အခုလိုလွယ်လွယ်ကူကူနဲ့ရှာတွေ့တော့မှာမဟုတ်ဘူး။ဒီကိစ္စကိုတော့မင်းမဲဥဆောင်ရလိမ့်မယ်ထင်တယ်ဒီမှာ။ရွာပြန်ရောက်ပြီးနေကောင်းတာနဲ့အစီအစဉ်ဆက်ပြီးတော့ငါလည်းဒီရက်ထဲမှာရွာမှာရှိတဲ့မုတ်ဆိုးတွေရောဒီနေ့တစ်ဝိုက်မှာရှိတဲ့ရွာတွေကမုတ်ဆိုးတွေရောစုဆောင်ပြီးခေါ်ထားလိုက်မယ်။ဒူဝါစာမုတ်တန်ပြောတယ်။နေမောင်ပြန်ကနေတော့ဒရာမာကရွာထိပ်ထိလိုက်ပို့ပေးတယ်။နေမောင်နေပြန်လာမှာမဟုတ်လား။ပြန်လာခဲ့မယ်။ရွာမုတ်ဆိုးတွေခေါ်ပြီးတော့ပြန်လာခဲ့မယ်။ဒီရောက်တော့မှဒီရက်မုတ်ဆိုးတွေနဲ့ပေါင်းပြီးဟိုလူရုံမှာရှိတဲ့နေရာသွားတိုက်ကြမယ်။နင်တို့သွားရင်ငါပါလိုက်ခဲ့မှာနော်။အနေအများပါရဲ့။နေမကြောက်ဘူးလား။မကြောက်ပါဘူးငါ့ကိုနှိပ်စက်ခဲ့တဲ့လူရုပ်မာကိုတွေ့ရင်ငါလက်နဲ့တတ်ချင်တာငါနင်းအတွက်အနေဖြစ်မှာစိုးလို့ပါငါအတွက်စိုးရိမ်ပေးရတော့ဝမ်းသာပါရဲ့ညီမရဲ့ဒါပေမဲ့အရင်ကလည်းဒီလိုပဲသွားနေကြပဲနောက်ပြီးနင်းတို့လည်းပါနေရပဲငါတော့နင်းအတွက်ကိုကာကွယ်ပေးမှာပါညီမတော့ပြန်လာမှာလဲရွာပြန်ရောက်တာနဲ့စီစဉ်ကြရစီစဉ်ပေးရင်ချက်ချင်းပြန်လာမှာပါငါသွားတော့မယ်ညီမသူမကိုနှုတ်ဆက်ပြီးကြောက်ခိုင်းထွက်သွားရင်ဒရာမာကစိတ်ပျော့ညံ့သူတယောက်တော့မဟုတ်ပေ။ယောက်ျားတော်တော်များများကိုအထင်မကြီးသလိုစိတ်ဝင်စားခြင်းလည်းမရှိပေ။ယောက်ျားတို့နဲ့တောင်ပေါ်ကိုတောင်သွားလာရတဲ့သူဖြစ်ရာအခုသက်ရွယ်အခုချိန်ထိဘသူ့ပေါ်ကိုမှလည်းရင်မခုန်ခဲ့ဘူးသေးပေ။အခုတော့သူမရင်ထဲမှာလှုပ်ရှားစားပြူနေတယ်။ဝင်းရောက်ခိုနာပြန်ထွက်သွားတော့ဂိုင်းပြလှုပ်ရိပ်ကြက်လေးပြီးဆိုတဲ့စကားတိုင်းရင်ထဲမှာလှုပ်ရှားမှုတွေနဲ့အတူနေရမှာပဲကြက်လျက်သားရှိနေခဲ့ပေတော့တယ်။ဇလက်နီရွာကိုနေမောင်ပြန်ရောက်သွားတော့မိသားစုတွေကအဆွေမျိုးတွေကပါဝန်တာနေကြတယ်။
Tu pia yau lai teren caro, siya di ube gang so ti neng ngamayang nu le wanda ayah yau la jai. Ngaru a, minne pia mtu ya rau luang temi ya sima gang pia ni cara. Hau de ni mao ya, mi bhe ni ayah bi pari pia la gare so ngaru pia pao. Ae lo mi ya cha, ni mao chang song pia pia lai jai. Da pia, mi ya duro ya mrena ta ye dune yau ba gare apo. Ni mao gang ni pia lai bi, sa la ilo ni elo di go ba alam pia pia lai jai. ลูกเรียกก็กำยาตบีมาอาจจะเปลี่ยนเสียงลูกลุยยาละไอ้ก้าอุบังก้าวเสียงใหญ่ที่เป็นยามยุ่งเลยอะคุณมาชี้แกเราไม่พูดหัวยิงเลยอะชี้แกเป็นยามยุ่งเลยเว้ยลุงแกเรียนเนี่ยบ้างนะท่านง่ายจะเล่ากันยาสวาปยาป่วยนอนมุ้งเสียงเลยก้าเสียสิกว่าสุดเลยเสียอีเจ้าอุชี้แกเสียเป็นยามมาเปล่าตัวเดียวเลยส่วนใหญ่เนี่ยเปียบมาเปล่าเด็ดเดียวมันเดียวพอมาสู้เสียเปล่าต้องพูดไหนเนี่ยลูกเรียกก็ลองคุยจังเสียพี่อาจจะเปลี่ยนเสียงเลยลูกไ
ီမဒေတာတစ်ခုလုံးပြန့်နှံ့ခဲ့ရပေါ့ဒီပညာတွေကိုအများဆုံးတက်တာတော့အိန္ဒိယရေပဲအိန္ဒိယမှာရှိကြတဲ့ဟိမဝန္နမနေထိုင်တဲ့စာလူကြီးတွေယောဂီကြီးတွေဆိုရင်ဒီပညာတွေကိုကောင်းကောင်းတက်ကြရဲဆရာကြီးရောတင်ခဲ့ဘူးလားတင်ခဲ့ဘူးလားပေါ့သူတို့သွားတော့အတူတူလိုက်သွားခဲ့တယ်ဒါကြောင့်ဆရာကြီးကဆေးပညာမှာအတော့ကိုကျွမ်းကျင်လာတာ哦လူတွေကိုတိရစ္ဆာန်ဥကောင်းပြောင်းတက်ပြီးခိုင်းကျင်တိုင်းခိုင်းတဲ့ဇာလာကြီးကဒီဘက်ကဆင်းလာလာလို့ပြောလိုက်တယ်။ဒါကြောင့်လဲဒီပညာကြီးတက်ခရဖြစ်မှာပါ။သူစီမှာခွဲစိတ်ဖြတ်တောက်ထားတဲ့တန်ရာတွေကိုလောင်းထားလိုက်ရဲ့ချက်ချင်းအကောင့်ပဲကလေးပြန်ဖြစ်တဲ့စိတ်ရှိရလဲအတော်အသုံးဝင်နေပုံရရဲ့။ဒီစိတ်မျိုးတွေကတကယ်ရှိရလားဆရာကြီး။ရှိရပေါ့။ဒီစိတ်မျိုးတွေကလူတွေဖော်ဆက်လို့မရနိုင်တဲ့စိတ်မျိုးပဲ။လူသူမရောက်နိုင်တဲ့ကြောက်တောင်တွေရဲ့အတွင်းပိုင်းမှာသဘာဝတိုင်ဖြစ်နေတဲ့စိတ်ရမျိုးပဲ။ဘလို့ကြောင့်အဲ့လောက်အဆွမ်းထက်တဲ့ဆေးရည်မျိုးဖြစ်နေရလဲဆရာကြီးလူသူမရောက်နိုင်တဲ့နေရာတွေမှာအသက်ရှည်ဆေးလို့ခေါ်တဲ့အဆက်ကလူးဆေးဆေးပင်မျိုးတွေမသေးဆေးလို့ခေါ်တဲ့ကြောက်သွေးရည်လိုဆေးမျိုးတွေရှိကြတယ်။အဲ့ဆေးရည်တွေဆွေးပင်တွေစုဆောင်ပြီးဆေးရည်ဖြစ်နေရရအခုလိုအဆွမ်းထက်တဲ့ဆေးရည်တွေဖြစ်နိုင်တာပေါ့။အဲ့လိုဆေးမျိုးတွေရရင်တော့ဟန်ကြမှာပဲ။ဒါတော့ဆေးတွေဘလောက်ပဲအဆွမ်းထက်တဲ့သုံးတက်မှဆေးဖြစ်တာပါကွာ။ဇာလာကြီးလိုမဟုတ်တဲ့နေရာမှာသုံးရင်တော့ဘေးအန္တရာယ်ဖြစ်မှာပေါ့။အခုပဲကြည့်လေ။အပြစ်မရှိရလေဒုက္ခရောက်ကုန်ကြပြီဟုတ်တယ်ဆရာကြီးဒါကြောင့်ဒီကိစ္စကိုအများဆုံးသုတ်တင်ပြမှာဖြစ်မယ်ကြာလာရင်တို့ဒီထက်ပိုပြီးအင်းအားကောက်လာရင်လူတွေပိုပြီးဒုက္ခရောက်ကြလိမ့်မယ်ဒါဖြစ်မင်းတို့ကဘယ်လိုလုပ်ကြမှာလဲလူရောက်မှတွေသုတ်တင်ပြဖို့ဒီရွာမှာရှိရမုတ်ဆိုးတွေခေါ်ပြီးပန်းနှင်းတင်ရောက်သွားမယ်ဟိုရွာရောက်တော့မှဟိုကမုတ်ဆိုးတွေနဲ့ပူပေါင်းပြီးသွားကြမယ်ပန်းနှင်းတင်ရွာဆိုတာတရဲမျက်နှာနဲ့မင်းကလေးကိုပြန်ပို့ပေးတဲ့ရွာမဟုတ်လားဟုတ်ပါတယ်ဒီလိုဆိုတော့လေသွားကြတာပေါ့ငါပါလိုက်ခဲ့မယ်ဆရာကြီးပါတော့အရှိစရာပေါ့ဒါပေမဲ့အန်ရတော့များလာတယ်လူဆိုတာသေတဲ့နေမွေးတဲ့နေပါပဲကွာအများကားမို့လို့ရင်လည်းသေးသွားတော့လေဝမ်းနဲ့ဆရာမမရှိရကြောဆိုတိုင်းမင်းမင်းနာရွာမှာရှိတဲ့မုတ်ဆိုးတွေကိုစင်ခေါ်ပြီးအကျိုးချောင်းပြောပြရဲကျုပ်တို့လည်းတောင်မတော်သွားနေရတာဘယ်နဲ့သူတို့အဖမ်းခံရမလဲလို့လက်နေကြရနဲ့အလုတ်ကိုတော့ဖျောက်အောင်မလုပ်ကြရပါဘူးဟုတ်တယ်ဗျဒီရွာရောတခြားရွာတွေရပါမုတ်ဆိုးတွေရောတောင်ရလုတ်တက်လူတွေပါပျောက်သွားကြတာမနေတော့ဘူးသူတို့လက်ချက်ပဲဖြစ်မှာပဲဒါကြောင့်မင်းတို့ခေါ်ရင်ငါတို့ကတော့လိုက်ခဲ့ဖို့အစင်နစ်မယ်အာသာတရောပြောကြရဲ့အဲ့နောက်မှာတော့ခရီးထွက်ဖို့လူစုကြတဲ့အခါမိမောင်တို့ဥပံကောင်းပါဝင်လေးရောက်မုတ်ဆိုး၅ယောက်ပါလိုက်မှာဖြစ်ရစုစုပေါင်း၉ယောက်ဖြစ်တယ်သူတို့၉ယောက်ထံမှာတော့သူမိတဲ့နဲ့အပံဝင်လေးများလက်နဲ့ပြေဆုံးစွာယူဆောင်လာကြရဲ့သူတို့တွေကပန်းနှံတဲ့ရွာကိုသွားကြရရရွာလူကြီးစာမုံထံကလည်းသူရမှာရှိရမုတ်ဆိုးတွေကိုစုဆောင်ထားရ10ယောက်ခန့်ရှိရဲ့ရွာကိုရောက်တော့စာမုံထံကပြောတယ်ဒီကိစ္စကအရေးကြီးတဲ့ကိစ္စမျိုးဆိုတော့ခရီးမထွက်ခင်နေ့တည်းတော့ပူဇော်ပတာပြီးအသိပေးရမယ်ဓာတ်ထမေးရအောင်မယ်တောင်ပေါ်မှာကျန်းနေကြီးတကောင်ရှိတာရောရိုးမရိုးရဲ့လားနေ့ကြာဓမ္မမဟုတ်တောင်ပိုင်းကြီးကြားများဖြစ်နေမလားဥပန်ကဝင်ပြောလိုက်တယ်အဲ့ဒီစကားကြတော့စာမုံထံလေးလေးနက်နက်စဉ်းစားနေတယ်ဆရာကြီးပြောတာဖြစ်နိုင်ပါရဲ့နတ်တွေကိုပူဇော်ပတာရင်လည်းမေးမြန်းကြည့်ရပါမယ်။ပြန်ပြောလေးတယ်။နောက်တော့အဲ့ရွာမှာခရီးထောင်နားနေကြခြင်းမှာပဲဇာမုံထံကနတ်ဆရာခေါ်ပြီးနတ်တွေကိုပူဇော်ပတာခြင်းတွေပြုလုပ်ပေးတော့တယ်။ဒီမောင်တို့ကတော့ခရီးမထွက်ခင်မှာအဲ့လိုနတ်ပူဇော်ပွဲနဲ့ကြုံကြရတာကြောင့်အလွန်ဝမ်းသာကြ යි ။ဒီမောင်နေနဲ့ကတော့ဒရာမနဲ့ပြန်တွေ့ရတာကြောင့်ပိုပြီးဝမ်းသာနေတယ်။ဒရာမရဲ့မူလမျက်နှာနဲ့ချုံမလှပတာကိုတွေ့ရတော့စော်တီနဲ့ငမဲအောင်တို့ကတူတူပြောကြ යි ။ဒီမောင်ဒရာမတော်ချောတာဟာတရေမျက်နှာဖြစ်နေတော့ငါနဲ့ဘာမှမဆိုင်တော့ဘူးဒါနဲ့မင်းကမှတ်မိရလားမှတ်မိပါရဲ့မင်းတို့စိတ်ဝင်စားလာနေမှာ
Di lalat semua lapar yang memang beli tiap gula, yang orang jual sahaja. Dah ye mesti bawa gua. Lalu saya lo, salah ini nanti kau buat ada ye je. Salah ini nanti kau dah ye je dulu. Bawa dua lo ada cekai sahle ye je dah bawa. Di yang apa yang kau, mesti nak sembuh yang dah lupa. Drama, orang ni lagi kau melupa dia. Hola, tu aku cakap dulu, sekarang ada orang mabung ya. Bawa pipi apa, tu bala rasa bau na bo. Ngah tu ane apa macam lo, malay ni lupa apa dia. Tapi memang yau gua. Oh, minum ada di sini minum orang yang ni mahu. Saya macam yang no, anak mahu ni bisa sangat beli lagi bawa. Saat ini kami yang no wine biasa, yang wine cina do, dua sama dengan kang sami, kita memang suri supaya mian, nampu sebagai jempa jai. Enya ka, zaman mana zaman mereka bapa dah sih, dah jauh dah yang ka jolly lene deh. Turu buat apa dah ni ya cima be, tanggung teh bawa jalan ni cahin dan caya. Eh dan cara jauh alam teh lantau jai. Atau jaya berkuji lagi ka, tanggung teh bawa gua yang lezat ni juga lembian caya. Ni aja ngan mui lada jauh, dah yang ka sih ni ada cang jauh, tergolok nak mau ni lezat ni juga kau suami ni caya. Layang nak kene, tanggung teh bawa layang jadi ni jangan jika adoli kena jendelai. Jangan jika mana samu teh bawa ni cang bau suri ma adoli cawian teh lantau jai. Atang main dia jangan jika pihme, ngaruh pusat roti mepi lo yang lala. Macam mana dah silum ni yang lala jodoh tu? Jauh suri sema tanggung bawa maya ni jangan jika bau suri sih ni apa ko kahdun ni selai. Aje ni kene alam ni lom pihda jai. Terusnya malah wasi ni bawa, pasai ni ni tentara dah sini sini ni. Jangan jika, atau ini tentara ni asyik apa kau senar jempa beri. Samau tan bawa muksuri ma, jangan jika senar ni cacing yang ni nak kau saudai. Ini adui malah ni mau dia dah yalah dah jangan. Alangga aku pun sahulah boleh dan dulu ni langkau ya. Ini tan ni dia malah drama tan lepai. Tapi melayan ni maga nama sope, ni ama bejam ni jangan ni. Tetapi musuh itu, ni mahu jual naja, jual mui yang lalu tenjai. Tang sang bawa kerana senarai jangan jika ni mui jual dua ragan ini kau senarai. Ni mahu kalau nyeri membiasa jinir. Ani kau jual lalu jangan jika si mama tentara, ni tentara tarik kau tua yang nanti. Aje ini ni mahu ni ama bersih ini. Ni mui masih ni terasa dulu kalau suami bersih ni jang atas subuh ramai lian jai. Jangan jika semua mata ini guna shopi masada be, ni mahu siaga keluarga nenek yang lain. Jini tu dia malo, hagen eh hingga nenek tanya utah lain. Ni mahu kalau tercek lima malu deh be. Jangan jika anak yang lalu, ni mahu ni nak guna kau ni anak kami nanti ya, jadi mai cahaya. Aiyam yang kau, mana mui mati ni tu dia kalau, ni mahu ni jangan jilo, ni nak cek akan sekap joni elu tenai cai. Ayo nak shopi ane, masa mama tentara tapai nego kai cipina, tanggung bawa gua pianta tua jali lori. Ayo, mana mui masih ni jadu de, anak pianta labi dia udah mui wine pianta jali de. Ni ma, macam mana jenis kah pianta la? Mana tu lori, jangan dia, ini mui jangan kalau siapa lagi la. Tapi tangmai dia nak jahpi me, tangmai ya, mui tu dupe, tu mui jual pianta tu de. Di lo soi no, aku tak mui kiyo, mui mui kau sambil he. Ayo biar soalnya sama drama kali naik lagi. Jangan mama ni jangan dia, niu ane yang mesti dia pun, mesti hamil dia tu lo nusen ni dulu we. Ayah dia tu bukan, dia bukan. Ngah tu dokah yang ni ngah tu tak ko kebi ke bukan. Ngah ane yang ni tu le, tu la kebi bukan. Eh apa siapa? Dulu mesti ane terus ane malang, jessu ko tidak tarik sini bala. Jauh nak jauh nak siam siu. Ayo nama lo, nampu sahaja kesari PC tua raja, nih bagus yang sengai cai. Pemain cuma lo, nih nih pomo cala ya, ayo tadika tapi nih pomnya lagi. Nampu nih yau do, mana sesuatu mabe kita boleh nih. Selain itu malah cai apa mah, nih mau sorting ngam ya, ubang kau nih, mahu ngaya apa awen kau ya, panan nih yau mah drama apa awen saya lagi cai, susu bang sekau yau pade. Selain ini dia tanya dengan kau yau ke butuh kau nih mau pade cai, tu kau bersih mah usang biar tuai. Lain sekali malay, perlu anda mahu tu ya be. Di muka, tanya tu yang kau tanya lain sama sih. Yang mana nane luar ni dia Google tiga jam, khusi aku uti betul. Adik Google mula be, dah makhi terus nabi orang yang ecai. Luar ni ada jam, zaman yang kubar kau tu yang kau mesti sekarang cari. Anda ni yang sambo tua cari tempat pemain, lalu sih anda ni mahu tu yang dekat malah, jauh sekali terlalu dalam selera papa musim ni cai. Khi terus drama kau, di muka nama bersih ni.
အခုညမှာလဲမိဘုံနာမမိလောင်ရင်တဲ့စကားပြောနေကြတယ်။အဲ့လိုစကားပြောပြီးညနေပိုင်းကိုရောက်တော့အတီတီအိတ်ကြတယ်။နောက်တနေ့မနက်ဆောစောမှာပဲခရီးဆက်ကြတယ်။ညောင်မြန်နာနဲ့လူတွေနေတဲ့ကူကိုရောက်တော့ခီးတရောင်းနိုင်ကူတွင်းကိုမိမောင်နဲ့မဟုတ်ဆိုချောဝင်ကြတယ်။အဲ့ဒီကူတွင်းကိုဒရာမာလေးလိုက်လိုက်ကူတစ်ခုလုံးတိတ်ဆိတ်ငြိမ်သက်နေတယ်။ဒါပေမဲ့လဲကူဘာဝရောက်ခဲကသူညင်တဲ့နေကမှော်နေ
ဆလိုင်းလက်ချက်ကြောင့်လူဘွားကနေမြတ်ဘွားရောက်နေတယ်။မြတ်မျက်နှာနဲ့လူတွေရှိရဲ့။အဲ့လိုပြောနေစဉ်ဘုတ်ဆိုတယောက်ကမိတို့ကိုမိရှို့လိုက်ရအလင်းရောင်ရလာ၏။အာလုံကူတွင်းကိုမဝင်မီအသင်ပါလာတဲ့လက်နဲ့တွေကိုအစင်းနဲ့ပြန်ဆင်းပြီးမှဝင်ကြ၏။အတွင်ရောက်တော့မြင်ကွင်းကမကောင်းလာပေ။ကူတန်းပြင်ပေါ်မှာလဲကြသေးဆုံးနေကြတဲ့မြတ်မျက်နှာနဲ့လူတွေကိုတွေ့ကြရ၏။တေဆုံးပုံမှာလဲဒီကုလုံးရုပ်ပြက်စင်ပြက်ဖြစ်ကမြင်မကောင်းရှုမကောင်းလာအောင်ချင်းနေမျိုးနဲ့တည်နေကြခြင်းဖြစ်တယ်။အားလုံးသိနေကြပင်သူတို့ဘယ်သူတက်သွားတာလဲဇာလိုင်းမွေးထတဲ့မနုဿတိရိစ္ဆာန်တွေဝင်တက်သွားတာသူတို့ရောက်လာတော့ငါးပါတီကူထဲမှာရှိနေရဲ့ဒီမြောင်မျက်နှာနဲ့လူတွေကရောသူ့လက်ချက်ကြောင့်ဒီဘွားရောက်နေမှာမဟုတ်လားဘာကြောင့်ပြန်တက်တာလဲမြောက်တွေကအသားမစားဘူးလူမတက်ဘူးတိရိစ္ဆာန်တွေကိုမတက်ဘူးဒါကြောင့်ဇာလိုင်းခိုင်းတော်မလုပ်ပဲဒီကူထဲမှာလာပုံမနေနေကြတာနောက်တော့ဇာလိုင်းကသူတို့ပုံနေတဲ့နေရာကိုရှာတွေ့သွားတာနဲ့အားလုံးတက်ခိုင်းလိုက်တာပဲဖြစ်မှာပေါ့အတော့ရက်ဆက်ရုပ်မာတာပဲကြောဆိုပြီးဂူအတွင်းကိုဝင်ကြည့်ကြရဂူအတွင်းမှာတွေ့သမျှတော့တရားမအသက်ရှင်သူမတွေ့ရတော့ပဲအတွင်းမိုင်းတနေရရောက်တော့မြောက်မျက်နာနဲ့လူဝင်းပလီမျက်နာနဲ့မနုဿတိရိစ္ဆာန်တို့တို့တဦးနဲ့တဦးမလွတ်တမ်းဖက်ကတိတ်ဆုံးနေရကိုတွေ့ရ၏အဲ့မျက်နာနဲ့လူကနေမောင်ကိုကဲတင်ပေးခဲ့တဲ့လူဖြစ်ပေတယ်နေမောင်ကအသက်ရှင်နိုင်သေးလားလို့သိလို့ရလူချင်းခွဲလိုက်တော့လက်တွေကမလွတ်တမ်းဖက်ထားတာကြောင့်အတော်ကိုခွာယူရ၏လူချင်းကွာသွားတဲ့အခါမြောက်လူမျက်နာနဲ့လူတကိုယ်လုံးမှာဒဏ်ရာတချက်တွေပြည့်နေသလိုဝင်းပလင်မျက်နာလူရဲ့လက်မင်းတနေရာမှာလဲတွားနဲ့အကိုက်ခံရတာကြောင့်အကွေးလိုက်ကြီးပြတ်ပါသွားတဲ့ဒဏ်ရာတွေကိုတွေ့ရ၏။အဲ့ဒီဒဏ်ရာကြောင့်ပဲဝင်းပလင်မျက်နာနဲ့မနုဿတိရိစ္ဆာန်မှာတေဆုံးသားခြင်းဖြစ်ပေတယ်။ဒီမောင်စိတ်မကောင်းစွာနဲ့မြောက်မျက်နာနဲ့လူကိုပြန်ချထားလိုက်တယ်။ကိုယ်တွင်ပိုင်တီလိုက်လံကြည့်တော့လဲအသက်ရှင်သူမရှိတော့ကြောင့်အဲ့ဒီကိုယ်တွင်မှပြန်ထွက်ကြလေတယ်။ဒီမစိတ်ထဲမှာတော့စိတ်မကောင်းဖြစ်မိခြင်းနဲ့တူရက်ဆက်ရုပ်မှလာတဲ့ဇာလာကြီးကိုအများဆုံးတုတ်တင်ပြဖို့သားစိတ်ဆော်နေရောအချိန်ကမိုးလယ်ပိုင်းချိန်ရောက်လာပြီဖြစ်ပေမဲ့ရာသီဥတုကကြည်ကြည်လင်လင်မဖြစ်သေးပဲမှုံမိုင်းလျက်ရှိနေတယ်။ဒီမဥဆောင်တဲ့မုတ်ဆိုတိုက်ကတင့်တော်တဲ့နေရာမှာစခန်းချပြီးနေ့လယ်စားစားသားဖို့ပြင်ကြတယ်။အဲ့ဒီနေရာမှာခဏသာနာပြီးမိုးလယ်ပိုင်းချိန်လောက်မှတော့ခီးဆက်ကြပြန်တယ်။ညနေပိုင်းချိန်လောက်ရောက်တော့တောင်ကျောတစ်ခုပေါ်ကိုရောက်သွားတယ်။အဲ့ဒီနေရာရောက်တော့ကျေလောင်လာတဲ့ကြာဟိန်တန်ကြီးကိုအရင်ကြားရကြအဲ့ဒီနေရာဘက်ကိုသွားကြရင်တောင်ကျောထိပ်ပေါ်မှာတော့ဆူဆူညံ့ညံ့အတန်တွေကိုကြားရပြန်တယ်။ကြားနေရတဲ့တန်တွေကတောင်ကျောအောက်ဘက်ရှိကျိုင်ဝမ်တွေမှာဖြစ်တယ်။ကျိုင်ဝမ်ကတိမ်မနက်လာပြီ။အဲ့ဒီနေရာတဝိုင်းမှာတစ်တော်တွေလည်းရှိတယ်။တောင်ကုန်းပေါ်ကနေချင်းနေကြည့်လိုက်တော့တနေရာမှာဆူဆူညံ့ညံ့ပြောဆိုပြီးသွားလာနေတဲ့မနုဿတိရိစ္ဆာန်ချိုကိုလှမ်းမြင်ရကြအဲ့ဒီနေရာကိုသွားဖို့အချိန်ချင်းတိုင်ပင်ကြရင်တောင်ကျောအောက်ဘက်မှာဖြစ်ပျက်နေတဲ့ချင်းတွေကအခုလိုဖြစ်တယ်။မနုဿတိရိစ္ဆာန်နေထောင်ထားတဲ့ထောင်ချောင်းလှိုင်းတွင်မှာကျားနဲ့ကြီးတကောင်မိနေတယ်။အဲဒီကျားနဲ့ကြီးကဇာလိုင်းလိုရှိရာကြောင့်ရအောင်ဖန်ခိုင်းထားတဲ့ကျားနဲ့ကြီးဖြစ်တယ်။မနုဿတိရိစ္ဆာန်တွေကအဲဒီကျားနဲ့ကြီးကိုကူရှိရာကိုတည်သွားဖို့ပြင်နေကြခြင်းဖြစ်တယ်။အဲဒီလိုပြုလုပ်နေသူတွေမှာရက်ခနဲ့ပြက်ခတို့လည်းပါဝင်ကြ၏။သူတို့တွေကထောင်ချောင်းထဲမှာကျားနဲ့ကြီးရှိနေပေမဲ့အနာမကန်ရဲ့ကြပြီ။ဒါကြောင့်လောင်အင်ကိုနှွဲကြိုးတွေနဲ့ပတ်တိုင်းပြီးတစ်သားရက်နဲ့တည်ယူသွားဖို့ပြင်နေကြ၏။ကျားနဲ့ကြီးကလည်းလောင်ရီတွင်ရောက်နေဖြစ်ပေမဲ့တစ်ချက်ကလေးမှမငြိမ်ပဲရှိကမန်ဖီဟိန်ဟောင်းနေရာကြောင့်ပတ်ဝန်းကျင်တစ်ဝိုက်ကိုတော့ဟိန်ထွက်နေတယ်။မနုဿတိရိစ္ဆာန်တွေကဆယ်ယောက်ခန့်ရှိပြီးတခြားဘာမှမကြည့်တော့ပဲကျားနဲ့ကြီးမိထားတဲ့လောင်အင်ကိုသာလွေကျိုးတွေနဲ့တိုင်ပိုင်နေဖို့စူးစမ်းနေကြရင်ဒီတိုင်းအနာကပ်လို့မရဘူးတက်ပြစ်မှရမယ်။မနုဿတိရိစ္ဆာန်တကောင်ကဦးဝဝနဲ့ပြောတာရခကပြန်ပြောတယ်။ဒီကောင်ကြီးကိုတက်လို့မဖြစ်ဘူး။ဆရာကြီးကအရှင်လိုချင်တယ်လို့မှားလိုက်တယ်။ဒီတိုင်းရအောင်တည်သွားရမယ်။အဲ့လိုပြန်ပြောတာကြောင့်မနုဿတိရိစ္ဆာန်နေလဲထူးထူးထူးဘာမှပြန်မပြောရဲကြပြီ။တောင်ကျိုင်းကိုသာလွေကျိုးတွေနဲ့ပတ်တိုင်းဖို့စူးစမ်းကြပြန်နေ။အဲ့ဒီခိုက်မှာပဲတောင်ကျောပေါ်မှာဆင်းလာတဲ့နေမောင်တို့ကမနုဿတိရိစ္ဆာန်နေရှိရဲ့နေရာကိုဆက်ဝိုင်းတရန်ပိုင်ဝိုင်းထားကြ၏။သူတို့တွေကတစ်ပင်တွေကိုအကာအကွယ်ယူပြီးတော့လာကြခြင်းဖြစ်ရာရန်သူတွေကမတိမမြင်ကြသေးပေ။ဒါကြောင့်အခွင့်အရေးရကနီးနိုင်သမျှနီးအောင်တိုးသားပြီးမှထိသေးအစိတ်များရည်နဲ့ပြစ်ခတ်ကြ၏။နိကစာပြစ်ခတ်ရတာကြောင့်ပြစ်မှတ်တွေကိုအသေးသေးထိမှန်ကြရင်ဒါပေမဲ့လည်းထူးဆန်းတဲ့ချက်ကမနုဿတိရိစ္ဆာန်တွေမှာထိသည့်အစိတ်များထိပေမဲ့လည်းမသေးကြပါဘူး
แต่ยายาตัวยังไม่ชีวีตัวกูมีอะไรจะเข้าใจตัวเองก็ชอบคนในใจเองเอ้อเสียไปเสียน้องที่อะไรจะเช่นตีสินอะไรที่เด็กเสียก็ที่จะเราวางใจเราพ่อมาทุ่มจ้าบ้าละตัวสาลายาเสียสินในโลกใบถ้าเราพิมพ์มาบ่ยานี่มีอะไรท่านเนี่ยเชื่อเรามาบ่ได้ใครเนี่ยเลี้ยงเปียงแต่ได้ใครจ้าไอ้ลูกพี่ลินเนี่ยมีอะไรเปียงแต่ได้ใครจ้าอยากให้เนี่ยพี่ข้ารับไปไหมมันต้องตัดเรื่องเส้นในมาเลี้ยงแต่ได้ใครจ้า ยาขานเนี่ยยาขาเราป่าวเองมันต้องตัดเรื่องเส้นในมาเลี้ยงแต่ได้ใครจ้าจำเป็นไหมมันต้องตัดเรื่องเส้นในก็ได้ใครมุมมองไหมตัวเส้นอุกาวจะทำอะไรจ้าและในได้ใครโบราณเป็นเส้นในใครโบราณอายุชีจะหันดูเลยยาขานเนี่ยยาขาเราเนี่ยก็ได้ตัวมาป่าวเลยเล่นในเด็กก็ต้องพิบีดูเดียวรู้ได้ใครจ้านี่มาป่าวเองบ่สู้อารมณ์ได้ใครมุกังจ้าตัวเรียบเชียบตัวเส้นบางส่วนเนี่ยตัวจงอ่ะได้ใครพูดตัวเรียบเชียดจ้าอ่ะคุณรู้ได้ใครอยากจะมาตัวเราจะเวรเสีย
တက်ရပေမဲ့လည်းစိတ်ထဲမှာမကောင်းလာပဲဘာဖြစ်လို့လဲဆိုတော့သူတို့တွေတက်ဖြတ်ရသူတွေကတိရစ္ဆာန်ဥကောင်းပြောင်းထားတဲ့စိတ်ရိုင်းဝင်နေပေမဲ့အပြစ်မရှိတဲ့လူသားတွေသာဖြစ်တယ်။ဒါပေမဲ့ကိုယ်ကလက်ဥကောင်းမတက်ရင်သူတို့တွေကတက်ဖြတ်ကြတော့မှဖြစ်တာကြောင့်မတက်ချင်မဲ့လည်းတက်ဖြတ်ကြရခြင်းဖြစ်တယ်။ရက်ခါနဲ့ပြက်ခါတို့နှစ်ယောက်ကတော့တိရစ္ဆာန်ဥကောင်းမျိုးဖြစ်နေပေမဲ့လူစိတ်မျိုးရှိနေရတိုက်ခိုက်ရတာကမလွယ်ကူလားပဲ။နောက်ဆုံးကိုလုံးကိုယ်ရဲ့ကြီးမားထွားကြပြီးကြံ့တတ်တာကြောင့်အတော်လေးတတိထားပြီးတိုက်ခိုက်ရတယ်။ဒါပေမဲ့လည်းဒီမောင်တို့ဘက်မှာလူအင်အားများတာကြောင့်သူတို့တွေလည်းတရားတဲ့ချက်တွေရကထွက်ပြေးကြရလေတယ်။သူတို့နဲ့အတူတယောက်နှစ်ယောက်သာကြံခဲ့တဲ့မလို့သာတရိတ်ဆန်လေးလည်းထွက်ပြေးသွားတယ်။နေရာမှာတော့ဂေါမချကိုတခြားဖြစ်ပြီးသိဆုံးနေတဲ့မလို့သာတရိတ်ဆန်လေးမှ၆ယောက်ခန့်ရှိရတယ်။ဒီမောင်တို့အဖွဲ့ကတော့တရားတဲ့ချက်ရသူတွေရှိပေမဲ့အသေးပြောက်တော့မရှိပဲ။ပထမတွေ့ရတဲ့အဖွဲ့မှာတော့သူတို့အနေနဲ့အောင်ပွဲခံနိုင်ခဲ့ကြတယ်။အချိန်ကလည်းနေဝင်ခါနေ့ချိန်ရောက်တော့မှမို့ပတ်ဝန်းကျင်မှာအလေးရောင်တွေအာရွာစားပြူလိုက်။စောစောကငရဲပွက်တန်လာစီညာနေရဲ့ပတ်ဝန်းကျင်တစ်ဝိုက်မှာအခုတော့လည်းမူလချိန်နေတိုင်းငိမ့်တက်လျက်ရှိနေတယ်။အဲ့ဒီခါမှနေမောင်ကကျန်းနေကြီးမိနေတဲ့တက်သားလောင်တိုင်းရှိရာကိုရှောက်သွားတယ်။သူနားကတ်သွားတော့ကျန်းနေကြီးကဒေါ်ရတကြီးနဲ့မန့်ပြီးဟိန်ဟောင်းနေသေးတယ်။နေမောင်ရရဲ့တင်းနေမဲ့အနာကတ်သွားတယ်။အတွင်းရောက်နေတဲ့ကြာနေကြီးကအတော်ကြာတော့မှမိမကိုမှတ်မိသွားဟန်နဲ့ဒေါက်တာကြီးဖြစ်နေရမှတဖြည်းဖြည်းငြိမ်သက်စားပြူလိုက်။မိမကတစ်သားတိုင်နေကြမှကြည့်လိုက်တော့ကောင်းစွာမှတ်မိနေတဲ့ကြာနေကြီးဖြစ်မှန်သိရကြောင်းစိတ်ချလက်ချပဲကြိုးတွေကိုဖြတ်တောက်ပေးလိုက်တယ်။ကြိုးဖြတ်ပြီးတစ်လုံးတိုင်နေဖြိုးဖျက်ဖြစ်တဲ့အခါအတွင်းမှာရှိနေတဲ့ကြာနေကြီးဝုန်းဝန်းနဲ့အပြင်ကိုထိုးထွက်လိုက်။ပတ်ဝန်းကျင်မှာရှိနေကြတဲ့မုတ်ဆိုးတွေတောင်အထိတ်တန်တဲ့နောက်ကိုဆုတ်သွားကြတယ်။ဒါပေမဲ့လေကြာနေကြီးကဘလို့မှရမမှုပဲမိမကိုတစ်ချက်သာကြည့်ပြီးတောင်ကျောပေါ်ပြေးတက်သွားလေရောအဲ့ဒီခါမှအနားပြန်ရောက်လာပြီးတယောက်တည်းမျိုးပြောကြလေတယ်ဒီကြာနေကြီးကမင်းနဲ့အဆက်ပါပုံရတယ်မကြခဏတွေ့နေရတယ်မင်းနောက်ကောများတကောက်ကောက်လိုက်နေရလားမသိရဒီလိုတော့မဟုတ်ပါဘူးတောင်မကြီးကမိမကိုစောက်ရှောင်ပေးပုံများလှစ်လိုက်လားမသိရအဲ့ဒီလိုပြောနေစမှာသူတို့ဖွဲ့ဝင်မှာအသက်အကြီးဆုံးဖြစ်တဲ့ဥပန်ကောင်ကဝင်ပြောတယ်မင်းတို့ပြောတာလည်းဖြစ်နိုင်စရာရှိပါရဲ့ဒါပေမဲ့ဖြစ်နိုင်ဆုံးကတော့မေတ္တာစိမ်းကြောင်းဆိုတာကပိုပြီးဖြစ်နိုင်တယ်။လူတွေရဲ့အတွင်းစိတ်ကိုလူလူချင်းကထက်သတိဆန်တွေကပိုပြီးသိနိုင်ကြရဲ့။ဒါဖြင့်ဒီမှာသူ့ဘောမှာကောင်းတဲ့စိတ်ထားမျိုးရှိတယ်ဆိုတာတန်းတဲ့ကြီးကသိနေလို့ဖြစ်မှာပေါ့နော်။ဥပန်ကောင်ကောင်းငယ်ပြရဲ့။ကဲဒီမှာမှောင်တော့မယ်။ငါတို့နားကြမလား၊သွားမလား။နားလို့မဖြစ်ဘူး။ဒီလောက်ဆိုရင်ဒီကပြန်ပြေးသွားတဲ့သတိဆန်တွေဇာလာကြီးကိုအကြောင်းစုံပြောပြပေးနေလောက်ပဲ။ဒါကြောင့်ငါတို့နားနေရင်သူထွက်ပြေးတော့လို့မမီးလိုက်ပဲဖြစ်လိမ့်မယ်။ဒီညပဲသူတို့ရှိရဲ့ကူနာကိုအရောက်သွားပြီးတိုက်ခတ်ကြတာပိုမကောင်းလား။ဒါလည်းကောင်းတာပဲ။ဒါပေမဲ့လူရုံမှာကဘလို့ကြံစီရရှိမှမသိတော့သူနေတဲ့ကူနာကိုအရောက်သွားကြပြီးစောင့်ကြည့်ကြမယ်။အခြေအနေကောင်းမှပဲဝင်ကြရင်ပိုမကောင်းလား။မုတ်ဆိုးတယောက်ကအကြံပေးတယ်။ဒါလည်းကောင်းတာပါပဲ။သူထွက်မပြေးနိုင်အောင်ပိတ်ထားပြီးမှဝင်ကြတာပေါ့။ကဲအချိန်ရှိအောင်သွားကြရအောင်။ကျောဆူတိုင်းမင်းကြပြီနော်ဇာလာကြီးရှိတဲ့ကူရှိရာဘက်ကိုခရီးဆက်ခဲကြလေတယ်ဇာလာကြီးတို့နေတဲ့ကူအတွင်းမှာတော့အခြေအနေကမကောင်းလာတော့ဘူးသူတို့ဖန်ထားတဲ့လူတချို့နဲ့တရိဆန်တွေရှိနေသေးတယ်မနုဿတရိဆန်ရှိုးလဲရှိတယ်ဒါပေမဲ့တိတ်တော်မများလာတော့ဘူးအများဆုံး၁၀កောင်လောက်သားရှိရောတယ်ဇာလာကြီးနဲ့တပည့်ဖြစ်တဲ့ဇက်ခနဲ့ယက်ခတို့၂ယောက်၃ယောက်ပေါင်းမှ၁၀ယောက်ကျော်ကျော်လောက်သားကြံ့မေရောတယ်ကြံ့နေတဲ့တရိဆန်တွေမှာလည်းအရင်ကလိုမဟုတ်တော့ဘူးအရင်ကဇာလာကြီးနဲ့တပည့်၂ယောက်ကိုအတော်လေးကြောင်ရရတယ်သူတို့စိတ်ထဲမှာအသက်ကိုတင်းအောင်ရှင်းအောင်ပြုလုပ်ပေးနိုင်တဲ့နေရာတွေလုံးကြောင်ရွံ့ကြရယ်သူတို့ကြောင်ရွံ့ရတဲ့ဇက်ခနဲ့ယက်ခတို့တော့အခုတော့တည်ပြေးရှင်ပြေးထွက်ပြေးရအောင်ကိုမြင်တော့သူတို့လည်းမကြောက်ကြတော့ပဲအချင်းချင်းပြောဆိုနေကြယ်ဒီတကိုးရှင်တွေကိုနိုင်တဲ့လူတွေရောက်လာပြီသူတို့စီမှာပိုပြီးကြောက်စရာကောင်းတဲ့မိုးချိုလက်နက်တွေပါပါလာတော့
မိပွင့်နာနဲ့သိစေနိုင်တယ်။မိုးဆိုးတွေကိုင်းတဲ့တူမီတနတ်အကြောင်းကိုပြောနေခြင်းဖြစ်တယ်။ဟုတ်တယ်။သူတို့တွေကပုံပြီးကြောက်စရာကောင်းတယ်။ဒီကူထဲမှာရှိရလူတွေကကြောက်စရာမဟုတ်တော့ဘူး။အဲ့လိုပြောနေစမှာရခါရောက်လိုက်ခါတိုင်းရခါတော့ကိုမြင်ရင်တော့မကြည့်ရဲပဲခေါင်းငုံနေကြတယ်။အခုတော့ခေါင်းမငုံတဲ့ပြင်စူးစူးမမမျက်လုံးနေနဲ့ပြန်ကြည့်အောင်တွေ့ရအောင်ရခါတော့စိတ်ထဲမှာတစ်မျိုးဖြစ်သွားတယ်။ဒါပေမဲ့လည်းဟမ်မပြက်လေးတန်းမမနဲ့ပြောလိုက်တယ်။ဘာကြည့်နေရလဲ။ငါ့ကိုမြင်ရင်ခေါင်းငုံနေရမယ်ဆိုတာမသိဘူးလား။ခေါင်းငုံထားစမ်း။အဲ့လိုဒုတ်တရွရွနဲ့ပြောတဲ့အခါအကောင်ရဲ့စားသေးတဲ့မနုဿတိရိစ္ဆာန်ထိုးတာမသိမသာခေါင်းငုံသွားပေမဲ့ကြာကောင်တက်တဲ့ကောင်တက်ထားတဲ့တိရိစ္ဆာန်တွေကတော့ဥကောင်းမငုံပဲစူးစူးဝါးဝါးပြန်ကြည့်နေကြတယ်။အောင်မမင်းတို့ကငါအမိန်ပေးတော်တာမနာခံတော့ပါလား။ပြောပြောဆိုဆိုနဲ့ရွှေစုံးမရနေတဲ့ကြာဥကောင်ပြောင်းတက်ထားတဲ့လူကိုတုံးနဲ့လှမ်းရိုက်တယ်။အရင်ကဆိုရင်ဘာမှပြန်မလုပ်ပဲခေါင်းငုံနေတယ်။အခုတော့ရိုက်တဲ့တုတ်ကိုလက်နဲ့ဖမ်းဆွဲထားလိုက်တယ်။ကြားကောင်းတဲ့လူကဗလာကြီးရာကြောင့်ပြန်ဆွဲယူလို့မရနိုင်ပဲရှိနေတယ်။ကြားကောင်းတဲ့လူကဆွဲထားတဲ့တုတ်ကိုပြန်မလုပ်တဲ့အပြင်မျက်ထောင်လေးကြီးနဲ့ကြီးကတက်ဟင်းဟင်းနဲ့အတန်ထွက်ကဒေါသထွက်နေဟန်ရှိရဲ့။"ဩ၊မင်းတို့ကငါတို့ကိုတော်လှန်ဖို့တိုင်ပင်နေကြတာ哦။တွေ့ကြရောပေါ့ကွာ။မင်းတို့တကောင်မကြက်တက်ပြင်မယ်။တိမ်မောင်ပြောဆိုပြီးနေရာမှာပြန်ထွက်သွားရင်အဲ့ခါကြံနေတဲ့မနုဿတိရိစ္ဆာန်တွေကအချင်းချင်းပြောဆိုနေကြ誒သူတို့ကြောက်စရာမလိုတော့ဘူးဟုတ်တယ်သူတို့မှတကူမရှိအောင်အဲ့လိုပြောနေစဉ်ရခကဇာလိုင်းရှိရာကိုသွားရောက်ပြီးအချိုးချောင်းပြောပြ誒ဆရာကြီးမိုးဆိုးတွေလည်းဒီဘက်ကိုလိုက်လာနေကြပြီဂူထဲမှာကြံနေတဲ့တိရိစ္ဆာန်တွေကလည်းကျုပ်တို့ပြောတဲ့စကားကိုနားမထောင်ကြတော့ဘူးဘလို့လုပ်မလဲဇာလိုင်းမှာမကြံစီကြအောင်ဖြစ်နေရကြောင်းကြောက်ွက်ထဲမှာပေါ့ဆက်ထားတဲ့စည်ရည်တွေကိုဝတ်စစ်ပိုင်းတစ်ခုတွင်ကိုခတ်ထည်နေတယ်အဲ့လိုပြုတ်လုံနေပေမဲ့ရက်ခါကိုတော့ထူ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 ပြန်မပြောပဲအဲ့ဒီအချိန်မှာပဲဂူပောင်းဝမှာမိအောင်နေမြင်လာရပြီးဆူဆူညံ့ညံ့အတန်တွေကြားကြရရဲ့ညီမောင်တို့အဖွဲရောက်လာကြပြီဟောရွှန်သူတွေရောက်လာပြီအဲ့ဒီခါမှာစာလာကြီးကအော်ပြောတယ်တွားတွားရှိတဲ့တိရစ္ဆာန်တွေကိုခေါ်ပြီးဝင်လာသမျှလူတွေကိုတက်ပြက်အဲ့လိုအမိတ်ပေးရကြောင်းရက်ခါနဲ့ပြက်ခါတို့နှစ်ယောက်မှလက်နက်တွေကိုယူပြီးအပြန်ထွက်သွားကြရဲ့အပြန်ရောက်တော့နှုတ်သားတိရစ္ဆာန်တွေကိုတကားမှမတွေ့ရတော့ပဲဘာဖြစ်လို့လဲဆိုတော့မုတ်ဆိုးတွေကင်လာတဲ့မိထွက်တဲ့တနတ်တွေကိုကြောက်ရွံ့တာကြောင့်ဖြစ်တယ်။အဲဒီကရန်သူတွေဝင်လာတော့သူတို့နှစ်ယောက်ထဲသားရှိရောတယ်။ဒါပေမဲ့ပြေးလို့မလို့မှန်သေးတာကြောင့်မိုက်မိုက်ကန်ကန်ပဲဝင်ရောက်တိုက်ခိုက်တယ်။အဲလိုတိုက်ခိုက်ပေမဲ့လည်းမုတ်ဆိုးတွေကအင်အားများတာကြောင့်မေမေရရမတိုက်ခိုက်လိုက်ရပဲတေဆုံသွားကြလေတော့တယ်။ဒီကူထဲမှာမနုဿတိရိစ္ဆာန်တွေရှိနေမယ်ထင်နေရ။တကောင်းမှမတွေ့ရပါလား။အဲ့ဒီကမုတ်ဆိုးတယောက်ကလက်နေမီနဲ့ကြောက်တုံးနာမှာပုံနေတဲ့နှုတ်သားတိရိစ္ဆာန်တစ်ခါကိုပြရင်သူတို့ကြောက်တုံးနေနာမှာပုံနေကြရဲ့ဒီလိုဖြစ်လဲနေကြပါသေးကို့အန်နီရမပေးရင်သူတို့လည်းဘာမှမလုပ်ပါနဲ့ပြောဆိုပြီးအတွင်ကိုဝင်ကြည့်ရခါဂူရီထဲမှာပိတ်လောင်ထားတဲ့တိရိစ္ဆာန်တွေကိုတွေ့ရကြောင်းလှုပ်ပေးလိုက်တယ်တိရိစ္ဆာန်တွေကလူတွေကိုတွေ့ရကြောင်းကြောက်ရွံ့နေပေမဲ့လမ်းဖွင့်ပေးလိုက်တော့တရင်တရင်နဲ့အပြန်ထွက်သွားရင်နောက်ဂူထဲမှာတော့ဖမ်းထားတဲ့လူ၅ယောက်ကိုတွေ့ရပြန်တယ်သူတို့ကိုမြင်တော့ကြောက်လန့်တာကြောင့်တုန်လှုပ်နေတယ်။ညီမောင်တို့ကအကျိုးချောင်းပြောပြတော့မှစိတ်သက်သာရရသွားဟန်ရှိကြလေတယ်။ဘာမှမကြောက်ကြပါနဲ့။ခမည်းတော်လာခဲ့ပေးရပါ။အခုတော့အနေကင်းသွားပါပြီ။ခမည်းတော်ရွာပြန်ပို့ပေးပါမယ်။ပြောဆိုနေသိပြီးသူတို့မှာပါလာတဲ့ရေနဲ့အစာတောက်တွေကိုကျွေးရအငမ်းများစားတော့ကြရဲ့။ဥပန်ကောင်းကတော့ဇာလိုက်ဆေးစီရင်တဲ့နေရာကိုသွားပြီးရှာဖွေရဇာလိုက်စုဆောင်ထားတဲ့တန်ဖိုးရှိတဲ့ဆေးဝါးတော်တော်များများကိုရပေမဲ့ဖော်ဆက်ထားတဲ့ဆေးရည်တွေကတော့မရှိတော့ပဲ။လေပြင်းပြက်နေတဲ့နေရာကိုလောင်းချလိုက်ရင်ချက်ချင်းပြန်ကောင်းစေရဲ့စိတ်ရည်ရောတန်သေးရလားဆရာကြီး။ तू အသုံးပြုခဲ့တဲ့စိတ်ပစ္စည်းကတော့တန်ခဲ့တယ်။ तू ဖော်ဆက်ထားတဲ့စိတ်ရည်တော့မရှိတော့ဘူး။ယူသွားတာဖြစ်မယ်။ဒါဆို तू ဘယ်ရောက်သွားပြီလဲ။ तू ပြန်ထွက်လာတာမတွေ့သေးဘူး။အတွေ့မှရှိမယ်ထင်တယ်။ तू ကိုတွေ့မှဖြစ်မယ်။ तू ရှိနေတဲ့ကအန်နီယာရှိနေအောင်ပါပဲ။ဝမ်းမြည်ရှိနေတဲ့ကဝါပင်ပြန်ပေါက်တယ်လို့ဖြစ်နေလိမ့်မယ်။ဥပန်ကောင်ပြောတာကြောင့်မိတို့တေကိုင်းမိကူအတွင်ပိုင်းကိုဝင်ကြည့်ကြရဲ့။ကူတွင်းပတ်မှာလဲကူပေါက်ချိုးရှိရဲ့အဲ့ဒီကူပေါက်တွေကိုဝင်ရောက်ရှာဖွေတော့မတွေ့ရကြောင်းအတွင်းကိုဝင်သွားရနောက်ဆုံးအပြင်ကိုထွက်တဲ့အပေါက်တစ်ခုကိုတွေ့ရရဲ့ဒီပေါက်ကထွက်ပြေရာဖြစ်မယ်ဒါပေမဲ့ဝေးဝေးတော့ရောက်ပုံမရသေးဘူးပြပြဆူဆူနဲ့အပြင်ကိုထွက်ကြရဲ့ကူပြင်ပတ်မှာတော့လာရောက်ရှိနေရဲ့အဲ့ဒီပေါက်မှာထွက်ပြေသွားတဲ့ဇာလာကြီးကမိမောင်တို့လက်မှာလွတ်မြောက်အောင်ကြိုးစားအထောက်ပေးမယ်အခြားအန်ရည်တစ်ခုနဲ့ကြုံတွေ့ရလေရောတခြားတော့မဟုတ်ပဲအတင်းဆောင်နေတဲ့ကြားနဲ့ကြီးကြိုက်တတ်တာကြောင့်ဇာလာကြီးတယောက်တေဆုံသွားခဲ့လေတော့။ကြားကြိုက်ခံရတာကြောင့်သူယူဆောင်သွားတဲ့စည်ရင်ထဲထားတဲ့ဝက်ဆွေဘူးမှလည်းကြောက်တင်ကိုကြားကပြက်စီးသွားလေတော့
นี่มันโน้มตีตีเนี่ยจ้าก้าตอนนั้นนี่บอกกูทุรุสันสันยาวนี่จ้าเนี่ยจ้าก้าตัวใหญ่พอระคังกูซาลาฮิโดก้าพันสีตับยาเขียจ้าซาลาฮิโดก้าไล่เลี้ยงชาพวยนี่เจ้าแม่พี่ไปเลยอะคุมาเบตได้สันสันตัวยาจ้าซาลาฮิโดตับยาปีน่ะเนี่ยดอดเวงกูเวียนยาวตัวเลยนี่มันโน้เปลี่ยนยาวอะไรค่ะกูบอกว่าเนี่ยมันนี่มวยมาอยู่เปลี่ยนเส้นเปลี่ยนตีส่งนี่เนี่ยซาลาฮิลังกูตาตัวใจไอ้ตัวเสียเปลี่ยนยาวอะโจกังเนี่ยตัวเด็
be any in it on Yarabe. Nimanoma, ain't not a yellow, a gure mavene. Gure ma janity, no datri sanigule, be any embe, lulaque be tatai. Janity, no datri sanimale, but am I tell you be me, no do drugo, any embe menti yaka and yala tie. Mino pet omle, pama nimle. A lomido, Sakago, tetakaka ye yone. Dudo muyago, jibia, simakam pianga lebi, pama madana in Tarabe. Mino midasu, mamila. Nigger and yari, yari, what mamitala? Nima tamiole, made a sakari go da kaka ye yone ya lelo, pama jona in Tabi. Dudo ma, Ludiago cana, she be me. Uganga, dresa, ugam pianabi, dresa, onora da shia, Lubuaga down the go to the miaro jempebe. Pama madana, I know me. Not any maro, Dudo taga be drago pianga tie. Dudo di lo taga or Ludigo doka bita, mala. Dresan say when they come away, Pippe, Dudo dress salo, you know, the tatres and lobe, Sasha tata mabo. Daram two samau. The son diaga kind of lo yaram hobe, the bawa di lo daro, swings am she of bow. Nima a lo pioro, tama me away. Now, do you get a little ago? Shake on a lenato baby piano laya, one ya one done it, then don't tell it, Lori. Through Pele, not any maro, banana, yago, chachamomo, piano la die. Do one some old and garo, daughter, do the matimapia, where piano la da one done it, eh? Through Yarego, any opinion at the warrego, don't think shilling can be pit out on it, Jane any tie. Not any yaw, through Yama, this song, daughter, Aduba can up you lo be, eh? Now, Pia did that money tie. Rowan, Turo, Talusari, Lumuria, see I ching am a dube. Banani, Yama, Pulo de, Aduba, Puegaro, they so thought I do it to a Sudan be a puepe. Alo Gale, why won't Sudan be die? Nessiaga Maruya, and ye again, Dabi. Minu Luya, Triago, say Charlotte, Tata, Tatavaro. Temple Loga Yoni, you are that ten year duele. Did the ring of Piopia be Taba? Attention no set Taba. A Lusagam, you go Piope. Aduba canapio, ye wine tango yawny baby. Eighteen a yadoma ni mama, him a dramane is the same to ye. Nino piano mala. How day, Manassos of Piantarome. Not the go gagger and ningo. Jesu jay, sassia she day. Nimansagasaro, tumagale pianjoe. Nalenio say ame, Jesu jay she yababe. Nibalutele. Nalutena dying obey mala. He my drama, gong ye piae. A man joyaying, I had a tap on mamma lujo. Nimmy dao we lujanaba, be naimla. Nah, be naimae. Tabby me, down ne luao, the gay lujan say she lula. She abo, nah neo sadri at the bojania. The yenna now the bojae. Do my dad op ya me, eh? The yenna nabe pipe, a good or torrent the nabe pipe, titababe. Jota Lada Ning on your dow, look and be namla. Do ma gong ye piae? Tap your blue yamle. Nar on in a quaint and A pissy ma quaint down you bought. A pay the board doing, Ning call thy yarabe. The gallo salaya quim a few, the bomb do so in your blue lomale. Niale, so in Jalada. A pay a nilo lutiago, the bomb a jazzy and she mamma how bow. Now be, Niang Abua, not that go by Neduwe. Eh? But all by Gelule. Not the Yebuane, Nindore Mati Yaromeses, eh? Nick getting Pikam Hopula. Maru de late home, Sama, at that go keke luga, a wago by San Wishiabe. Ailo so you know, a queen you the look in my bo. Maro ailum you temao. The unet the oo, the gay tippy my Udara Pogame temae. He my drama ga yellow wine dane tini day. Nimaga, do my luckily in a pack of so tabby, the day move be eh? Do my doka yaka zenga, Nimaga, a lo luckily gang on the day move be, do my god mammy need eh? Nimal lago, jealous so kind be up, do my god jory.
ငါတဲ့နှလုံးကအဲ့ချိန်ထဲကနေ့ရက်ကျန်းနာမှုတွေကိုသိနေခဲ့တာလက်ခံပေးခဲ့တာပါနေမောင်ရဲ့ဝမ်တာလိုက်တာဒရာမရဲ့နေမောင်ပြောပြောဆိုဆိုနဲ့လက်ကလေးကိုဆွဲယူပြီးအလိုက်တင်ပါလာတဲ့ကိုလေးကိုထွေးဖက်ထားလိုက်တယ်ဟေးမှာဒရာမကလည်းမယုံမဖယ်ပဲနဲ့နေမောင်ကိုပြန်ဖက်ထားလိုက်တယ်ပတ်ဝန်းကျင်မှာညနေနေကြပြီးအိမ်နေပေမဲ့နှစ်ဦးစလုံးရဲ့ယူနေမှာတော့နေထွေးလျက်ရှိနေကြတယ
ဒီနေ့ကတော့ဒီပဲဖြစ်နေပေးလိုက်မယ်ချစ်ပရိသတ်များရှင်အခုနားဆင်ကြရတဲ့ဇာတ်လမ်းလေးကိုပရိသတ်များအားလုံးလည်းကြိုက်နှစ်တက်လိမ့်မယ်လို့ယုံကြည်မိပါတယ်နောက်ရက်ဒီမှာလည်းဘလိုမျိုးစိတ်ဝင်စားပွဲကောင်းတဲ့အကြောင်းအရာလေးတွေဇာတ်လမ်းလေးကိုတင်ဆက်ပေးဦးမယ်ဆိုတာဆောင်မြော်နာဆင်ပေးကြပါဦးနော်အစ်စတိုရီအန်တာတိန်မန့်ချန်နယ်ကနေတင်ဆက်ပေးခဲ့တာတွေကိုမြန်မြန်နားဆင်ကြနေဆ